ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အစာဦး၌နှုတ်ကပတ်တော်ရှိ၏နှုတ်ကပတ်တော်သည်ဘုရားသခင်နှင့်အတူရှိ၏နှုတ်ကပတ်တော်သည်လည်းဘုရားသခင်ဖြစ်တော်မူ၏ထိုနှုတ်ကပတ်တော်သည်အစာဦး၌ဘုရားသခင်နှင့်အတူရှိ၏ထိုနှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိထိုနှုတ်ကပတ်တော်၌အသက်ရှိ၏ထိုအသက်သည်လည်းလူတို့၏အလင်းဖြစ်၏ထိုအလင်းသည်မှောင်မိုက်၌လင်း၍မှောင်မိုက်သည်မခံမယူယောဟန်အမည်ရှိသောသူတစ်ယောက်ကိုဘုရားသခင်စေလွှတ်တော်မူ၏ထိုသူကိုလူပေါင်းတို့သည်အမိပြု၍ယုံကြည်ခြင်းသို့ရောက်မည်အကြောင်းထိုသူသည်တည့်တေခံဖြစ်၍အလင်းတော်၏အကြောင်းကိုတည့်တေခံခြင်းငှာလာ၏ထိုသူသည်အလင်းတော်မဟုတ်အလင်းတော်၏အကြောင်းကိုတည့်တေခံခြင်းငှာသာလာ၏ဟုတ်မှန်သောအလင်းမူကားဤလောကသို့ကြွလာလျက်ခတ်သိမ်းသောလူပေါင်းတို့အားအလင်းကိုပေးတော်သူဖြစ်သည်တည်းထိုသူသည်ဤလောက၌ရှိတော်မူပြီးဤလောကကိုလည်းဖန်ဆင်းတော်မူပြီးသို့တော်လည်းဤလောကသည်ထိုသူကိုမသိသူသည်မိမိဒေသအရသို့ကြွလာတော်လဲမိမိလူမျိုးတို့သည်သူ့ကိုလက်မခံဘဲနေကြ၏ထိုသူကိုလက်ခံသမျှသောသူသည်ဟုသောကိုရောကိုယုံကြည်သောသူတို့အားဘုရားသခင်၏သားဖြစ်ရသောအခွင့်ကိုပေးတော်မူ၏ထိုသားတို့မူကားလူမျိုးနှင့်ဆက်ဆံ၍ဖွားသောသားမဟုတ်မေထုံတန်ဝါသားအဖြစ်ဖွားသောသားမဟုတ်လူလိုလျောက်ဖွားသောသားမဟုတ်ဘုရားသခင်ဖွားတော်မူသောသားဖြစ်သည်တည်းနှုတ်ကပတ်တော်သည်လည်းလူစားတီအဖြစ်ကိုခံယူ၍ဂျေဇုတော်နှင့်၎င်းတစ္ဆာတော်နှင့်၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူသည်ဖြစ်၍ခမဲတော်၌တပါးရီသောသားတော်ဤဘုံကဲ့သို့သူဤဘုံတော်ကိုငါတို့သည်မြင်ရကြပြီ။ယောဟန်သည်ထိုသခင်၏အကြောင်းကိုတည့်တည့်ခံ၍ကြွေးကြော်သည်ကားငါနောက်ကြွလာတော်သူသည်ငါမရှိမီရှင်းနှင့်သည်ဖြစ်၍ငါထက်သာ၍ကြီးမြတ်သည်ဟုငါဆိုရာ၌ထိုသူကိုဆိုလိုသည်ဟုတည့်တည့်ခံလေ၏။ထိုသူဤပြည့်စုံခြင်းမှလည်းဂျေဇုတပါးထပ်ဆင့်၍ဂျေဇူတပါးကိုငါတို့ရှိသမျှသည်ခံရကြပြီ။အကြောင်းမူကားပြည့်ညတ်တရားတော်ကိုမောရှိလက်တွင်ပေးတော်မူ၏။ဂျေဇူတရားနှင့်တစ္ဆာတရားမူကားယေရှုခရစ်အဖင်ဖြစ်သည်။ဘုရားသခင်ကိုအဘယ်သူမှမမြင်စဘူးတော်လဲ။ခမဲတော်၏ရင်ခွင်၌ရှိသောတပါးရီသောသားတော်သည်ဘုရားသခင်ကိုထင်ရှားစေတော်မူပြီ။ယူဒာလူတို့ကသင်သည်အဘယ်သူနည်းဟုယောဟန်ကိုမေးမြန်းစေခြင်းကယေဘရဟိမ်နှင့်လေဝိလူတို့ကိုယေရုရှလင်မြို့မှဆေလွတ်သောအခါယောဟန်သည်တည့်တည့်ခံလေသည်မှာငါသည်ခရစ်တော်မဟုတ်ဟုထိမ်ဝဲခြင်းမရှိအတိအလင်းပြောဆို၏ထိုသူတို့ကလည်းတို့ဖြစ်လျင်သင်သည်ဘယ်သူနည်းအေလိယဖြစ်သလိုဟုမေးပြန်၏ယောဟန်ကငါသည်အေလိယမဟုတ်ဟုဆို၏ဤမည်သောပရောဖက်ဖြစ်သလိုဟုမေးပြန်လျင်မဟုတ်ဟုဆိုပြန်၏ထိုသူတို့ကလည်းသင်သည်ဘယ်သူနည်းငါတို့ကိုဆေလွတ်သောသူတို့အားပြန်လျှောက်စရာရှိစေခြင်းကသင်သည်ကိုယ်ကိုဘယ်သို့ဆိုသည်နည်းဟုမေးပြန်ကြ၏ယောဟန်ကလည်းငါသည်ပရောဖက်ဟေရှာယပြောသည်နှင့်အညီသာရဖျား၏လန်ခီတော်ကိုဖြောင်းစေကြလော့ဟုတော၌ဟစ်ကြော်သောသူ၏အတန်ဖြစ်သည်ဟုဆို၏အစေခံသောသူတို့ကပါရိရှဲဖြစ်ကြသည်ထိုသူတို့ကလည်းသင်သည်ခရစ်တော်မဟုတ်အေလိယမဟုတ်ဤမည်သောပရောဖက်မဟုတ်သည်မှန်လျင်အဘယ်ကြောင့်ဗတ္တိဇံကိုပေးသည်နည်းဟုမေးပြန်ကြ၏ယောဟန်ကလည်းငါသည်ယေ၌ဗတ္တိဇံကိုပေး၏သင်တို့အလယ်၌သင်တို့မသိသောသူတစ်ယောက်ရှိ၏ထိုသူသည်ငါနောက်ကြွလာတော်လဲငါထက်သာ၍ကြီးမြတ်၏ထိုသူ၏ခြေနှင်းတော်ကျိုးကိုမျှဖြစ်ခြင်းကငါမထိုက်ဟုပြန်ပြော၏။ယောဟန်သည်ဗတ္တိဇံကိုပေးရအယက်ယော်ဒန်မြစ်တစ်ဖက်ဗေသနိယွာ၌ဤအမှုရာဖြစ်သည်။နတ်ဖန်နေ၌ယေရှုကြွလာတော်မူသည်ကိုယောဟန်သည်မြင်လျင်ဤလောက၏အပြစ်ကိုဆောင်သွသောဘုရားသခင်တိုးတငယ်ကိုကြည်လော့။ငါမရှိမီရှင်းနှင့်သည်ဖြစ်၍ငါထက်သာ၍ကြီးမြတ်သောသူသည်ငါနောက်ကြွလာသည်ဟုငါဆိုရာ၌ထိုသူကိုဆိုလို၏။အစကထိုသူကိုငါမသိ။သို့တော်လည်းထိုသူကိုဣသရေလလူတို့အားထင်ရှားစေခြင်းကငါသည်ယေ၌ဗတ္တိဇံကိုပေးလျက်လာ၏ထိုမှတပါဝိညာဉ်တော်သည်ကောင်းကင်မှဂျိုးငှက်ကဲ့သို့ဆင်းသက်၍ထိုသူ၏အပေါ်၌နားတော်မူသည်ကိုငါမြင်ရပြီအစကထိုသူကိုငါမသိယေ၌ဗတ္တိဇံကိုပေးစေခြင်းကငါကိုစေလွတ်တော်မူသောသူကအကျဉ်သူ၏အပေါ်၌ဝိညာဉ်တော်ဆင်းသက်၍နားတော်မူသည်ကိုသင်သည်မြင်လျင်ထိုသူကတန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံကိုပေးတော်သူပေသည်ဟုမိန့်တော်မူသည်နှင့်အညီငါသည်မြင်၍ဤသူသည်ဘုရားသခင်၏သားတော်ဖြစ်တော်မူကြောင်းကိုတတ်သေးခံသည်ဟုယောဟန်ဆိုလေ၏တဖန်ယောဟန်သည်နတ်ပြန်နေ၌တပည့်နှစ်ယောက်တို့နှင့်အတူရပ်နေ၍ယေရှုကြွတော်မူသည်ကိုမြင်လျင်ဘုရားသခင်၏တိုးတငယ်ကိုကြည်လော့ဟုဆို၏တပည့်နှစ်ယောက်တို့သည်ထိုစကားကိုကြားလျင်ယေရှုနောက်တော်သို့လိုက်ကြ၏ယေရှုသည်လှည့်၍ထိုသူတို့လိုက်ကြသည်ကိုမြင်တော်မူလျင်အဘယ်လိုရှိသနည်းဟုမေးတော်မူ၏ထိုသူတို့ကရဗ္ဗိကိုရောသည်ဘယ်မှနေတော်မူသနည်းဟုမေးလျှောက်ကြ၏ရဗ္ဗိအနက်ကအရှင်ဘုရားဟုဆိုလိုသည်။ယေရှုကလည်းလာ၍ကြည်ကြလော့ဟုမိန့်တော်မူ၏။ထိုသူတို့သည်
Tuan Yue Nero Muya Ayaku Jijia Yi. To Cheng Di Senai Cheng Pye Yue. Mo Chou Di Dian Ong Tanto Nai Nijia Yi. Yohan Yi Zaga Gu Jia Yue Nao Dozu Lai Dozu Niyao Do Ruin. Diyao Ga Shimong Pe Runyi Andre Vedi. To Du Di Mimi Ago Shimong Gu Xie Uzwa Dwe Lien. Ngaru Di Me Shi Gu. Dwe Jia Bi Hu Pyo So Lie. Tu Gu Ye Shu Tanto Po Sang Li. Me Shi Na Ga Krito Hu So Lu Nadi. Ye Shu Di To Du Gu Jishu Yue. Dendi Yona Yi Da Shimong Pye Yi. Gepa mi dego yala dan hu mei no mu yi. Gepa nega bedru hu solu de di. Napya ne nai, gali le bido jua chenga alu ro si lien. Philippu go dwe yue, ngang nao du lai lo hu mei no mu yi. Philippu ga, Andre ne bedru mui pa ya be zeta miu ma la do du pia de di. Philippu di, nada ne la go dwe lien. Mo siye di pinya di jan nai la gao, profeto di duro yi jan nai la gao. Chang Piu Yi Ta Tho Du, Nathram Yu Da Phit Tho Yodha Yi Da Yishu Go, Ngaru Di Dwe Jha Bhi Hu So Yi, Nathan Nila Ga Le, Nathram Yu Re Ga Kaung Tho Yad Song Khu Miya Tran Hain Dalo Hu Me Lien, Philippu Ga, La Yue Ji Ba Hu So Yi, Nathan Nila La Di Go Yishu Di Mien No Mo Lien, Le Za Jien Pien Ne Ken Lo Tho, Idri La Lu Se Go Ji Lo Hu, Tho Du Go Ma Piu Yi Mei No Mo Yi, Nathan Nila Ga Le, Goro Di Be Do Do A Pien A Chino Go Ti Ro Mo Di Ni Hu, Me Shao Tho, Yeshu ga, Philippu di tingo mo kong mi, ting di tingo to pang me ao nai si di gu, ngā miyan di hu bian yue mei no mu lien. Shien piya, goro di piya di kengi daro pito mu yi. Idri la luru yi shien piya le pito mu yi hu, nada ni la xiao li yi. Da pang Yeshu ga tingo to pang me ao nai tingo, ngā miyan di hu su to jang yong da lo. To miyama ga ting di da yue ji swa to jang ya gu miyan la dan. Tingo a ngā amman gan so di ga, naong ga la nai gao ngin pun le di gu le gao. พระอาทิตย์กลางเงินจะมาดูดีลูดาบอนไฮเซนเลียเตลียชีเนดีโกละกองเต็นดูดีมีอาจารย์ละจันทร์หุ่มไม่หนุ่มอีกคันจีเน่ ตัวยังไม่เอาตัวนี้ไหนกาลีเล็บยี่กานามิโอเร่ เมื่อเราสองพวกกูขันจ้าเซนทุกวันนี้เยซูอิเมโรชีเยซูเนี่ยจะไปรอรู้กูเลยทุกวันทุกข้อเป็นใจจะไปกงโนข้าเยซูอิเมโรกะจะไปมิชิฮุจับโยอีเยซูกาเลยเช่นไม่มาแต่ดีงานเนี่ยไปดูสายนี้งานเช่นไม่เอาดีฮุไม่หนุ่มอีเมโรกาเลยดูสิขันนี้มีอะไรกูพิจารณาฮุสิขันรู้อาสุลีอยู่ระบาดอะไรเอาเส้นเจ้าเช่นพูดลงหาทุกอย่างไหนนัดเดินตรงเดินข้างวันโต เจ้าอุศิยิชาวลงทะเลสิเยชูกาเลยอีเจโอโรโกเยพิจาหุสิขันโนอาไม่หนอมุลีทุดูโรดิชามะจับพิจาอีเยคุคายุเปวยอุทันโตตุนจาโลหุไม่หนอมุดีดันตุนจาอีเปวยอุดิสิพิเยพิเศษดอยิโกมีสันยุทุยิโกคัดดอสิขันโนดิสิพิเยโกเปมายาดิโกตีดอเลเปวยอุดิมตีดอจังเมงลาสังลุเลียอัตตังโกลุนยุชาดอดูมีดีกาเยอุสวากาวโนสิพิเยโกเทยุ ว่าสว่าเต้าจะบีมะเนี่ยเราจะบีกูเทเลสีเต็มบุกะก้าวเราจะบีกูยักคู่ใจของตัวท้าบีหูสวยทุกทุกเยสุดีเชื่อสว่าตัวอินไม่เล็กนักกูกาลีเล็บีกานามิโอไนพิจารย์มีมีบ่าวนักกูเทนชาสิรมุยแต่เป็นเราดีเลยยงจีใจทุนเอาเมรอมาซาเวนี่เราจะเป็นเราหนึ่งเด็กกว่าก็เป็นเราไม่ดูจ้าเราไม่ทุกมีมาจามิสว่ามันนี่เวยูดาบัสขับไปแข่งใจนี่ดีสิโตเยรูซาเล็มยูดู จวารมุยไปมันโดนให้ตัวนัวจงให้ยาวนอดูรู้กุลกาวเวซามีอาทายเลียสิดูกุลกาวตัวรมุลีย้ายสิอาบุจูดีมีอาบุพิบิมพีมาทูดูบ้านุกุลกาวตัวนัวมีอาบุกุลกาวไปมันโดนมาเนนทั่วดมุยไปซารุอิงเวดิงคงมีอาบุต้องเปลี่ยนเป้าทารมุยจงให้ยาวนอดูรู้อะไรอีอุสากุจูด้วยจ้างาบายอีนอกุเปรมเลวจานเนหุไม่ดมุยกุรอีอีนอนให้สวยแลมปูบันเจนใส่ดี จันทร์ลาดีกูทุกข์ขาดไปรู้ดีมันมีใจยูราลูโรกาเลยแต่ดีอีดูพิวเลียเป็นไม่เล็กนักงูงารูอาพยามีนิฮุสุจัยเยชูกาเลยอีเบย์แมนโอกูพิวเพียจัลล์ต้องยัดจวนเวงาดีสามีฮุไม่หนอมุยยูราลูโรกาเนี่ยเลือดช่องเนบัลลงอีเบย์แมนโอกูดีสาวยาจัยเดมูกาต้องยัดเนี่ยดีสามีล้อฮุสุจัย ทุกทุกไม่หนอมุยานัยมีมีกอดีหุดอเบย์แมนโกมาพิวเวไม่หนอมุยทุกจังเตจิมาทามยาวดอมุดีนาวทุกสกาโรกูดไปรู้ดีมันมีใจเดพิ้ง
ကျမ်းစာကို၎င်းယေရှု၏နှုတ်ကပတ်တော်ကို၎င်းယုံကြ၏ပတ်သက်ခါပွဲအတွင်းတွင်ယေရှုသည်ယေရုရှလင်မြို့၌ရှိ၍ပြတော်မူသောနမိတ်လက္ခဏာတို့ကိုများစွာသောသူတို့သည်မြင်ရသဖြင့်ကိုရောကိုယုံကြည်ခြင်းသို့ရောက်ကြ၏သို့တော်လည်းယေရှုသည်ထိုသူတို့၌ကိုယ်ကိုအပ်တော်မမူအကြောင်းမူကားခတ်သိမ်းသောသူတို့ကိုသိတော်မူ၏လူ၏အထင်၌ရှိသမျှကိုသိတော်မူသောကြောင့်လူ၏အကြောင်းကိုတည့်တည့်ခံစေခြင်းကအဘယ်သူကိုမျှအလိုတော်မရှိအခန်းကြီး3ယူရာလူတို့တွင်အရာရှိဖြစ်သောနီကောဒင်မည်ရှိသောပါရိရှဲတယောက်သည်ညခါယေရှုထံတော်သို့လာ၍အရှင်ဘုရားကိုရောသည်ပြတော်မူသောဤနမိတ်လက္ခဏာတို့ကိုဘုရားသခင်ဤအခွင့်မရှိလျင်အဘယ်သူမျှမပြနိုင်သည်ကိုအကျွန်ုပ်တို့သည်ထောက်၍ကိုရောသည်ဘုရားသခင်ထံတော်မှကြွလာတော်မူသောဆရာဖြစ်ကြောင်းကိုသိကြပါ၏ဟုပြောသောယေရှုကဒုတိယမွေးခြင်းကိုမခံတော်သူမည်သည်ကဘုရားသခင်၏နိုင်ငံတော်ကိုမမြင်ရဟုငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏။နီကောဒင်ကလည်းအသက်ကြီးသောသူသည်မွေးခြင်းကိုအဘယ်သို့ခံနိုင်ပါမည်နည်း။အမိဝမ်းထဲသို့တဖန်ဝင်၍မွေးခြင်းကိုခံနိုင်ပါမည်လောဟုပြော၏။ယေရှုကလည်းယေနှင့်ဝိညာဉ်တော်မမွေးသောသူမည်သည်ကဘုရားသခင်၏နိုင်ငံတော်သို့မဝင်ရဟုငါအမှန်ကန်ဆို၏။ဇာတိပဂတိမွေးသောအရာသည်ဇာတိပဂတိဖြစ်၏။ဝိညာဉ်တော်မွေးသောအရာသည်ဝိညာဉ်ဖြစ်၏။ဒုတိယမွေးခြင်းကိုခံရမည်ဟုငါပြောသည်ကိုအံ့ဩခြင်းမရှိနှင့်လေသည်အလိုရှိတိုင်းသွားလာ၏လေ၏တန်ကိုတင်သည်ကြားရတော်လဲအဘယ်ရက်ကဖြစ်သည်အဘယ်ရက်သို့သွားသည်ကိုမသိနိုင်ထိုနည်းတူဝိညာဉ်တော်မွေးသောသူဖြစ်သည်ဟုမိန့်တော်မူ၏နီကောဒင်ကလည်းအေမှုရာသည်ဘယ်သို့ဖြစ်နိုင်ပါမည်နည်းဟုရှောက်ပြန်လျင်တဖန်ယေရှုကတင်သည်ဣသရေလလူတို့တွင်ဓမ္မဆရာဖြစ်လျက်ပင်အေမှုရာကိုမသိသလားငါအမှန်ကန်ဆိုသည်ကားငါတို့သည်ကိုသိသောအရာကိုပြော၏ကိုမြင်သောအရာကိုသက်သေခံ၏သို့တော်လည်းငါတို့ဤတည့်တေခံချက်ကိုတင်းတို့သည်မခံမယူကြ။မြေကြီးအရာကိုငါပြော၍တင်းတို့သည်မယုံလျင်။ကောင်းကင်အရာကိုငါပြောသောအခါဘယ်သို့ယုံလိမ့်မည်နည်း။ကောင်းကင်ဘုံကဆင်းသက်၍ကောင်းကင်ဘုံ၌ရှိနေသောလူသားမှတပါးအဘယ်သူမျှကောင်းကင်ဘုံသို့မတက်ပြီ။မောရှိသည်တော၌မွေးကိုမြှောက်ထားသကဲ့သို့လူသားသည်မြှောက်ထားခြင်းကိုခံရမည်။အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်။ထာဝရအသက်ကိုရမည်အကြောင်းသည်။ဘုရားသခင်၏သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပြစီခြင်းတို့မရောက်ဒါရတက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးဒီသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လောကီသားတို့အားအပြစ်စီရင်ခြင်းကဘုရားသခင်သည်သားတော်ကိုဤလောကသို့ဆေလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုရောအားဖြင့်ကယ်တင်ခြင်းသို့ရောက်မည်အကြောင်းဆေလွတ်တော်မူ၏သားတော်ကိုယုံကြည်သောသူသည်အပြစ်စီရင်ခြင်းကိုမခံရမယုံကြည်သောသူမူကားဘုရားသခင်၌တပါးဒီသောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စီရင်ခြင်းကိုခံရ၏အပြစ်စီရင်ခြင်းကိုခံရကြောင်းကအလင်းသည်ဤလောကသို့ဝင်၍လူတို့သည်မကောင်းသောအကျင့်ကိုကျင့်သောကြောင့်အလင်းထက်မှောင်မိုက်ကိုသား၍နှစ်သက်ကြ၏ဆိုးရုပ်သောအကျင့်ကိုကျင့်သောသူပေါင်းတို့သည်အလင်းကိုမြင်ပြင်း၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမထင်ရှားစေခြင်းကအလင်းသို့မချင်းကပ်ကြ။တမန်တော်ကိုကျင့်သောသူမူကားမိမိအကျင့်တို့သည်ဘုရားသခင်၏အလိုတော်နှင့်ညီသည်ကိုထင်ရှားစေခြင်းကအလင်းသို့ချင်းကပ်သည်ဟုဟောတော်မူ၏ထို့နောက်မှယေရှုသည်တပည့်တော်တို့နှင့်အတူယူဒာပြည်၏ကျေးလက်သို့ကြွတော်မူလျင်ထိုရ၌တပည့်တော်တို့နှင့်တကွာနေတော်မူ၍ဗတ္တိဇံကိုပေးလေ၏ယောဟန်သည်လည်းရှာလိမ်မြို့နှင့်အနီးအဲနုံအရ၌ရေမြားသောကြောင့်ဗတ္တိဇံကိုပေး၍နေသဖြင့်လူများတို့သည်လာ၍ဗတ္တိဇံကိုခံကြ၏ယောဟန်သည်ထောင်ထဲသို့မရောက်သေးထိုအခါယောဟန်၏တပည့်တို့သည်စင်ကြယ်ခြင်းကိုအကြောင်းပြု၍ယူရာလူနှင့်ဆွေးနွေးညှဉ်းခုံခြင်းရှိသဖြင့်ယောဟန်ထံသို့လာ၍အရှင်ဖျားယော်ဒန်မြစ်တစ်ဖက်၌ကိုရောနှင့်တကွာရှိ၍ကိုရောတက်သည်ပေးသောသူသည်ဗတ္တိဇံကိုပေးလျက်နေ၏ထိုသူထံသို့လူပေါင်းတို့သည်ရောက်ကြပါ၏ဟုပြောလျင်ယောဟန်ကကောင်းကင်ဘုံမှပေးတော်မူမူလျင်လူသည်ဘယ်ရာကိုမျှမခံနိုင်ရငါသည်ခရစ်တော်မဟုတ်ခရစ်တော်ရှိ၌စေလွတ်သောသူဖြစ်သည်ဟုငါဆိုသည်ကိုသင်တို့သည်ငါ၏သက်သည်ဖြစ်ကြ၏မင်္ဂလာဆောင်သူတို့သမီးကိုရသောသူသည်မင်္ဂလာဆောင်လူလင်ဖြစ်၏မင်္ဂလာဆောင်လူလင်၏အနားမှနေ၍သူ၏စကားကိုကြားရသောအဆွေခင်မွန်းသည်ထိုစကားသံကိုကြားသောအဖြစ်ဝမ်းမြောက်ခြင်းရှိ၏ထိုနည်းတူငါဝမ်းမြောက်ခြင်းပြည့်စုံ၏ထိုသခင်သည်တိုးပွားခြင်းရှိရမည်ငါမူကားဆောက်ရုပ်ခြင်းရှိရမည်အထက်မှလာသောသူသည်အလုံးစုံတို့၏အထွတ်ဖြစ်၏မြေကြီးမှဖြစ်သောသူသည်မြေကြီးနှင့်ဆက်ဆံ၍မြေကြီးအရာကိုပြောတတ်၏ကောင်းကင်ဘုံမှကြွလာသောသူသည်အလုံးစုံတို့၏အထွတ်ဖြစ်တော်မူ၏မြင်သမျှကြားသမျှတို့ကိုလည်းတည့်တည့်ခံတော်မူ၏
ထိုတက်တည်ခံချက်ကိုအဘယ်သူမျှမခံမယူတက်တည်ခံတော်မူချက်ကိုခံယူတော်သူသည်ကဘုရားသခင်သည်တစ္ဆာစောင့်တော်မူသည်ဟုတစိုက်ခတ်၏ဘုရားသခင်ဆေးလွတ်တော်မူသောသူသည်ဘုရားသခင်၏စကားတော်ကိုပြောဆိုတတ်၏ထိုသူအားဘုရားသခင်သည်ဝိညာဉ်တော်ကိုအတိုင်းရှိမရှိဘဲပေးတော်မူ၏ဂမဲတော်သည်သားတော်ကိုချစ်တော်မူ၍ခတ်သိမ်းသောအရာတို့ကိုသားတော်လက်သို့အပ်ပေးတော်မူပြီသားတော်ကိုယုံကြည်တော်သူသည်သာရသက်ကိုရ၏သားတော်ကိုပေတော်သူမူကားအသက်ကိုမတွေ့ရထိုသူပေါ်၌ဘုရားသခင်အမျက်တော်တည်နေသည်ဟုယောဟန်ဟောလေ၏ခန်းကြီးလေယေရှုသည်ကိုရိုင်းဗတ္တိဇံကိုပေးတော်မူမူတပည့်တော်တို့သာလျှင်ပေးကြတော်လေယေရှုသည်ယောဟန်ထက်သာ၍များသောသူတို့ကိုတပည့်တော်ဖြစ်စေ၍ဗတ္တိဇံကိုပေးကြောင်းကိုဖာရိရှဲတို့သည်ကြားပြီဟုသခင်ဖျားသိတော်မူသောအခါယူရာပြည်မှထွက်သွား၍ဂါလိလဲပြည်သို့တပံကြွတော်မူစဉ်တွင်ရှမာရိပြည်အလယ်၌ရှောက်သွားရ၏ယာကုပ်သည်မိမိသားယောသပ်အားပေးသောမြေခွက်နှင့်အနီးရှမာရိနယ်ရှုခာမြေရှိသောမြို့သို့ရောက်တော်မူ၏ထိုရက်၌ယာကုပ်၏ရေတွင်ရှိ၏ယေရှုသည်ခရီးသွား၍ပင်ပန်းသောကြောင့်ရေရင်းသားမှထိုင်တော်မူ၏ထိုအချိန်သည်၆နာရီအချိန်ဖြစ်၏ရှမာရိမိန်းမတစ်ယောက်သည်ရေခတ်ခြင်းငှာလာ၍ယေရှုကငါတောက်ဖို့ရေပေးပါဟုထိုမိန်းမအားမိန်တော်မူ၏အကြောင်းမူကားတပည့်တော်တို့သည်စားစရာကိုဝယ်ခြင်းငှာမြို့ထဲသို့သွားကြသည့်အခိုက်ဖြစ်သည်ထိုမိန်းမကလည်းသင်သည်ယူရလူဖြစ်လျက်ပင်ရှမာရိမိမဖြစ်သောအကျွန်ုပ်ကိုအဘဲကြောင့်တောက်ဖို့တောင်းတနည်းဟုဆို၏ဆိုသည့်အကြောင်းကားယူရလူတို့သည်ရှမာရိလူတို့နှင့်ပေါင်းဖော်ခြင်းမရှိယေရှုကလည်းဘုရားသခင်ဂျေဇုတော်ကို၎င်းငါတောက်ဖို့ရေပေးပါဟုဆိုသောသူကအဘဲသူဖြစ်သည်ကို၎င်းသင်သည်သိလျင်ထိုသူကိုတောင်းလိမ့်မည်ထိုသူသည်လည်းအသက်ရေကိုပေးလိမ့်မည်ဟုပြန်၍မိန့်တော်မူသောမိမကသခင်၌ရေခတ်စရာမရှိရေတွင်လည်းနှက်သည်ဖြစ်၍အသက်ရည်ကိုအဘဲသို့ရပါမည်နီဤရည်တွင်းကိုငါတို့ဘယာကုပ်သည်ငါတို့အားပေး၏သူကိုယ်တိုင်မှစ၍သာသမီတိရိစ္ဆာန်များတို့သည်ဤတွင်းရည်ကိုတောက်ကြပြီသခင်သည်ထိုသူထက်ကြီးမြတ်သလားဟုဆို၏ယေရှုကလည်းဤရည်ကိုတောက်သောသူသည်နောက်တစ်ဖန်ရေငတ်အောင်မည်ငါပေးသောရည်ကိုတောက်သောသူမူကားရေငတ်ခြင်းနှင့်အစင်မပြတ်ကင်းလွတ်လိမ့်မည်ငါပေးသောရည်သည်ထိုသူ၌သာရအသက်ရှင်ခြင်းအလို့ငါထွက်သောဆန်းရည်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏မိမကလည်းသခင်အကျွန်ုပ်ဒီရေငတ်ခြင်းနဲ့၎င်းဒီကိုလာ၍ရေခတ်ခြင်းနဲ့၎င်းကင်းလွတ်ပါမည်အကြောင်းထိုရေကိုပေးပါဟုတောင်းလျင်ယေရှုကသွားလော့သင်၏လင်ကိုခေါ်၍ဒီကိုလာအောင်လော့ဟုမိန့်တော်မူ၏မိမကလည်းအကျွန်ုပ်၌လင်မရှိဟုဆိုလျင်ယေရှုကလင်မရှိဟုသောစကားသည်မှန်၏အကြောင်းမူကားသင်၌လင်၅ယောက်ရှိပူပြီယခုသင်နှင့်နေတော်သူသည်သင်၏လင်မဟုတ်ဤရာ၌သင်သည်မှန်သောစကားကိုပြောပြီဟုမိန့်တော်မူ၏ထိုမိမကလည်းသခင်ကိုတော်သည်ပရောဖက်ဖြစ်သည်ကိုကျွန်ုပ်ယေမိပါ၏အကျွန်ုပ်တို့ဘိုးဘေးများသည်ဤတောင်ပေါ်၌ကိုးကွယ်လေရှိကြ၏ယေရုရှလင်မြို့၌သာကိုးကွယ်ရမည်ဟုသင်တို့သည်ဆိုတတ်ကြ၏ဟုလျှောက်လျင်ယေရှုကအချင်းမိမငါစကားကိုယုံလော့ဤတောင်သို့မလာယေရုရှလင်မြို့သို့မသွားဘဲကမဲတော်ကိုကိုးကွယ်ရမည်အချိန်ကာလရောက်ဆဲရှိ၏သင်တို့သည်ကိုမသိသောအရာကိုကိုးကွယ်ကြ၏ငါတို့သည်ကိုသိသောအရာကိုကိုးကွယ်ကြ၏အကြောင်းမူကားယူရလူတို့၌ကဲတင်ခြင်းအကြောင်းရှိ၏ကိုးကွယ်သောသူမှန်သမျှတို့သည်ဂမဲတော်ကိုနံဝိညာဉ်နှင့်၎င်းတစ္ဆာတရားနှင့်၎င်းကိုးကွယ်ရမည့်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏အကြောင်းမူကားထိုသို့ကိုးကွယ်သောသူတို့ကိုဂမဲတော်သည်အလိုရှိတော်မူ၏ဘုရားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဘုရားသခင်ကိုကိုးကွယ်သောသူတို့သည်နံဝိညာဉ်နှင့်၎င်းတစ္ဆာနှင့်၎င်းကိုးကွယ်ရမည်ဟုမိန့်တော်မူ၏မိမကလည်းမေရှိကြွလာတော်မူသည်ဟုအကျွန်ုပ်သိပါ၏ရောက်တော်မူသောအခါကျွန်ုပ်တို့အားအလုံးစုံတို့ကိုဖော်ပြတော်မူမည်ဟုလျှောက်ပြန်၏မေရှိအနက်ကခရစ်တော်ဟုဆိုလိုသည်ယေရှုကလည်းသင်နှင့်စကားပြောသောငါသည်မေရှိပင်ဖြစ်သည်ဟုမိန့်တော်မူ၏ထိုအခါတပည့်တော်တို့သည်ရောက်လာ၍ထိုမိန်းမနှင့်စကားပြောတော်မူသည်ကိုအံ့ဩခြင်းရှိကြ၏သို့တော်လည်းအဘယ်လိုတော်ရှိသနည်းထိုမိန်းမနှင့်အဘယ်ကြောင့်စကားပြောတော်မူသနည်းဟုအဘယ်သူမျှမလျှောက်ကြထိုမိန်းမသည်လည်းရေအိုးကိုထားခဲ့၍မြို့ထဲသို့သွားပြေးလျှင်ကျွန်ုပ်ပြုပ်ဘူးသမျှသောအမှုရာတို့ကိုထုတ်ဖော်သောသူကိုလာ၍ကြည်ကြပါထိုသူသည်ခရစ်တော်မှန်လိမ့်မည်လောဟုလူများတို့အားပြောဆိုသောသူတို့သည်မြို့ထဲမှထွက်၍အထံတော်သို့သွားကြ၏မရောက်မီတွင်တပည့်တော်တို့ကအရှင်ဖျားအစာကိုသုံးဆောင်တော်မူပါဟုတောင်းပန်ကြလျင်သင်တို့မသိသောစားစရာသည်ငါ၌ရှိသည်ဟုမိန့်တော်မူ၏
ထိုကြောင့်တပည့်တော်တို့ကတစုံတယောက်သောသူသည်စားစရာကိုပို့ပြီးလောဟုအချင်းချင်းမေးမြန်းကြလျင်ယေရှုကငါကိုစေလွတ်တော်မူသောသူ၏အလိုတော်ကိုဆောင်ခြင်းသူ၏အမှုတော်ကိုပြည့်စည်စေခြင်းအမှုသည်ငါစားစရာဖြစ်၏ယခုမှစ၍လေးလလွန်လျင်စပားရိတ်ရာကာလဖြစ်လိမ့်မည်ဟုသင်တို့ဆိုတတ်သည်မဟုတ်လောငါဆိုသည်ကားစပားရိတ်ခြင်းအလို့ငါလယ်ပြင်တို့သည်ယခုပင်ဝင်းဝင်းရှိသည်ကိုမျှော်၍ကြည်ကြလောစပားရိတ်သောသူသည်အခါကိုခံရ၍ထာဝရအသက်ရှင်ခြင်းအလို့ငါအသီးအနှံကိုစုသိမ်း၏တို့ဖြစ်လျင်ပြိုကျဲသောသူနှင့်စပားရိတ်သောသူတို့သည်အတူဝမ်းမြောက်ကြလိမ့်မည်တူကပြိုကျဲ၏တူကစပားရိတ်၏ဟုသောစကားသည်ဤအရာ၌အမှန်ကြသည်။သင်တို့သည်လယ်မလုသောအရာ၌စပားရိတ်စေခြင်းကသင်တို့ကိုငါစေလွတ်၏။အခြားသောသူတို့သည်လယ်လုကြ၍သင်တို့သည်ထိုသူတို့၏အလုပ်ထဲသို့ဝင်ရကြ၏ဟုမိန့်တော်မူ၏။ရှမာရိမိမကအကျွန်ုပ်ပြုဘူးသမျှသောအမှုရာတို့ကိုသူသည်ထုတ်ဖော်ပြီးဟုတက်သေးခံသောစကားကြောင့်ထိုမျိုး၌နေသောရှမာရိလူများတို့သည်ယေရှုကိုယုံကြည်ကြ၏။ထိုကြောင့်ရှမာရိလူတို့သည်အထံတော်သို့ရောက်လျင်မိမိတို့အရ၌နေတော်မူမည်အကြောင်းတောင်းပန်ကြ၏ထိုအရ၌နှစ်ရက်နေတော်မူ၏အခြားသောသူများတို့သည်နှုတ်ကပတ်စကားတော်ကြောင့်ယုံကြည်ကြ၏ထိုမိမအားယခုဖြစ်လျင်ငါတို့သည်သင်၏စကားကြောင့်သာယုံကြည်သည်မဟုတ်စကားတော်ကိုကိုယ်တိုင်ကြားနာရ၍ဤသူသည်လောကီသားတို့ကိုကယ်တင်တော်မူသောသခင်တည်းဟုသောခရစ်တော်အမှန်စင်စစ်ဖြစ်တော်မူကြောင်းကိုသိသည်ဟုဆိုကြ၏နှစ်ရက်လွန်ပြီလျှင်ထိုရက်မှထွက်၍နာဇရက်မြို့ကိုရှောင်လျက်ဂါလိလဲပြည်သို့ကြွားတော်မူ၏အကြောင်းမူကားပရောဖက်သည်မိမိနေရင်းပြည်၌အသေးရေမရှိဟုယေရှုသည်ကိုယ်တိုင်သက်သေခံတော်မူ၏ဂါလိလဲပြည်သို့ရောက်တော်မူသောအခါဂါလိလဲလူတို့သည်ကိုရောကိုလက်ခံကြ၏အကြောင်းမူကားထိုသူတို့သည်ယေရုရှလင်မြို့၌ခံသောပွဲသို့သွားတတ်သဖြင့်ထိုပွဲအတွင်းတွင်ပြုတော်မူသမျှတို့ကိုမြင်ခဲ့ကြ၏ယေကိုစပြည့်ဖြစ်စေသောအရာဂါလိလဲပြည်ကာနာမြို့သို့တဖန်ကြွားတော်မူ၏ကပေရနောင်မြို့၌အမတ်တယောက်ဤသားသည်အနာရောဂါဆွဲလျက်ရှိ၏ယေရှုသည်ယူဒာပြည်မှဂါလိလဲပြည်သို့ရောက်တော်မူသည်ကိုထိုအမတ်သည်ကြားလျင်အထံတော်သို့သွား၍ဒေဂာနီဖြစ်သောမိမိသားစီသို့ကြွ၍အနာရောဂါကိုငြိမ့်စေတော်မူမည်အကြောင်းတောင်းပန်လေ၏ယေရှုကလည်းသင်တို့သည်နမိတ်လက္ခဏာနှင့်အံ့ဖွယ်သောအမှုတို့ကိုမမြင်ရလျင်ယုံခြင်းမရှိကြဟုမိန့်တော်မူသောသခင်အကျွန်ုပ်သားမသိမီကြွတော်မူပါဟုအမတ်လျှောက်ပြန်၏ယေရှုကလည်းသွားလော့သင်၏သားသည်အသက်ချမ်းသာရပြီဟုမိန့်တော်မူ၏ထိုအမတ်သည်ယေရှုမိန့်တော်မူသောစကားကိုယုံ၍သွားလေ၏။လမ်း၌သွားစဉ်တွင်မိမိငယ်သားတို့သည်ခီးဥကြိုလာ၍ကိုရောဤသားသည်အသက်ချမ်းသာရပါမည်ဟုကြားလျှောက်ကြ၏။အဘယ်ချိန်၌တက်တာချင်းတို့ရောက်သည်နည်းဟုမေးလျင်မနေ့ခုနှစ်နာရီအချိန်၌ဖျားနာပြောက်ပါသည်ဟုလျှောက်ကြ၏။ထိုအချိန်ကသင်ဤသားသည်အသက်ချမ်းသာရပြီဟုယေရှုမိန့်တော်မူသောအချိန်ဖြစ်သည်ကိုအဘသည်၍ကိုရိုင်းမှစသောမိမိအိမ်သူအိမ်သားအပေါင်းတို့သည်ယုံကြည်ခြင်းတို့ရောက်ကြ၏။ဤနမိတ်လက္ခဏာတော်ကယေရှုသည်ယူဒာပြည်မှဂါလိလဲပြည်သို့ကြွသည့်နောက်ပြတော်မူသောဒုတိယနမိတ်လက္ခဏာဖြစ်သည်အခန်းကြီး၅ထို့နောက်မှယူဒာပွဲခန့်စဉ်တွင်ယေရှုသည်ယေရုရှလင်မြို့သို့ကြွတော်မူ၏ယေရုရှလင်မြို့၌ဒုရဂါနာမှာဟေဘဲဘာသာစကားအဖြင့်ဘေဒေဒရအမည်ရှိသောရေကန်ရှိ၏ထိုရေကန်သည်ကနားပြင်ငါးဆောင်နှင့်ပြည့်စုံ၏ထိုကနားပြင်တို့၌မျက်စိကန်းခြေမစွမ်းကိုပိန်ချောက်သောသူတို့မှစ၍အနာရောဂါဆွဲသောသူများအပေါင်းတို့သည်ရေလှုပ်ရှားခြင်းကိုမျှော်လင့်၍နေကြ၏အကြောင်းမူကားအချိန်တန်လျင်ကောင်းကင်တမန်သည်ရေကန်သို့ဆင်းသက်၍ရေကိုလှုပ်ရှားတတ်၏ထိုသို့ရေလှုပ်ရှားသည့်နောက်ရှေ့ဥစွာဝင်သောသူသည်မိမိ၌ဆွဲသမျှသောအနာရောဂါနှင့်ကင်းလွတ်ခြင်းသို့ရောက်တတ်၏ထိုအခါ38နှစ်ပတ်လုံးယောဂဆွဲသောသူတယောက်သည်ရေကန်နားမှရှိ၏ထိုသူသည်တုံးလုံးနေသည်ကိုယေရှုမြင်တော်မူ၍ကြာလှပြီဟုသိတော်မူလျင်သင်သည်ကျမ်းမာခြင်းသို့ရောက်လိုသလိုဟုမေးတော်မူ၏နားသောသူကလည်းသခင်ရေလှုပ်ရှားသောအခါရေကန်ထဲသို့အကျွန်ုပ်ကိုတွင်းထားမည်သူမရှိပါအကျွန်ုပ်သွားစဉ်တွင်အခြားသောသူသည်အကျွန်ုပ်ရှေ့မှဝင်တတ်ပါသည်ဟုပြော၏ယေရှုကလည်းထလော့ကိုအိပ်ရာကိုဆောင်၍လှမ်းသွားလော့ဟုမိန့်တော်မူသည်ခဏချင်းတွင်ထိုသူသည်ပဂတိဖြစ်သို့ရောက်၍မိမိအိယာကိုဆောင်လျက်လမ်းသွား၏ထိုနေ့သည်ဥပုံနေ့ဖြစ်၏ထိုကြောင့်ယူရလူတို့ကဥပုံနေ့ဖြစ်၏အိယာကိုမဆောင်အပ်ဟုယောဂကင်းသောသူအားဆိုကြ၏သူကလည်းအကျွန်ုပ်ကိုကြမ်းမာစေသောသူကကိုအိယာကိုဆောင်၍လမ်းသွားလော့ဆိုသည်ဟုပြန်ပြော၏ယူရလူတို့ကလည်းကိုအိယာကိုဆောင်၍လမ်းသွားလော့ဟုသင်အားဆိုသောသူကအဘယ်သူနည်းဟုမေးမြန်းကြ၏ထိုသူကအဘယ်သူဖြစ်သည်ကိုယောဂကင်းသောသူသည်မသိအကြောင်းမူကားထိုအရ၌လူစုဝေးလျက်ရှိသည်ဖြစ်၍ယေရှုသည်မထင်မရှားထွက်ကြွတော်မူ
ထိုနောက်မှယေရှုသည်ဗိမာန်တော်၌ထိုသူကိုတွေ့တော်မူလျင်သင်သည်ကျမ်းမာခြင်းရှိ၏။ဒါ၍ဆိုသောဘေးနှင့်ကင်းလွတ်မည်အကြောင်းနောက်တစ်ဖန်ဒုစရိုက်ကိုမပြုနှင့်ဟုမိန့်တော်မူ၏။ထိုသူသည်သွား၍မိမိကိုကျမ်းမာစေသောသူသည်ယေရှုဖြစ်သည်ကိုယူဒလူတို့အားကြားပြောလေ၏။ထိုမှုကိုဥပုံနေ၌ပြုတော်မူသောကြောင့်ယူဒလူတို့သည်ယေရှုကိုညှင်းဆဲကြ၏။ယေရှုကလည်းငါခမဲတော်သည်ယခုတိုင်အောင်အလုလုတော်မူသည်ဖြစ်၍ငါသည်လည်းအလုလု၏ဟုပြန်ပြောတော်မူ၏။ထို့ဖြစ်၍ဥပုံနေကိုဖျက်တည်တာမကဘုရားသခင်ကိုမိမိအဘဟုခေါ်၍မိမိကိုဘုရားသခင်နှင့်ပြိုင်နှိုင်းတော်မူသောကြောင့်ယူရလူတို့သည်ကိုရောကိုတတ်ချင်းကတာ၍ရှာကြံကြ၏။ယေရှုကလည်းသင်တို့အားငါအမှန်အကန်ဆိုသည်ကားခမဲတော်ပြုတော်မူသောအမှုကိုသားတော်သည်မြင်၍သာပြု၏။မိမိအလိုလျောက်အဘယ်အမှုကိုမျှမပြုနိုင်။ခမဲတော်ပြုတော်မူသည်များအတိုင်းသားတော်လည်းပြု၏။ခမဲတော်သည်သားတော်ကိုချစ်တော်မူ၍ပြုတော်မူသည်များတို့ကိုသားတော်အားပြတော်မူ၏။သင်တို့သည်အံ့ဩဖွယ်ရှိစေခြင်းကဤမြတ်မကသား၍ကြီးစွာသောအမှုအရာတို့ကိုသားတော်အားပြတော်မူလိမ့်မည်။ခမဲတော်သည်တေလွန်သောသူတို့ကိုထမြောက်ရှင်ပြန်စေတော်မူသည်ကဲ့သို့ထိုနည်းတူသားတော်သည်လည်းအလိုရှိသမျှသောသူတို့ကိုရှင်စေ၏။လူပေါင်းတို့သည်ခမဲတော်ကိုယိုသေးသည်နည်းတူသားတော်ကိုယိုသေးစေမည်အကြောင်းခမဲတော်သည်အဘယ်သူကိုမျှတရားစီရင်တော်မူမူ။တရားစီရင်ခြင်းအခွင့်ရှိသမျှကိုသားတော်အားအပ်ပေးတော်မူ၏။သားတော်ကိုမယိုသေးသောသူသည်ကသားတော်ကိုစေလွတ်တော်မူသောခမဲတော်ကိုမယိုသေးသောသူဖြစ်၏။ငါအမှန်အကန်ဆိုသည်ကားငါစကားကိုနားထောင်၍ငါကိုစေလွတ်တော်မူသောသူကိုယုံကြည်သောသူသည်ဓာရအသက်ကိုရသည်ဖြစ်၍ဖြစ်စီရင်ခြင်းကိုမခံရ။သေခြင်းမှအသက်ရှင်ခြင်းသို့ကူးမြောက်သောသူဖြစ်၏။ငါအမှန်အကန်ဆိုသည်ကားသေလွန်သောသူတို့သည်ဘုရားသခင်သားတော်၏စကားတန်ကိုကြား၍ကြားသောအဖြစ်အသက်ရှင်ရမည်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏။အကြောင်းမူကားခမဲတော်သည်ကို၌အသက်ရှိတော်မူသည့်ဤသူသားတော်သည်မိမိ၌အသက်ရှိရသောအခွင့်ကိုပေးတော်မူ၏။သားတော်သည်လူသားဖြစ်သောကြောင့်တရားစီရင်ခြင်းအခွင့်ကိုလည်းအပ်ပေးတော်မူ၏။ဤအမှုရာကိုအံ့ဩခြင်းမရှိကြနှင့်။သင်ညာများမှရှိတော်သူပေါင်းတို့သည်သားတော်၏စကားသံကိုကြား၍ထွက်ရမည့်အချိန်ကာလရောက်လက်တန့်။ကောင်းသောအကျင့်ကိုကျင့်တော်သူတို့သည်အသက်ရှင်ရာထမြောက်ခြင်းသို့၎င်းဆိုးရုပ်သောအကျင့်ကိုကျင့်တော်သူတို့သည်အပြစ်စီရင်ရာထမြောက်ခြင်းသို့၎င်းထွက်ရကြလက်တန့်။ငါသည်ကိုယ်လိုလျောက်အဘယ်အမှုကိုမျှမပြုနိုင်။ငါသည်ကြားသည့်အတိုင်းတရားစီရင်၏။ငါစီရင်ခြင်းသည်လည်းတရားတော်နှင့်ညီညွတ်၏အကြောင်းမူကားငါသည်ကိုယ်အလိုသို့မလိုက်ငါကိုစေလွတ်တော်မူသောခမဲတော်၏အလိုသို့လိုက်၏ငါသည်ကိုယ်အကြောင်းကိုတည့်တည်ခံလျင်ငါတည့်တည်မတည်ငါအကြောင်းကိုတည့်တည်ခံသောသူတပါးရှိသေး၏ထိုသူ၏တည့်တည်တည်ကြောင်းကိုငါသိ၏သင်တို့သည်ယောဟန်ထံသို့စေလွတ်ကြ၏သူသည်တမန်တော်ဘက်၌တည့်တည်ခံ၏သို့တော်လည်းလူပေးသောတည့်တည်ကိုငါသည်ပမာဏမပြုသင်တို့သည်ကယ်တင်ခြင်းသို့ရောက်မည်အကြောင်းဤစကားကိုငါပြော၏ယောဟန်သည်ညှိထွန်း၍လင်းသောစီမီဖြစ်၏။သင်တို့သည်သူ၏အလင်း၌ခဏသာမွေးလျော်ခြင်းကအလိုရှိကြ၏။ယောဟန်၏တက်သည့်ထက်သာ၍ကြီးသောတက်သည့်သည်ငါ၌ရှိ၏။အကျဉ်အမှုတို့ကိုငါပြည့်စည်စေခြင်းကခမဲတော်သည်ငါလက်သို့အပ်ပေးတော်မူ၍ငါပြုသောထိုအမှုတို့သည်လည်းငါဘက်၌နေ၍ခမဲတော်သည်ငါကိုစေလွတ်တော်မူသည့်အကြောင်းကိုတက်သည့်ခံကြ၏။ခမဲတော်သည်လည်းငါဘက်၌တက်သည့်ခံတော်မူ၏။ခမဲတော်၏စကားသံတော်ကိုသင်တို့သည်မကြားတရံတော်ကိုမမြင်နှုတ်ကပတ်တော်သည်လည်းသင်တို့၌မတည်အကြောင်းမူကားစေလွတ်တော်မူသောသူကိုသင်တို့သည်မယုံကြည်ဘဲနေကြ၏။ကျမ်းစာအားဖြင့်ထာဝရအသက်ကိုရမည်ဟုစိတ်ထင်နှင့်သင်တို့သည်ကျမ်းစာကိုစေစေကြည့်ရှုကြ၏။ထိုကျမ်းစာပင်ငါ၏တက်သည့်ဖြစ်၏။သင်တို့သည်အသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြ။လူပေးသောဘုံအသီးကိုငါမခံ။သို့တော်လည်းဘုရားသခင်ကိုချစ်ခြင်းမေတ္တာသည်သင်တို့၌မရှိသည်ကိုငါသိ၏။ငါသည်ခမဲတော်၏အခွင့်နှင့်ရောက်လာတော်လဲသင်တို့သည်ငါကိုလက်မခံကြ။အခြားသောသူသည်မိမိအခွင့်နှင့်ရောက်လာလျင်ထိုသူကိုလက်ခံကြလိမ့်မည်။အချင်းချင်းပေးသောဘုံအသီးကိုသာခံ၍ခမဲတော်သာလျင်ပေးတော်မူတတ်သောဘုံအသီးကိုအလိုမရှိသောသင်တို့သည်အဘယ်သို့ယုံကြည်နိုင်မည်နည်း။ခမဲတော်ရှိ၌ငါသည်သင်တို့ကိုအပြစ်တင်မည်ဟုမထင်ကြနှင့်။သင်တို့ကိုအပြစ်တင်သောသူတပါးရှိသေး၏။ထိုသူကသင်တို့ကိုးစားသောမောရှိပေလိ။သင်တို့သည်မောရှိ၏စကားကိုယုံလျင်ငါစကားကိုမယုံဘဲမနေနိုင်ကြ။အကြောင်းမူကားမောရှိသည်ငါအကြောင်းကိုရေးထား၏။သူရေးထားသောစာကိုသင်တို့သည်မယုံလျင်ငါစကားကိုဘယ်သူယုံနိုင်မည်နည်းဟုယူဒလူတို့အားမိန့်တော်မူ၏။အခန်းကြီး6ထို့နောက်မှယေရှုသည်တိဘေရီအိုင်ဒီဟုသောဂါလိလဲအိုင်ကိုကူးတော်မူ၏။အ
အနာယောဂဆွဲသောသူတို့၌ပြတော်မူသောနမိတ်လက္ခဏာတို့ကိုလူစုဝေအပေါင်းတို့သည်မြင်ကြသဖြင့်နောက်တော်သို့လိုက်ကြ၏ယေရှုသည်တောင်ပေါ်သို့တက်ကြွ၍တပည့်တော်တို့နှင့်အတူထိုင်တော်မူ၏ထိုအခါယူဒလူတို့၏ပတ်သက်ခါပွဲခန့်ချိန်ရောက်လူနေသည်ယေရှုသည်မျှော်ကြည့်၍လူစုဝေအပေါင်းတို့သည်ထံတော်သို့လာကြသည်ကိုမြင်တော်မူလျှင်ဖိလိပ္ပုအားဤသူတို့စားစရာမုန်ကိုအဘယ်မှဝယ်မည်နည်းဟုမေးတော်မူ၏ထိုသို့မေးတော်မူသောမိမိအဘယ်သို့ပြုမည်ကိုသိတော်မူလျက်ပင်ဖိလိပ္ပုကိုစုံစမ်းခြင်းငှာသာမေးတော်မူ၏ဖိလိပ္ပုကလည်းဤသူတို့သည်မုတ်တဖက်စီဝင်ငှအောင်ဒေနာရီအပြား200ဖိုးထိုက်သောမုတ်မလောက်ပါဟုပြော၏ရှိမုန်ပေတရု၏ညီအန်ဒရေအမည်ရှိသောတပည့်တော်ကမူယောမုတ်၅လုံးနှင့်ငါးလေးနှစ်ကောင်ပါသောသူငယ်တစ်ယောက်ရှိပါ၏သို့တော်လည်းဤမျှလောက်များစွာသောလူတို့သည်ရှိကြသည်ဖြစ်၍ထိုမုတ်နှင့်ငါးနှစ်ကောင်တို့ကိုအဘယ်ပြောစရာရှိပါသည်နည်းဟုပြော၏ယေရှုကလည်းလူများတို့ကိုလျောင်းကြစေဟုမိန့်တော်မူ၏ထိုရက်၌မျက်ပင်ထူပြောလျက်ရှိသည်ဖြစ်၍အရေအတွက်အားဖြင့်9000များလောက်သောလူတို့သည်လျောင်းကြ၏ယေရှုသည်မုန်းကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှတပည့်တော်တို့အားဝေငှတော်မူ၏တပည့်တော်တို့သည်လျောင်းသောသူတို့အားဝေငှပြန်၏ထိုနည်းတူငါးနှစ်ကောင်ကိုလူများလိုချင်သမျှဝေငှကြ၏ထိုသူတို့သည်ဝါကြပြီးမှကိုတော်ကဘာမျှမပြောက်စေခြင်းကကြံကျွင်းသောအကျိုးဘဲတို့ကိုကောက်သိမ်းကြလော့ဟုတပည့်တော်တို့အားမိန့်တော်မူသည်ဖြစ်၍စားသောသူတို့၌ကြံကျွင်းသောမူယောမုတ်ငါးလုံး၏အကျိုးဘဲတို့ကိုကောက်သိမ်း၍12တောင်းအပြည့်ရကြ၏ထို့သောယေရှုပြတော်မူသောနမိတ်လက္ခဏာကိုလူများတို့သည်မြင်လျင်ဤသူကဤလောကသို့ကြွလာရသောပရောဖက်အမှန်ဖြစ်သည်ဟုဆိုကြ၏ထို့သူတို့သည်ကိုရောကိုရှင်ပြန်အရာ၌ချီးမြှောက်ခြင်းငှာလာ၍အနိုင်ထက်ပြုကြမည်အကြောင်းကိုယေရှုသိတော်မူလျင်တောင်းပေါ်သို့တရားဥတီကြွတော်မူပြန်၏ညာချင်းရောက်သောအခါတပည့်တော်တို့သည်အိုင်တို့တွား၍လေထဲသို့ဝင်ပြီးလျှင်ကပေရင်အောင်မြို့သို့ရောက်အံ့သောငါအိုင်ကိုကူးကြ၏ထိုအခါမှောင်မိုက်ဖြစ်၍ယေရှုသည်သူတို့ရှိရာသို့မရောက်သေးလေပြင်းမုန်တိုင်းလာ၍လှိုင်းတဘိုးထလေ၏ခရီးတစ်တိုင်ခွဲနှစ်တိုင်လောက်တက်ခတ်၍ရောက်သောအခါယေရှုသည်အိုင်ပေါ်မှဆက်တော်ဖြန့်၍လေနည်းသို့ချင်းတော်မူသည်ကိုသူတို့သည်မြင်၍ကြောက်လန့်ခြင်းရှိကြ၏ကိုရောကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနှင့်ဟုမိန့်တော်မူလျှင်လေထဲသို့ကိုရောကိုဝမ်းမြောက်စွာခံယူကြ၏လေသည်လည်းရောက်လို့သောအရက်သို့တခဏချင်းတွင်စိုက်လေ၏အိုင်တစ်ဖက်၌နေသောလူစုဝေးတို့သည်ကအထက်ကသခင်ဖျားသည်ဂျေဇုတော်ကိုချီးမွမ်းပြီးမှလူများသည်မုန်ကိုစားကြရာအရက်နှင့်အနီးတိဘေရီမြို့မှအခြားသောလှေငယ်များလာတော်လဲမနေ့၌တပည့်တော်တို့ဝင်သောလှေမှတစ်ပါးအပေလှေမြမရှိသည်ကို၎င်းယေရှုသည်ထိုလေထဲသို့တပည့်တော်တို့နှင့်အတူဝင်တော်မူမူပဲလျက်တပည့်တော်တို့သာသွားသည်ကို၎င်းမြင်ကြ၍တို့ရ၌ယေရှုမှစသောတပည့်တော်တို့မရှိသည်ကိုသိကြသဖြင့်နတ်ပြန်နေ၌လေစည်း၍ယေရှုကိုရှာခြင်းငှာကပေရနောင်မြို့သို့သွားကြ၏အိုင်တစ်ဖက်၌တွေ့လျင်အရှင်ဖျားအဘယ်သောအခါဤရက်သို့ကြွလာတော်မူသည်ဟုမေးလျှောက်ကြ၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကားသင်တို့သည်နမိတ်လက္ခဏာတို့ကိုမြင်သောကြောင့်ငါကိုရှာသည်မဟုတ်မုန်းကိုစား၍ဝါသောကြောင့်သာရှာကြ၏ဖြစ်စည်းတတ်သောအစာကိုရခြင်းကမကြိုးစားကြနှင့်လူသားသည်သင်တို့အားပေး၍သာရအသက်နှင့်အမျှတည်တတ်သောအစာကိုရခြင်းကကြိုးစားကြလော့ထိုသားသည်ခမဲတော်ဖျား၏တစိုက်ခတ်ခြင်းကိုခံတော်သူဖြစ်သည်ဟုမိန့်တော်မူ၏ထိုသူတို့ကလည်းဖျားသခင်၏အလိုတော်နှင့်ညီသောအကျင့်ကိုကျင့်ခြင်းကအဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်ကြ၏ယေရှုကလည်းဖျားသခင်စေလွတ်တော်မူသောသူကိုယုံကြည်ခြင်းအကျင့်ကအလိုတော်နှင့်ညီသောအကျင့်သည်ဟုမိန့်တော်မူ၏ထိုသူတို့ကလည်းအကျွန်ုပ်တို့သည်ကိုမျက်စိနှင့်မြင်၍ကိုရောကိုယုံကြည်မည်အကြောင်းအဘယ်နမိတ်လက္ခဏာကိုပြတော်မူသည်နည်းအဘယ်မှုကိုပြတော်မူသည်နည်းကျမ်းစာ၌လာသည်ကားထိုသူတို့စားစရာဖို့ကောင်းငင်မှမုန်ကိုပေးတော်မူသည်ဟုလာသည်နှင့်အညီငါတို့ဘိုးဘေးများသည်တော၌မန္နာကိုစားကြသည်ဟုပြောကြ၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကားမောရှိသည်ကောင်းငင်မုန်ကိုသင်တို့အားမပေးခမဲတော်သည်မှန်သောကောင်းငင်မုန်ကိုသင်တို့အားပေးတော်မူ၏ဘုရားသခင်၏မုန်မူကားကောင်းငင်မှဆင်းသက်၍လောကီသားတို့အားအသက်ကိုပေးသောမုန်ပေသည်ဟုမိန့်တော်မူလျင်သခင်ထိုမုန်းကိုအကျွန်ုပ်တို့အားအစင်မပြတ်ပေးတော်မူပါဟုပြောကြ၏ယေရှုကလည်းငါသည်အသက်မုန်ဖြစ်၏ငါထံသို့လာသောသူသည်နောက်တစ်ဖန်အစာမုတ်မခံရငါကိုယုံကြည်သောသူသည်နောက်တစ်ဖန်ရေအငတ်မခံရသို့တော်လည်းသင်တို့သည်ငါကိုမြင်လျက်ပင်မယုံကြည်ကြဟုငါဆိုခဲ့ပြီကမဲတော်သည်ငါအားပေးတော်မူသမျှသောသူတို့သည်ငါထံသို့လာကြလိမ့်မည်ငါထံသို့လာသောသူကိုငါသည်အလျင့်မပယ်အကြောင်းမူကားငါသည်ကိုယ်အလိုတို့လိုက်ခြင်းကကောင်းကင်မှဆင်းသက်သည်မဟုတ်ငါကိုစေလွတ်တော်မူသောသူ၏အလိုတော်တို့လိုက်ခြင်းကဆင်းသက်၏ငါကိုစေလွတ်တော်မူသောခမဲတော်၏အလိုတော်ကငါအားပေးသောသူတို့တွင်
တစုံတယောက်ကိုမျှငါမပြောက်စေရပဲနောက်ဆုံးသောနေ့၌ထိုသူပေါင်းတို့ကိုထားမြောက်စေခြင်းက၎င်းသားတို့ကိုကြည်မြင်၍ယုံကြည်သောသူရှိသမျှတို့သည်ဓာရအသက်ကိုရစေခြင်းက၎င်းအလိုတော်ရှိ၏ငါသည်လည်းနောက်ဆုံးသောနေ့၌ထိုသူတို့ကိုထားမြောက်စေမည်ဟုမိန့်တော်မူ၏ငါသည်ကောင်းကင်မှဆင်းသက်သောမုံဖြစ်၏ဟုမိန့်တော်မူသည်ကိုယူဒလူတို့ကဤသူသည်ယောသတ်ဤသားယေရှုဖြစ်သည်မဟုတ်လောသူ၏မိဘကိုငါတို့သိသည်မဟုတ်လောငါသည်ကောင်းကင်မှဆင်းသက်၏ဟုသူသည်အဘယ်သို့ဆိုရသနည်းဟုကဲ့ရဲ့ပြစ်တင်လျက်ဆိုကြ၏ယေရှုကလည်းငါ့ကိုချင်းချင်းကဲ့ရဲ့၍အပြစ်မတင်ကြနှင့်ငါ့ကိုစေလွတ်တော်မူသောခမဲတော်သည်သွေးဆောင်တော်မူမူလျင်အဘယ်သူမျှငါထံသို့မလာနိုင်လာသောသူကိုနောက်ဆုံးသောနေ့၌ငါထမြောက်စေမည်အနာဂတ်ကျမ်းစာ၌လာသည်ကားထိုသူပေါင်းတို့သည်ဖျားသခင်ဆုံးမတုံသင်တော်မူသောသူဖြစ်ကြလိမ့်မည်ဟုလာသည်နှင့်အညီခမဲတော်ထံ၌နားထောင်၍ဤခံသောသူမှန်သမျှတို့သည်ငါထံသို့လာကြ၏ထိုသို့ငါဆိုသောဘုရားသခင်အထံတော်ကကြွလာတော်သူမှတပါးတစုံတယောက်တော်သူသည်ခမဲတော်ကိုမြင်ခဲ့ပြီဟုမဆိုလိုကြွလာတော်သူမူကားခမဲတော်ကိုမြင်ခဲ့ပြီငါအမှန်ကန်ဆိုသည်ကားငါကိုယုံကြည်တော်သူသည်ဓာရအသက်ကိုရ၏ငါသည်အသက်မုံဖြစ်၏တင်တို့ဘိုးဝေးများသည်တော၌မန္နာကိုစားလျက်သေရကြ၏ကောင်းကင်မှဆင်းသက်သောမုံကိုစားတော်သူသည်သေခြင်းနှင့်ကင်းလို့၏ငါသည်ကောင်းကင်မှဆင်းသက်သောအသက်မုံဖြစ်၏ဤမုံကိုစားတော်သူမြည်သည်ကအစဉ်မပြတ်အသက်ရှင်လိမ့်မည်ငါပေးသောမုံကလောကီသားတို့၏အသက်ဖို့လို့ငါစွန့်သောငါ၏အသားပေတည်းဟုမိန့်တော်မူ၏ဒုက္ခယူရလူတို့ကဤသူသည်မိမိအသားကိုငါတို့စားစရာဖို့ဘယ်သို့ပေးနိုင်သနည်းဟုအချင်းချင်းငင်းခုန်ကြ၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကလူသား၏အသားကိုမစားအသွေးကိုမတောက်လျင်သင်တို့၌အသက်မရှိငါအသားကိုစား၍ငါ၏အသွေးကိုလည်းတောက်တော်သူသည်ထာဝရအသက်ကိုရ၏ထိုသူကိုနောက်ဆုံးသောနေ့၌ငါထားမြောက်စေမည်ငါ၏အသားသည်စားเสียကောင်း၏ငါ၏အသွေးလည်းတောက်เสียကောင်း၏ငါ၏အသားအသွေးကိုတောက်စားတော်သူသည်ငါ၌တည်၏ထိုသူ၌လည်းငါတည်၏အသက်ရှင်တော်မူသောခမဲတော်သည်ငါကိုစေလွတ်တော်မူ၍ငါသည်ခမဲတော်အဖျင်အသက်ရှင်သည်ဤသူငါကိုစားတော်သူသည်ငါအဖျင်အသက်ရှင်လိမ့်မည်ဤမုံကကောင်းကင်မှဆင်းသက်သောမုံဖြစ်၏သင်တို့ဘိုးဘေးများသည်မန္တကိုစားလျက်တရားတကဲ့သို့မဟုတ်ဤမုံကိုစားတော်သူသည်အစဉ်မပြတ်အသက်ရှင်လိမ့်မည်ဟုကပေရနောင်မြို့မှတရားစရ၌ဩဝါဒပေးစဉ်တွင်မိန့်တော်မူ၏တပည့်တော်အများတို့သည်ကြားလျင်ထိုစကားသည်အလွန်ခက်လိုက်၏အဘယ်သူနားခံနိုင်မည်နည်းဟုဆိုကြ၏ထိုသို့တပည့်တော်တို့ကဲ့ရဲ့အပြစ်တင်သည်ကိုယေရှုသည်အလိုလျောက်သိတော်မူလျင်ဤတရားစကားကြောင့်သင်တို့သည်စိတ်ပြည့်ကြသလားလူသားသည်အရင်နေရာအရတ်တို့တဖန်ကြွတက်သည်ကိုမြင်ရလျင်အဘယ်သူထင်မှတ်ကြမည်နည်းဝိညာဉ်သာလျှင်အသက်ရှင်စေ၏ကိုယ်กายသည်အလင်းမတက်နိုင်ငါပြောသောစကားသည်ဝိညာဉ်ဖြစ်၏အသက်လည်းဖြစ်၏သို့တော်လည်းသင်တို့တွင်မယုံကြည်သောသူအချို့ရှိ၏ထို့ကြောင့်ငါခမဲတော်သည်အခွင့်ပေးတော်မူမူလျင်အဘယ်သူမျှငါထံသို့မလာနိုင်ဟုအထက်ကငါဆိုခဲ့ပြီဟုမိန့်တော်မူ၏ထို့သောမိန့်တော်မူသည့်အကြောင်းဟုမူကားအဘယ်သူမျှမယုံကြည်သည်ကို၎င်းအဘယ်သူသည်ကိုယ်တော်ကိုအံ့နံမည်ကို၎င်းယေရှုသည်အစအဦး၌သိတော်မူ၏ထိုအခါမှစ၍တပည့်တော်အများတို့သည်ကိုယ်တော်နှင့်မပေါင်းဖော်ပဲဆုတ်သွားကြ၏ထို့ကြောင့်ယေရှုသည်တကြိမ်နှစ်ပါးသောသူတို့အားသင်တို့သည်လည်းထွက်သွားခြင်းကအလိုရှိကြသလိုဟုမေးတော်မူလျင်ရှိမုန်ပေတရုကသခင်ကျွန်ုပ်တို့သည်အဘယ်သူထံသို့သွားရပါမည်နည်းဒါရအသက်နှင့်ရှင်သောစကားသည်ကိုတော်၌တည်ပါ၏ကိုတော်သည်ခရစ်တော်သည်ဟုသောအသက်ရှင်တော်မူသောဖျားသခင်၏သားတော်ဖြစ်တော်မူသည်ကိုကျွန်ုပ်တို့ယုံကြည်သိမှတ်ကြပါသည်ဟုလျှောက်လေ၏ယေရှုကလည်းတကြိမ်နှစ်ပါးသောသင်တို့ကိုငါရွေးကောက်သည်မဟုတ်လောသို့တော်လေတင်းတို့တွင်ရန်သူတယောက်ပါသည်ဟုမိန့်တော်မူ၏ထို့သောမိန့်တော်မူသောတကြိတ်နှစ်ပါးအဝင်ဖြစ်၍ကိုရောကိုအံ့နံမည်သူရှိမုန်ဤသားယူဒရှာကာယုတ်ကိုဆိုလိုသည်ခန်းကြီးခုနှစ်ထိုနောက်မှယေရှုသည်ဂါလိလဲပြည်၌လှည့်လည်တော်မူ၏ယူရာလူတို့သည်ကိုရောကိုတတ်အံ့သောကရှာကြံသောကြောင့်ယူရာပြည်၌လှည့်လည်ခြင်းကအလိုတော်မရှိယူရာလူတို့၏တကယ်နေပွဲခံကာနည်းတွင်ညီတော်တို့ကသင်ပြုသောအမှုတို့ကိုတပည့်တော်များတို့သည်မြင်စေခြင်းကဤရမထွက်၍ယူရာပြည်သို့ကြွပါကျော်စောဂိတ်တိကိုအလိုရှိသောသူမြည်သည်ကမထင်ရှားသောအဖြစ်အဘယ်အမှုကိုမျှမပြုတတ်ဤအမှုတို့ကိုသင်သည်ပြုလျင်ဤလောက၌ကိုယ်ကိုထင်ရှားစွာပြပါဟု
မယုံကြည်သောကြောင့်ယေရှုအားဆိုကြ၏ယေရှုကလည်းငါအချိန်မရောက်သေးသင်တို့ဖို့ခတ်သိမ်းသောအချိန်သင်လျက်ရှိ၏လောကီသားတို့သည်သင်တို့ကိုမမုန်းနိုင်ငါကိုမုန်းကြ၏အကြောင်းမူကားငါသည်သူတို့၏အကျင့်ဆိုးညစ်ကြောင်းကိုသက်သေခံ၏ထိုပွဲသို့သင်တို့သွားကြလော့ငါမသွားသေးငါအချိန်မပြည့်စုံသေးဟုမိန့်တော်မူပြီလင်ဂါလိလဲပြည်မှနေတော်မူ၏ညီတော်တို့သွားပြီမှကိုတော်သည်ထိုပွဲသို့မထင်မရှားကြွတော်မူ၏ထိုပွဲ၌ယူရလူတို့ကယေရှုသည်ဘယ်မှာရှိသနည်းဟုမေးမြန်းရှာဖွေကြ၏လူစုဝေးတို့သည်ကိုတော်ကိုအကြောင်းပြု၍အော့အုတ်တဲတဲဖြစ်ကြ၏အချို့တို့ကသူသည်သူတော်ကောင်းဖြစ်သည်ဟု၍၎င်းအချို့တို့ကသူတော်ကောင်းမဟုတ်လူများကိုလှည့်ပြားသည်ဟု၍၎င်းဆိုကြ၏သို့တော်လည်းယူရာလူတို့ကိုကြောက်သောကြောင့်အဘယ်သူမျှအတိအလင်းမပြောဝန်ကြထိုပွဲကိုခံစဉ်တွင်ယေရှုသည်ဗိမ္မာန်တော်သို့တက်၍ဆုံးမဩဝါဒပေးတော်မူ၏ယူရာလူတို့သည်အံ့ဩ၍ဤသူသည်စာမသင်ဘဲလျက်အဘယ်သို့တက်ပြီသနည်းဟုဆိုကြ၏ယေရှုကလည်းငါဟောသောဒေသနာသည်ငါ၏ဒေသနာမဟုတ်ငါကိုစေလွတ်တော်မူသောသူ၏ဒေသနာဖြစ်ထိုသူ၏အလိုတော်သို့လိုက်ခြင်းတော်သူမြည်သည်ကားဤဒေသနာသည်ဖျားသခင်ဒေသနာတော်ဖြစ်သလားငါသည်ကိုယ်အလိုလျောက်ဟောပြောသလားဟုပိုင်းခြား၍သိလိမ့်မည်ကိုယ်အလိုလျောက်ဟောပြောသောသူသည်မိမိဘုံအသေးကိုရှာတတ်၏မိမိကိုစေလွတ်တော်မူသောသူ၏ဘုံအသေးကိုရှာတော်သူမူကားယုံလောက်တော်သူဖြစ်၏ထိုသူ၌မူတာမရှိမောရှိသည်ပြည့်ညတ်တရားကိုသင်တို့အားပေးသည်မဟုတ်လောထိုတရားကိုသင်တို့တွင်တစ်စုံတစ်ယောက်မျှမကျင့်ငါကိုတတ်အံ့သောငါအဘဲကြောင့်ရှာကြံကြသည်နည်းဟုမိန်တော်မူ၏လူစုဝေးကလည်းသင်သည်နှက်ဆိုးဆွဲသောသူဖြစ်၏သင်ကိုတတ်အံ့သောငါအဘယ်သူရှာကြံသည်နည်းဟုဆိုကြ၏ယေရှုကလည်းငါပြုသောအမှုတစ်ခုကိုသင်တို့ရှိသမျှသည်အံ့ဩခြင်းရှိကြ၏မောရှိသည်အရေးဖြားလေးခြင်းတရားကိုသင်တို့အားပေး၏ထိုသို့ဆိုသောမောရှိမှအဆစွာခံရသည်ဟုမဆိုလိုဘိုးဘေးများမှဆက်ခံရသည်ထိုကြောင့်ဥပုံနှိမ့်၌သင်တို့သည်အရေးဖြားလေးခြင်းကိုပေးကြ၏မောရှိ၏တရားမပြတ်စေခြင်းကလူသည်ဥပုံနေ၌ရေပြားလှီးခြင်းကိုခံရလျင်ငါသည်ဥပုံနေ၌လူတကိုယ်လုံးကိုကျမ်းမာစေသောကြောင့်သင်တို့သည်ငါကိုအမျက်ထွက်ရသလိုမျက်နှာကိုသာကြည့်၍မစီရင်ကြနှင့်တရားသဖြင့်စီရင်ကြလော့ဟုမိန့်တော်မူ၏ထိုအခါယေရုရှလင်မြို့သားအချို့ကလည်းဤသူကိုတတ်အံ့သောငါရှာကြသည်မဟုတ်လောကြည်ပါသူသည်ထင်ရှားစွာဟောပြော၍အဘယ်မြစ်တားခြင်းကိုမျှမပြုကြပါတကားဤသူသည်ခရစ်တော်ဖြစ်ကြောင်းကိုမင်းများတို့သည်အမှန်သိကြသလိုသို့တော်လည်းဤသူသည်အဘယ်ကဖြစ်သည်ကိုငါတို့သိကြ၏ခရစ်တော်သည်ကြွလာတော်မူသောအခါအဘယ်ကဖြစ်တော်မူသည်ကိုအဘယ်သူမျှမသိရဟုဆိုကြ၏ယေရှုကလည်းသင်တို့သည်ငါကိုသိကြ၏ငါသည်အဘယ်ကဖြစ်သည်ကိုလည်းသိကြ၏သို့တော်လည်းငါသည်ကိုယ်အလိုလျောက်လာသည်မဟုတ်ငါကိုစေလွတ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏ထိုသူကိုသင်တို့မသိကြငါမူကားသိ၏အကြောင်းမူကားထိုသူ၏အထံတော်မှငါလာ၏သူသည်လည်းငါကိုစေလွတ်တော်မူ၏ဟုဗိမ္မာန်တော်၌ဆုံးမဩဝါဒပေးတော်မူစဉ်တွင်ကြွေးကြော်၍မိန့်တော်မူလျှင်ကိုရောကိုဖမ်းဆီးခြင်းအခွင့်ကိုရှာကြ၏သို့တော်လည်းကိုရော၏အချိန်မစေ့မရောက်သေးသောကြောင့်အဘယ်သူမျှမဖမ်းမဆီးကြလူစုဝေးထဲ၌ပါသောသူအများတို့သည်ယုံကြည်သည်ဖြစ်၍ခရစ်တော်သည်ကြွလာတော်မူသောအခါဤသူပြသောနမိတ်လက္ခဏာထက်သာ၍များသောနမိတ်လက္ခဏာတို့ကိုပြတော်မူမည်လောဟုဆိုကြ၏ထိုသို့လူများအုပ်အုပ်သေးသေးဖြစ်ကြသည်ကိုဖာရိရှဲတို့သည်ကြားလျှင်ယေဘရဟိအကြီးတို့နှင့်တိုင်ပင်ပြီးမှကိုရောကိုဖမ်းဆီးစေခြင်းကမင်းလူလင်တို့ကိုစေလွတ်ကြ၏ယေရှုကလည်းငါသည်သင်တို့နှင့်အတူခဏသာနေပြီးလျင်ငါကိုစေလွတ်တော်မူသောသူထံသို့သွားရမည်သင်တို့သည်ငါကိုရှာကြလိမ့်မည်ရှာတော်လည်းမတွေ့ရကြငါရှိရာအရတ်တို့သင်တို့မရောက်နိုင်ကြဟုမိန့်တော်မူလျင်ယူဒလူတို့ကငါတို့မတွေ့စေခြင်းကသူသည်အဘယ်အရတ်တို့သွားလိမ့်မည်နီဟေလသလူတို့တွင်အရတ်ရတ်တို့ကွဲပြားလျက်နေသောသူတို့ရှိရာသို့သွား၍ဟေလသလူတို့အားတရားဟောလိမ့်မည်လောသူတို့သည်ငါကိုရှာကြလိမ့်မည်ရှာတော်လည်းမတွေ့ရကြငါရှိရာအရတ်တို့သင်တို့မရောက်နိုင်ကြဟုသောစကားသည်အဘယ်သို့ဆိုလိုသည်နည်းဟုအချင်းချင်းဆိုကြ၏ထိုပွဲကိုခံ၍နောက်ဆုံးဖြစ်သောနေ့မြတ်၌ယေရှုသည်ရပ်၍ကြွေးကြော်တော်မူသည်ကားရေငတ်တော်သူရှိလျင်ငါထံသို့လာ၍တောက်လော့ငါကိုယုံကြည်တော်သူသည်ကျမ်းစာလာသည့်အတိုင်းအသက်ရေထွက်ရာဆန်းရေတွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ထိုသို့မိန့်တော်မူသောယုံကြည်သောသူတို့သည်ခံရလက်တန်သောဝိညာဉ်တော်ကိုယီမှတ်၍မိန့်တော်မူ၏ယေရှုသည်ဘုံပွင့်တော်မမူသေးသောကြောင့်တန်ရှင်သောဝိညာဉ်တော်ကိုပေးတော်မမူသေးစကားတော်ကိုကြားသောသူအများတို့ကဤသူသည်လာလက်တန်သောပရောဖက်အမှန်ဖြစ်သည်ဟုဆိုကြ၏အချို့ကလည်းဤသူသည်ခရစ်တော်ဖြစ်သည်ဟုဆိုကြ၏အချို့ကလည်းခရစ်တော်သည်ဂါလိလဲပြည်သားဖြစ်ရသလိုခရစ်တော်သည်ဒါဝိအမျိုးဒါဝိနေရာဌာနဘဲလင်ရွာသားဖြစ်ရမည်ဟုကျမ်းစာလာသည်မဟုတ်လောဟုဆိုကြ၏
ထိုသို့လူများတို့သည်ကွဲပြားကြသည်ဖြစ်၍အချို့တို့သည်ကိုရောကိုဖမ်းဆီးခြင်းကအလိုရှိကြ၏သို့တော်လည်းဘယ်သူမျှမဖမ်းမဆီးကြထိုအခါမင်းလူလင်တို့သည်ယေဘရဟိတ်အကြီးဖာရိရှဲထံသို့ပြန်၍ထိုမင်းတို့ကအဘဲကြောင့်သူ့ကိုမဆောင်ခဲ့ကြသည်နည်းဟုမေးမြန်းလျင်မင်းလူလင်တို့ကထိုသူဟောပြောသကဲ့သို့အဘယ်သူမျှမဟောစဘူးပါဟုလျှောက်ကြ၏ဖာရိရှဲတို့ကလည်းသင်တို့ကိုပင်လှည့်ပြားပြီလောမင်းများဖာရိရှဲများတို့တွင်သူ့ကိုယုံကြည်သောသူတစုံတစ်ယောက်မျှရှိသလောတရားကိုမသိသောဤလူများတို့သည်ကျင့်ခြင်းကိုခံရသောသူဖြစ်သည်ဟုဆိုကြ၏အထက်ကညိခာ၌ထံတော်သို့လာသောသူသည်ဟုသောထိုမင်းများအဝင်ဖြစ်သောနီကောဒင်ကလည်းငါတို့တရားသည်လူကိုမစစ်သူ့အမှုကိုမသိမိကပင်ရှင်းမစွာကဆုံးဖြတ်တတ်သလောဟုဆိုလျင်သူတို့ကသင်သည်လဲဂါလိလဲပြည်သားဖြစ်သလောစေအောင်လော့ဂါလိလဲပြည်၌အဘယ်ပရောဖက်မျှမပေါ်မထွန်းသည်ကိုမှတ်လော့ဟုဆိုကြပြီးမှထိုသူပေါင်းတို့သည်မိမိတို့အိမ်သို့သွားကြ၏ခန်းကြီးရှိယေရှုသည်လည်းတန်လွင်တောင်သို့ကြွတော်မူ၏။နနေစောစောဗိမ္မာန်တော်သို့တဖန်ကြွတော်မူ၍လူပေါင်းတို့သည်ထံတော်သို့လာကြ၏။ထိုအခါထိုင်တော်မူ၍ဆုံးမဩဝါဒပေးစဉ်တွင်မာယွင်ခြင်းမှုကိုပြုလျက်နေသောမိမတစ်ယောက်ကိုတွေ့လျင်ကျမ်းပြုဆရာတို့နှင့်ဖာရိရှဲတို့သည်ခေါ်ခဲ့၍အလယ်၌ထားပြီးမှအရှင်ဖျားဤမိမသည်မာယွင်ခြင်းမှုကိုပြုစဉ်တွင်ပင်တွေ့မိပါသည်ထိုသို့သောမိမကိုကြောက်ခဲနှင့်ပြည့်ရမည်ဟုမောရှိသည်အကျွန်ုပ်တို့အားပြည့်ညတ်တရား၌စီရင်ထုံးဖွဲ့ပါပြီ။တို့ရရင်ကိုရောသည်အဘယ်သို့မိန်တော်မူမည်နည်းဟုလျှောက်ကြ၏။ထိုသို့လျှောက်ကြသောကိုရော၌ပြစ်တင်ခွင့်ရှိစေခြင်းကစုံစမ်းနှောက်ယှက်သောအဖြစ်လျှောက်ကြ၏။ယေရှုသည်အောက်သို့ငုံလျက်လက်ညိုးတော်နှင့်မြေ၌ရေးသားနေတော်မူ၏။ထိုသူတို့သည်အထက်ထက်မေးလျှောက်ကြသောအခါကိုကိုလှန်တော်မူ၍သင်တို့တွင်အပြစ်ကင်းသောသူသည်ရှေးဦးစွာကြောက်ခဲနှင့်ပြစ်စေဟုမိန်တော်မူပြီးမှတဖန်အောက်သို့ငုံ၍မြေ၌ရေးသားတော်မူပြန်၏ထိုသူတို့သည်ကြားရလျှင်မိမိတို့စိတ်နှလုံးသည်မိမိတို့အပြစ်ကိုဖော်ပြသဖြင့်အသက်ကြီးသောသူမှစ၍အငယ်ဆုံးသောသူတိုင်အောင်တယောက်နောက်တယောက်ထွက်သွားကြ၏ယေရှုသည်တယောက်တည်းကြံရစ်တော်မူ၍ထိုမိမအလယ်၌ရပ်နေ၏ထိုအခါယေရှုသည်ကိုယ်ကိုလှန်တော်မူပြန်၍ထိုမိမမှတပါအဘယ်သူကိုမျှမမြင်လျင်အချင်းမိမသင်ကိုအပြစ်တင်တော်သူတို့သည်အဘယ်မှရှိကြသနည်းသင်အမှုကိုအဘယ်သူမျှမစီရင်လောဟုမေးတော်မူ၏ထိုမိမကလည်းအဘယ်သူမျှမစီရင်ပါသခင်ဟုလျှောက်၏ငါသည်လည်းသင်အမှုကိုမစီရင်သွားလော့နောက်တဖန်ဒုစရိုက်ကိုမပြုနှင်းဟုမိန်တော်မူ၏တဖန်တုံယေရှုကငါသည်ဤလောက၏အလင်းဖြစ်၏ငါနောက်သို့လိုက်သောသူသည်မှောင်မှိုင်း၌မသွားမလားအသက်၏အလင်းကိုရလိမ့်မည်ဟုမိန်တော်မူ၏ဖာရိရှဲတို့ကလည်းသင်သည်ကိုယ်အကြောင်းကိုတတ်သိခံ၏သင်ဤတတ်သိမတည်ဟုဆိုကြ၏ယေရှုကလည်းငါသည်ကိုယ်အကြောင်းကိုတည့်တည်ခံတော်လဲငါတည့်တည်တည်အကြောင်းမူကားငါသည်အဘယ်ရက်ကလာသည်ကို၎င်းအဘယ်ရက်သို့သွားသည်ကို၎င်းငါသည်၏သင်တို့မူကားမသိကြသင်တို့သည်ဇာတိပဂိရိအတိုင်းစီရင်တတ်ကြ၏ငါမူကားအဘယ်သူကိုမျှမစီရင်ငါသည်စီရင်တော်လဲငါ၏စီရင်ခြင်းသည်တည်၏အကြောင်းမူကားငါသည်တယောက်တည်းနေသည်မဟုတ်ငါကိုစေလွတ်တော်မူသောခမဲတော်သည်ငါဘက်၌နေတော်မူ၏တည့်တည်ခံနှုတ်ဦးတို့၏စကားသည်တရား၏ဟုသင်တို့ပညာတိကျမ်းစာ၌လာ၏ငါသည်ကိုယ်အကြောင်းကိုတည့်တည့်ခံတော်သူဖြစ်၏ငါကိုစေလွတ်တော်မူသောခမဲတော်သည်လည်းငါအကြောင်းကိုတည့်တည့်ခံတော်မူသည်ဟုမိန်တော်မူ၏ထိုသူတို့ကလည်းသင်၏ခမဲတော်သည်ဘယ်မှရှိသနည်းဟုမေးကြ၏ယေရှုကလည်းသင်တို့သည်ငါကိုမသိကြငါခမဲတော်ကိုလည်းမသိကြငါကိုသိလျင်ငါခမဲတော်ကိုလည်းသိကြလိမ့်မည်ဟုမိန်တော်မူ၏ဗိမ္မာန်တော်၌ဆုံးမဩဝါဒပေးတော်မူစဉ်ဤစကားတော်ကိုဗန္နာတိုက်မှမိန့်မွဲ့တော်မူ၏ကိုရော၏အချိန်မစေမရောက်သေးသောကြောင့်အဘယ်သူမျှကိုရောကိုမဖမ်းဆီးကြ။တဖန်ယေရှုကငါသည်သွားရမည်။သင်တို့သည်ငါကိုရှာကြလိမ့်မည်။ကိုအပြစ်၌လည်းသေကြလိမ့်မည်။ငါသွားရအရသို့သင်တို့မရောက်နိုင်ကြဟုမိန်တော်မူ၏။ယူရာလူတို့ကလည်းငါသွားရအရသို့သင်တို့မရောက်နိုင်ကြဟုသူသည်ဆိုသောကိုအသက်ကိုတတ်မည်လောဟုဆိုကြ၏။ယေရှုကလည်းသင်တို့သည်အောက်သားဖြစ်ကြ၏။ငါမူကားအထက်သားဖြစ်၏။သင်တို့သည်လောကီသားဖြစ်ကြ၏။ငါမူကားလောကီသားမဟုတ်။ထိုကြောင့်သင်တို့သည်ကိုယ်အပြစ်၌သေကြလိမ့်မည်ဟုငါဆို၏။ငါသည်ဤမည်သောသူဖြစ်သည်ကိုသင်တို့သည်မယုံလျင်ကိုယ်အပြစ်၌သေကြလိမ့်မည်ဟုမိန်တော်မူ၏။ထိုသူတို့ကလည်းသင်သည်အဘယ်သူနည်းဟုမေးလျင်ယေရှုကငါသည်သင်တို့အားအစဉ်ပြောဆိုသည့်အတိုင်းငါဖြစ်၏။သင်တို့အမှု၌ငါပြောဆိုစီရင်စရာများစွာရှိ။သို့တော်လည်းငါကိုစေလွတ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏။သူ၏အထံတော်၌ငါကြားသမျှကိုသာဤလောက၌ငါဟောပြောသည်ဟု
မိန်တော်မူ၏ခမဲတော်ကိုရည်မှတ်၍မိန်တော်မူသည်ကိုထိုသူတို့သည်မယိမ်မိကြထို့ကြောင့်ယေရှုကသင်တို့သည်လူသားကိုမြှောက်ထားသောအခါငါသည်ဤမိတော်သူဖြစ်သည်ကို၎င်းငါသည်ကိုယ်အလိုလျောက်အဘယ်အမှုကိုမျှမပြုဘဲခမဲတော်သည်ငါအာနီးပေးတော်မူသည့်အတိုင်းငါဟောပြောသည်ကို၎င်းသင်တို့သည်သိကြလိမ့်မည်ငါကိုစေလွှတ်တော်မူသောသူသည်ငါနှင့်အတူရှိတော်မူ၏ငါကိုတကိုယ်ရင်းနေစေခြင်းကခမဲတော်သည်စွန့်ပစ်တော်မူအကြောင်းမူကားနှစ်သက်တော်မူသောအမှုကိုအစင်မပြတ်ငါပြုသည်ဟုမိန်တော်မူ၏ထိုစကားတော်ကိုမိန်တော်မူစဉ်လူများတို့သည်ယုံကြည်ခြင်းသို့ရောက်ကြ၏ထိုအခါယေရှုကသင်တို့သည်ငါ၏ဒေသနာ၌တည်လျင်ငါတပည့်အမှန်ဖြစ်ကြ၏တမန်တော်ကိုလည်းသိကြသဖြင့်ထိုတရားသည်သင်တို့ကိုလွှတ်လိမ့်မည်ဟုယုံကြည်သောယူဒလူတို့အားမိန်တော်မူ၏ယူဒလူတို့ကလည်းငါတို့သည်အာဗြဟံအမျိုးဖြစ်ကြ၏အဘယ်သူထံ၌တရံတစ်ခါမျှကြုံမခံကြလွှတ်လိမ့်မည်ဟု၍သင်သည်အဘယ်သို့ပြောဆိုသည်နည်းဟုမေးမြန်းကြ၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကားဒုစရိုက်ကိုပြုသမျှသောသူတို့သည်ဒုစရိုက်၏ကျွံဖြစ်ကြ၏ကျွံသည်ကားအိမ်၌အစဉ်မြဲနေသည်မဟုတ်သားမူကားအစဉ်မြဲနေ၏ထို့ကြောင့်သားသည်သင်တို့ကိုလွှတ်လျင်သင်တို့သည်ဧကံအမှန်လွတ်ကြလိမ့်မည်သင်တို့သည်အာဗြဟံအမျိုးဖြစ်ကြသည်ကိုငါသိ၏သို့တော်လည်းငါ၏ဒေသနာသည်သင်တို့၌တည်နေရာကိုမရသောကြောင့်သင်တို့သည်ငါကိုတတ်အံ့သောငါရှာကြံကြ၏ငါသည်ငါခမဲတော်ထံ၌မြင်ခဲ့ပြီးသည့်အတိုင်းဟောပြော၏သင်တို့သည်သင်တို့၏အဘထံ၌မြင်ခဲ့ပြီးသည့်အတိုင်းပြုကြ၏ဟုမိန်တော်မူ၏ထိုသူတို့ကလည်းအာဗြဟံသည်ငါတို့အဘဖြစ်၏ဟုဆိုကြ၏ယေရှုကလည်းသင်တို့သည်အာဗြဟံ၏သားမှန်လျင်အာဗြဟံ၏အကျင့်ကိုကျင့်ကြလိမ့်မည်ဘုရားသခင်အထံတော်၌ကြားရသောသစ္စာတရားကိုသင်တို့အားဟောပြောတော်သူသည်ဟုသောငါကိုတတ်အံ့သောငါသင်တို့သည်ယခုရှာကြံကြ၏အာဗြဟံသည်ထိုနည်းတူကျင့်သည်မဟုတ်သင်တို့သည်သင်တို့အဘ၏အကျင့်ကိုကျင့်ကြ၏ဟုမိန်တော်မူ၏ထိုသူတို့ကလည်းငါတို့သည်မြောက်မှထားသောအမျိုးမဟုတ်ဘုရားသခင်တည်းဟုသောငါတို့အဘတပါးသည်ရှိတော်မူသည်ဟုဆိုကြ၏ယေရှုကလည်းဘုရားသခင်သည်သင်တို့အဘမှန်လျင်သင်တို့သည်ငါကိုချစ်ကြလိမ့်မည်အကြောင်းမူကားငါသည်ဘုရားသခင်အထံတော်မှထွက်ကြွရောက်လာ၏ကိုယ့်အလိုလျောက်လာသည်မဟုတ်ဘုရားသခင်သည်ငါကိုစေလွှတ်တော်မူ၏အဘဲကြောင့်ငါစကားကိုနားမလည်ကြသည်။ငါ၏ဒေသနာကိုနားမခံမယူနိုင်သောကြောင့်သာသင်တို့သည်ငါစကားကိုနားမလည်ကြ။သင်တို့သည်သင်တို့အဘသည်ဟုသောမာနမှဆင်းသက်ကြ၏။သင်တို့အဘ၏အလိုသို့လည်းလိုက်တတ်ကြ၏။မာနသည်ရှေးဥစွာမှစ၍လူအသက်ကိုတတ်တော်သူဖြစ်၏။သူ၌တစ္ဆာတရားမရှိသောကြောင့်တစ္ဆာတရား၌မတည်မနေ။သူသည်မူသာစကားကိုပြောသောအခါမိမိပဂတိတိုင်းပြော၏။မူသာစကား၌ကျင်လည်တော်သူဖြစ်၏။မူသာ၏အဘလည်းဖြစ်၏။ငါသည်တစ္ဆာစကားကိုပြောသောကြောင့်သင်တို့မယုံကြ။ငါ၌ပြည့်ရှိကြောင်းကိုသင်တို့တွင်အဘယ်သူဖော်ပြသနည်း။တစ္ဆာစကားကိုငါပြောသည်မှန်လျင်အဘဲကြောင့်သင်တို့မယုံကြသနည်းဘုရားသခင်နှင့်ဆက်ဆိုင်တော်သူသည်ဘုရားသခင်၏စကားတော်ကိုနားထောင်တတ်၏သင်တို့သည်ဘုရားသခင်နှင့်မဆက်ဆိုင်သောကြောင့်နားမထောင်ကြဟုမိန်တော်မူ၏ယူဒလူတို့ကလည်းသင်သည်ရှမာရိလူဖြစ်၏နတ်ဆိုးဆွဲတော်သူလည်းဖြစ်၏ဟုငါတို့ဟောပြောသောစကားသည်လျှောက်ပတ်သည်မဟုတ်လောဟုဆိုကြ၏ယေရှုကလည်းငါသည်နတ်ဆိုးဆွဲတော်သူမဟုတ်ငါခမဲတော်ကိုချီးမြှောက်၏သင်တို့သည်ငါကိုရှုတ်ချကြ၏ငါသည်ကိုယ်ဘုံတရေကိုမရှာငါ၏ဘုံအတရေကိုရှာ၍စီရင်တော်မူသောသူရှိသေး၏ငါအမှန်ကန်ဆိုသည်ကငါစကားကိုနားထောင်တော်သူသည်သေခြင်းနှင့်အစင်မပြတ်ကင်းလို့လိမ့်မည်ဟုမိန်တော်မူ၏ယူဒလူတို့ကလည်းသင်၌နတ်ဆိုးဆွဲသည်ကိုယခုငါတို့သိကြ၏အာဗြဟံမှစ၍ပရောဖက်တို့သည်တေလွန်ကြပြီသင်မူကားငါစကားကိုနားထောင်တော်သူသည်သေခြင်းနှင့်အစင်မပြတ်ကင်းလို့လိမ့်မည်ဟုဆိုပါသည်တကားငါတို့အဘအာဗြဟံထက်သင်သည်တား၍ကြီးမြတ်သလိုသူသည်သေပြီပရောဖက်တို့လည်းသေကြပြီသင်သည်အဘယ်သို့သောသူ၏အယောင်ကိုဆောင်းသည်နည်းဟုဆိုကြ၏ယေရှုကလည်းငါသည်ကိုယ်ဂုံကိုပြလျင်ငါဂုံသည်အချီးနည်းဖြစ်၏ငါခမဲတော်သည်ငါဂုံကိုထင်ရှားစေတော်မူ၏ထိုဖျားသခင်သည်ငါတို့၏ဖျားဟု၍သင်တို့ခေါ်တတ်ကြ၏သို့တော်လည်းထိုဖျားသခင်ကိုသင်တို့မသိကြငါမူကားသိ၏ငါမသိဟုငါဆိုလျင်သင်တို့ကဲ့သို့မူသာသုံးသောသူဖြစ်လိမ့်မည်ထိုဖျားသခင်ကိုငါသိ၏ဖျားသခင်၏စကားတော်ကိုလည်းနားထောင်၏သင်တို့အဘအာဗြဟံသည်ငါကြွလာမည့်အချိန်ကာလကိုမျှော်မြင်ခြင်းကအလွန်အလိုရှိ၏မြင်ရသောအခါဝမ်းမြောက်ခြင်းတို့ရောက်သည်ဟုမိန်တော်မူ၏ယူဒလူတို့ကလည်းသင်သည်အသက်အနှစ်90မြောက်မရှိဘဲလျက်သင်သည်အာဗြဟံကိုမြင်လေပြီတကားဟုဆိုကြ၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကားအာဗြဟံမဖြစ်မီငါဖြစ်၏ဟုမိန်တော်မူ၏ထိုအခါကိုတော်ကိုဂဲနှင့်ပြစ်ခြင်းကကြောက်ခဲတို့ကိုကောက်ယူကြ၏ယေရှုသည်တိမ်းရှောင်၍ထိုသူတို့အလယ်၌ရှောက်သွားပြီလေဗိမာန်တော်မှထွက်ကြွတော်မူ၏
အခန်းကြီး9လမ်း၌သွားတော်မူစဉ်အမိဝန်တွင်ကပင်မျက်စိကန်းသောသူတစ်ယောက်ကိုတွေ့မြင်တော်မူ၏တပည့်တော်တို့ကအရှင်ဖျားဤသူသည်အဘယ်သူ၏အဖြစ်ကြောင့်မျက်စိကန်းသည်။ကိုအဖြစ်ကြောင့်ကန်းသလောမိဘအဖြစ်ကြောင့်ကန်းသလောဟုမေးလျှောက်ကြ၏ယေရှုကလည်းကိုအဖြစ်ကြောင့်မဟုတ်မိဘအဖြစ်ကြောင့်လည်းမဟုတ်ဘုရားသခင်၏အမှုတော်ကိုသူ၌ထင်ရှားစေမည်အကြောင်းသည်ငါကိုစေလွတ်တော်မူသောသူ၏အမှုကိုနေ့ချိန်ရှိစဉ်တွင်ငါပြုရမည်အဘယ်သူမျှအမှုမပြုနိုင်သောအချိန်တည်းဟုသောညှင့်ချိန်လာသေး၏ငါသည်ဤလောက၌ရှိစဉ်တွင်ဤလောက၏အလင်းဖြစ်၏ဟုမိန့်တော်မူပြီးလျှင်မြေပေါ်မှထွေး၍တတွေးနှင့်ရှင်လုပ်ပြီးမှကံတော်သူ၏မျက်စိကိုရှင်နှင့်လူ၍တင်သွားလော့ရှီလောင်ရေကန်၌မျက်စိကိုဆေးလော့ဟုမိန့်တော်မူ၏ရှီလောင်အနှက်ကဆေးလွတ်သည်ဟုဆိုလိုသည်ထိုသူသည်တွား၍ဆေးပြီးမှမျက်စိမြင်လျက်ပြန်လေ၏သူသည်တရောင်းစားဖြစ်သည်ကိုအိမ်ဤချင်းမှစ၍မြင်ဘူးသောသူတို့ကဤသူသည်ထိုင်း၍တောင်းသောသူဖြစ်သည်မဟုတ်လော့ဟုဆိုကြ၏လူချို့ကဟုတ်ကဲ့ဟုဆိုကြ၏အချို့ကလည်းထိုသူနှင့်တူသည်ဟုဆိုကြ၏ထိုသူကလည်းအကျွန်ုပ်သည်ထိုသူပင်ဖြစ်သည်ဟုဆို၏သူတို့ကလည်းအဘယ်သို့သင်၏မျက်စိပွင့်သည်နည်းဟုမေးမြန်းကြလျင်ထိုသူကယေရှုအမည်ရှိသောသူတစ်ယောက်သည်ရှင်လုံ၍အကျွန်ုပ်မျက်စိကိုလူပြီးမှရှီလောင်ရေကန်သို့သွား၍မျက်စိကိုဆေးလော့ဟုဆိုသည့်အတိုင်းအကျွန်ုပ်သွား၍ဆေးလျင်မျက်စိမြင်သည်ဟုဆို၏လူများကလည်းထိုသူသည်အဘယ်မှရှိသည်နည်းဟုမေးမြန်းကြလျင်အကျွန်ုပ်မသိဟုဆို၏လူများသည်လည်းမျက်စိကံပူသောထိုသူကိုဖာရိရှဲတို့ထံသို့ပို့ကြ၏ယေရှုသည်ရှင်လုံ၍သူ၏မျက်စိကိုဖွင့်တော်မူသောနေ့သည်ဥပုံနေ့ဖြစ်သည်တဖန်ဖာရိရှဲတို့ကအဘယ်သို့သင်၏မျက်စိမြင်သည်နည်းဟုမေးပြန်လျင်အကျွန်ုပ်မျက်စိ၌သူသည်ရှင်ကိုထက်၍အကျွန်ုပ်ဆေးလျင်မျက်စိမြင်သည်ဟုဆို၏ဖာရိရှဲအချို့တို့ကထိုသူသည်ဥပုံမဆောက်ဘုရားသခင်ဆေးလွတ်တော်မူသောသူမဟုတ်ဟုဆိုကြ၏အချို့တို့ကသောသောသူသည်ဤသို့သောနမိတ်လက္ခဏာကိုအဘယ်သို့ပြနိုင်သည်နည်းဟုဆိုကြ၏ထို့သောအချင်းချင်းမသိင်ကွဲပြားခြင်းသို့ရောက်ကြ၏တဖန်မျက်စိကံမှုသောသူအားသင်၏မျက်စိကိုဖွင့်သောသူသည်အဘယ်သို့သောသူဖြစ်သည်နည်းဟုမေးကြလျင်ပရောဖက်ဖြစ်သည်ဟုဆို၏ထို့သူသည်အထက်ကမျက်စိမမြင်နောက်မှမျက်စိမြင်သည်ကိုယူရလူတို့သည်မယုံကြသဖြင့်သူ၏မိဘကိုခေါ်၍ဤသူသည်သင်တို့ဆိုသည့်အတိုင်းအမိဝန်တွင်ကပင်မျက်စိကံသောသင်တို့၏သားမှန်သလားတို့မှန်လျင်အဘယ်သို့ယခုမျက်စိမြင်သည်နည်းဟုမေးကြ၏မိဘတို့ကလည်းဤသူသည်အကျွန်ုပ်တို့၏သားမှန်သည်ကို၎င်းအမိဝန်တွင်ကပင်မျက်စိကန်းသည်ကို၎င်းအကျွန်ုပ်တို့သိကြပါ၏အဘယ်ကြောင့်ယခုမျက်စိမြင်သည်ကို၎င်းအဘယ်သူသည်သူ၏မျက်စိကိုဖွင့်သည်ကို၎င်းအကျွန်ုပ်တို့မသိကြပါသူသည်အသက်အရွယ်နှင့်ပြည့်စုံပါ၏သူကိုမေးကြပါလော့သူသည်ကိုယ်အကြောင်းကိုကိုယ်တိုင်ပြောပါလိမ့်မည်ဟုပြန်ပြောကြ၏ဤသို့ပြောသည့်အကြောင်းကယေရှုသည်ခရစ်တော်ဖြစ်သည်ဟုဝန်ခံတော်သူမည်သည်ကိုတရားစီရင်မှနှင်ထုတ်ရမည်ဟုယူရလူတို့သည်တိုင်ပင်စီရင်နှင်ကြပြီထိုကြောင့်မိဘတို့ကသူသည်အသက်အရွယ်နှင့်ပြည့်စုံပါ၏သူကိုမေးကြပါလော့ဟုယူရလူတို့ကိုကြောက်၍ပြောကြ၏ထိုကြောင့်မျက်စိကံပူသောသူကိုဒုတိယအကြိမ်ခေါ်၍ဘုရားသခင်ကိုချီးမွမ်းလော့ထိုသူသည်လူဆိုးဖြစ်ကြောင်းကိုငါတို့သိ၏ဟုဆိုကြလျင်လူဆိုးဖြစ်သည်မဖြစ်သည်ကိုအကျွန်ုပ်မသိအကျွန်ုပ်သည်အထက်ကမျက်စိကံ၍ယခုမျက်စိမြင်သည့်အကြောင်းတစ်ခုကိုအကျွန်ုပ်သိ၏ဟုဆို၏တဖန်ထိုသူတို့ကသူသည်တင်၌ဘယ်သို့ပြုသည်နည်းတင်း၏မျက်စိကိုဘယ်သို့ဖွင့်သည်နည်းဟုမေးကြလျင်အကျွန်ုပ်တခါပြောပြီးတင်းတို့နားမကြားကြအဘဲကြောင့်တဖန်ကြားခြင်းသည်နည်းသူတစ်ဘက်ဖြစ်ခြင်းသလိုဟုဆို၏ထိုသူတို့ကလည်းတင်းသည်သူတစ်ဘက်ဖြစ်၏ငါတို့မူကားမောရှေ၏တစ်ဘက်ဖြစ်ကြ၏ဘုရားသခင်သည်မောရှေ၌ပြားရိတ်ထားတော်မူကြောင်းကိုငါတို့သိကြ၏ထိုသူသည်အဘဲကဖြစ်သည်ကိုမသိဟုကဲ့ရဲ့၍ပြောဆိုကြလျင်သူသည်အကျွန်ုပ်မျက်စိကိုဖွင့်တော်လဲအဘဲကဖြစ်သည်ဟုတင်းတို့မသိကြသည်ကိုအံ့ဩဝေရှိ၏ဘုရားသခင်သည်လူဆိုးတို့စကားကိုနားထောင်တော်မမူသည်ကိုငါတို့သိကြ၏ဘုရားသခင်ကိုယိုသည်လေးမြတ်၍အလိုတော်သို့လိုက်တော်သူဖြစ်လျင်ထိုသူ၏စကားကိုနားထောင်တော်မူ၏အမိဝန်တွင်ကပင်မျက်စိကန်းတော်သူကိုမျက်စိမြင်စေခြင်းကတတ်နိုင်သည်ကိုကဘာဥမှဆ၍မကြားစဘူးထိုသူသည်ဘုရားသခင်ဆေလွတ်တော်မူသောသူမဟုတ်လျင်အဘယ်မှုကိုမှမတတ်နိုင်ဟုပြောဆို၏ထိုသူတို့ကလည်းသင်သည်မွေးစားကပင်တကိုယ်လုံး၌ဒုစရိုက်အပြစ်ဆွဲတော်သူဖြစ်လျက်နှင့်ငါတို့ကိုဆုံးမပါသည်တကားဟုပြောဆိုကြပြီလျင်ထိုသူကိုတရားစရမှနှင်ထုတ်ကြ၏နှင်ထုတ်သည့်အကြောင်းကိုယေရှုသည်ကြားပြီးမှထိုသူကိုတွေ့တော်မူလျင်သင်သည်ဘုရားသခင်၏သားတော်ကိုယုံကြည်သလားဟုမေးတော်မူ၏သခင်အကျွန်ုပ်ယုံကြည်ရမည်အကြောင်းဘုရားသခင်၏သားတော်ကအဘယ်သူနည်းဟုမေးလျှောက်တော်ယေရှုကသင်သည်ထိုသူကိုမြင်ခဲ့ပြီးသည်သာမကသင်နှင့်ယခုစကားပြောတော်သူသည်ဘုရားသခင်၏သားတော်ဖြစ်၏ဟုမိန့်တော်မူလျင်သခင်အကျွန်ုပ်ယုံကြည်ပါ၏ဟုလျှောက်၍
ညွတ်ပြတ်ကိုးကွယ်လေ၏။ထိုအခါယေရှုကလည်းမျက်စိမမြင်သောသူသည်မြင်စေခြင်းက၎င်းမြင်သောသူသည်မျက်စိကန်းစေခြင်းက၎င်းငါသည်တရားစီရင်၍ဤလောကသို့ရောက်လာပြီဟုမိန့်တော်မူ၏။အထံတော်၌ရှိသောဖာရိရှဲအချို့တို့သည်ထိုစကားကိုကြားလျင်ငါတို့သည်မျက်စိကန်းသလောဟုမေးကြ၏။ယေရှုကလည်းသင်တို့သည်မျက်စိကန်းသည်မှန်လျင်အပြစ်မရှိငါတို့မျက်စိမြင်သည်ဟုယခုဆိုကြ၏ထို့ကြောင့်သင်တို့၌အပြစ်တည်သည်ဟုမိန့်တော်မူ၏အခန်းကြီး30ငါအမှန်ကန်ဆိုသည်ကားဒုကြံတဲ့သို့တကားဝါဖြင့်မဝင်အချာလန်းဖြင့်ကြော်ဝင်တော်သူသည်တခိုးတပြဖြစ်၏တို့ထိမှုကားတကားဝါဖြင့်ဝင်တတ်၏ထိုသူအားတကားဆောင်လည်းဖွင့်တတ်၏သူ၏စကားသံကိုတို့တို့သည်နားထောင်တတ်ကြ၏သူသည်မိမိတို့တို့ကိုနာမည်ဖြင့်ခေါ်၍ပြင်သို့ထုတ်ဆောင်တတ်၏တို့များကိုထုတ်သောအခါတို့တို့ရှိမှသွား၍တို့များသည်သူ၏စကားသံကိုကျွမ်းသောကြောင့်လိုက်တတ်ကြ၏မဆိုင်သောသူတို့၏စကားသံကိုမကျွမ်းသောကြောင့်မဆိုင်သောသူနောက်သို့မလိုက်ဘဲပြေးတတ်ကြသည်ဟုမိန့်တော်မူ၏ထိုဥမာပုံကိုယေရှုဟောတော်မူသည်တွင်ပရိသတ်တို့သည်မိန်တော်မူသောစကားတော်ဤအ내အဓိပ္ပာယ်ကိုနားမလည်ကြ။ထို့ကြောင့်တဖန်ယေရှုကငါအမှန်ကန်ဆိုသည်ကားငါသည်တိုးဝင်သောတကားဝါဖြစ်၏။ငါရှိ၌ပေါ်လာသောသူရှိသမျှတို့သည်တကူတပြဖြစ်ကြ၏။ထိုသူတို့ဤစကားသံကိုတို့တို့သည်နားမထောင်ကြ။ငါသည်တကားဝါဖြစ်၏။ငါဖြင့်ဝင်သောသူသည်ဘေးနှင့်ကင်းလွလျက်ထွက်ဝင်၍ကျက်စားရာကိုတွေ့ရလိမ့်မည်။တကူသည်ခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကသာလာတတ်၏။ငါမူကားသူတို့သည်အသက်လွတ်ယုံများမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကလာသည်။ငါသည်ကောင်းသောသိုးရင်းလည်းဖြစ်၏။ကောင်းသောသိုးရင်းသည်သူတို့အဖို့အလို့ငါမိမိအသက်ကိုစွန့်တတ်၏။သူများကိုပိုင်သောသိုးရင်းမဟုတ်။သူငါဖြစ်တော်သူမူကားဒေါ်ခွေးလာသည်ကိုမြင်လျင်သူတို့ကိုပြစ်ထား၍ထွက်ပြေးတတ်၏။ဒေါ်ခွေးသည်လည်းသူတို့ကိုလူရဲ၍ကွဲလွင့်စေ၏။သူငါသည်သူငါဖြစ်၍သူတို့၏အကျိုးကိုမမှတ်သောကြောင့်ထွက်ပြေးတတ်၏။ငါသည်ကောင်းသောသိုးရင်းဖြစ်၏။ခမဲတော်သည်ငါကိုတည်တော်မူ၍ငါသည်လည်းခမဲတော်ကိုတည်တဲ့ကဲ့သို့ငါဤသူတို့ကိုငါတည်၏ငါသူတို့သည်လည်းငါကိုတည်ကြ၏ငါသည်ကိုအသက်ကိုသူတို့အဖို့လုံငါစွန့်၏သူချံတို့မဝင်သောအခြားသူတို့ကိုလည်းငါပိုင်သေး၏ထိုသူတို့ကိုငါဆောင်ခဲ့ရမည်သူတို့သည်လည်းငါစကားသံကိုနားထောင်သဖြင့်သူချံတစ်ခုသူထင်းတစ်ပါးရဲ့ရှိရလိမ့်မည်ငါသည်ကိုအသက်ကိုစွန့်၍နောက်တစ်ပံယူဦးမည်ဖြစ်သောကြောင့်ငါခမဲတော်သည်ငါကိုချစ်တော်မူ၏ငါအသက်ကိုဘယ်သူမျှမလုမယူကိုယ်လိုလျောက်ငါစွန့်၏ကိုအသက်ကိုစွန့်ရသောအခွင့်နှင့်နောက်တစ်ပံကိုအသက်ကိုယူပြန်ရသောအခွင့်သည်ငါ၌ရှိ၏ထိုအခွင့်ကိုခမဲတော်သည်ပေးတော်မူပြီဟုမိန့်တော်မူ၏ထိုစကားတော်ကြောင့်ယူဒလူတို့သည်တပံကွဲပြားခြင်းရှိကြ၏လူများတို့ကသူသည်နတ်ဆိုးဆွဲ၍အယူဖြစ်၏သူစကားကိုဘဲကြောင့်နားထောင်သည်နည်းဟုဆိုကြ၏အချို့တို့ကသူစကားသည်နတ်ဆိုးဆွဲသောသူ၏စကားမဟုတ်နတ်ဆိုးသည်မျက်စိကန်းသောသူတို့ကိုမြင်စေခြင်းကတတ်နိုင်သလောဟုဆိုကြ၏သောင်းကာလဖြစ်၍အင်ကဲနိပွဲကိုယေရုရှလင်မြို့၌ခံကြသောအခါယေရှုသည်ဗိမာန်တော်နားမှရှောလမုန်ကနားပြင်၌ဇင်းကြံသွားတော်မူစဉ်တွင်ယူဒလူတို့သည်ကိုရောကိုဝန်းရံ၍သင်သည်ဘယ်မျှကာလပတ်လုံးငါတို့ကိုယုံမှားစေမည်နည်းခရစ်တော်မှန်လျင်အတိလင်းပြောပါဟုဆိုကြ၏ယေရှုကလည်းငါပြောပြီသင်တို့သည်မယုံကြငါခမဲတော်ခွင့်နှင့်ငါပြုသောအမှုတို့သည်ငါ၏သက်သည်ဖြစ်ကြ၏သို့တော်လည်းသင်တို့သည်မယုံကြအဘယ်ကြောင့်မယုံကြသနည်းဟုမူကားသင်တို့သည်ငါတို့တို့အဝင်မဟုတ်အထက်ကငါပြောသည့်အတိုင်းငါတို့တို့သည်ငါစကားသံကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုတို့တို့ကိုငါသိ၏ဒါဝရအသက်ကိုလည်းငါပေး၏ထိုတို့တို့သည်ပျက်စီးခြင်းနှင့်အစင်ပြတ်ကင်းလွတ်ကြလိမ့်မည်အဘယ်သူမျှထိုတို့တို့ကိုငါလက်မှမနှုတ်မယူရထိုတို့တို့ကိုငါ၌အပ်ပေးတော်မူသောငါခမဲတော်သည်ကတိန်တော်သူတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူမျှထိုတို့တို့ကိုငါခမဲတော်၏လက်မှမနှုတ်မယူနိုင်ရငါသည်ငါခမဲတော်နှင့်တလုံးတဝရဖြစ်သည်ဟုမိန့်တော်မူ၏ထိုအခါယူရလူတို့သည်ကိုရောကိုခဲနှင့်ပစ်ခြင်းကတဖန်ကြောက်ခဲတို့ကိုကောက်ယူကြ၏ယေရှုကလည်းငါသည်ငါခမဲတော်၏အခွင့်နှင့်ကောင်းသောအမှုများတို့ကိုသင်တို့အားပြပြီထိုအမှုတို့တွင်အဘယ်မည်သောအမှုကြောင့်ငါကိုခဲနှင့်ပစ်ကြမည်နည်းဟုမေးတော်မူလျင်ယူရလူတို့ကကောင်းသောအမှုကြောင့်ခဲနှင့်ပစ်မည်မဟုတ်သင်သည်လူဖြစ်လျက်ပင်ဘုရားသခင်ဖြစ်အောင်ဆောင်၍ဘုရားသခင်ကိုလွန်ကျူးသောစကားကြောင့်ခဲနှင့်ပစ်မည်ဟုဆိုကြ၏ယေရှုကလည်းသင်တို့သည်ဘုရားဖြစ်ကြ၏ငါဆိုသည်ဟုသင်တို့၏ပြည့်ညတ်သည့်ကျမ်းစာ၌လာသည်မဟုတ်လောဘုရားသခင်၏ဗျာဒိတ်တော်ကိုခံရသောသူတို့ကိုဘုရားဟု၍ခေါ်ရလျင်၎င်းကျမ်းစာကိုမပေးရလျင်၎င်းခမဲတော်သည်တန့်ရှင်းစေ၍ဤလောကသို့ဆေလွတ်တော်မူသောသူကငါသည်ဘုရားသခင်၏သားတော်ဖြစ်သည်ဟုဆိုသောကြောင့်သင်သည်ဘုရားသခင်ကိုလွန်ကျူး၍
ပြောသည်ဟုထိုသူအားဆိုရသလိုငါသည်ငါခမဲတော်၏အမှုတို့ကိုပင်မပြုလျင်ငါကိုမယုံကြနှင့်ငါပြုလျင်ငါကိုမယုံတော်လဲထိုအမှုတို့ကိုယုံကြလော့ထိုသို့ယုံလျင်ခမဲတော်သည်ငါ၌ရှိတော်မူသည်ကို၎င်းငါသည်ခမဲတော်၌ရှိသည်ကို၎င်းယုံ၍တိမှတ်ကြလိမ့်မည်ဟုမိန့်တော်မူ၏ထိုအခါကိုရော့ကိုဖမ်းဆီးခြင်းကတဖန်ရှာကြပြန်လျင်ထိုသူတို့၏လက်မှထွက်ကြတော်မူ၏ယောဟန်သည်ဗတ္တိဇံကိုရှေးဥစွာပေးရအယက်ယော်ဒန်မြစ်တစ်ဖက်သို့တဖန်ကြွ၍ထိုအယက်၌နေတော်မူ၏လူများတို့သည်အထံတော်သို့ရောက်လာလျင်ယောဟန်သည်နမိတ်လက္ခဏာကိုမပြသို့တော်လည်းဤသူ၏အကြောင်းကိုယောဟန်ပြောသမျှမှန်ပေ၏ဟုဆိုကြသဖြင့်ထိုအယက်၌လူများတို့သည်ကိုရော့ကိုယုံကြည်ကြ၏ခန်းကြီး7ညီမမာရီနှင့်မာသားတို့နေသောဗေဒနိယွာသာလာဇရုမြည်ရှိသောသူတစ်ယောက်သည်နာလျက်နေ၏နာလျက်နေသောလာဇရု၏နှမမာရီကသခင်ဖျားကိုစီမွှေးနှင့်လဲ၍ခြေတော်ကိုမိမိစပင်နှင့်တုပ်သောမာရီဖြစ်သည်ညီမတို့သည်ထံတော်သို့ဆေလွတ်၍သခင်ကိုတော်ချစ်တော်မူသောသူသည်နာလျက်နေပါသည်ဟုလျှောက်ကြ၏သူစကားကိုယေရှုသည်ကြားတော်မူလျင်ထိုနာသည်သေနာမဟုတ်ဘုရားသခင်၏ဘုန်းတော်ကိုထင်ရှားစေသောအနာဖြစ်၏ထိုနာကြောင့်ဘုရားသခင်သားတော်သည်ဘုန်းထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏ယေရှုသည်မာသကို၎င်းသူ၏ညီမနှင့်လာဇရုကို၎င်းချစ်တော်မူ၏လာဇရုနာသည်ကိုကြားတော်မူလျင်ကြွတော်မူမူပဲထိုရက်၌နှစ်ရက်နေတော်မူ၏ထိုနောက်မှတပည့်တော်တို့အားယူဒပြည်သို့တဖန်သွားကြကုန်အံ့ဟုမိန့်တော်မူလျင်တပည့်တော်တို့ကအရှင်ဘုရားယူဒာလူတို့သည်ယခုပင်ကိုရောကိုဂဲနှင့်ပြစ်ချင်းကရှာကြံလျက်ပင်ထိုရက်တို့တဖန်ကြွတော်မူဦးမည်လောဟုလျှောက်ကြ၏ယေရှုကလည်းတနေ့တွင်၁၂နာရီရှိသည်မဟုတ်လောလူသည်နေ့ချိန်၌သွာလာလျင်နေရောင်အလင်းကိုမြင်ရသောကြောင့်ထိမိ၍မလဲတတ်ညချိန်၌သွာလာလျင်မူကားအလင်းမရှိသောကြောင့်ထိမိ၍လဲတတ်၏ဟုမိန့်တော်မူပြီးမှငါတို့အဆွေလာဇရုသည်အိပ်ပျော်၏သူကိုနှိုးခြင်းအလို့ငါသွားမည်ဟုမိန့်တော်မူ၏တပည့်တော်တို့ကလည်းသခင်သူသည်အိပ်ပျော်လျင်တက်သာရလိမ့်မည်ဟုလျှောက်ကြ၏ယေရှုသည်လာဇရုသည်ကြောင်းကိုယီမှတ်၍မိန့်တော်မူတော်လဲပဂရိအိပ်ပျော်ကြောင်းကိုမိန့်တော်မူသည်ဟုတပည့်တော်တို့သည်ထင်မှတ်ကြ၏ထို့ကြောင့်ယေရှုကလာဇရုသေပြီသင်တို့သည်ယုံကြည်မည်အကြောင်းထိုအရ၌ငါမရှိသည်ကိုထောက်၍သင်တို့အတွက်ငါဝမ်းမြောက်ခြင်းရှိ၏သူစီတို့ယခုသွားကြကုန်အံ့ဟုအတိလင်းမိန့်တော်မူ၏ဒီတူမှုအမည်ရှိသောသောမကအကျွန်ုပ်တို့လည်းလိုက်၍သခင်နှင့်အတူအသေးခံကြကုန်အံ့ဟုတပည့်တော်ချင်းတို့အားပြောဆို၏ယေရှုသည်ရောက်တော်မူသောအခါလာဇရုကိုတကြွ၍သင်္ချိုင်းတွင်၌လေးရက်လွန်လေပြီဗေသနိယွာသည်ယေရုရှလင်မြို့နှင့်တရိုင်လောက်သာကွာသည်ဖြစ်၍မာသနှင့်မာရိတို့၏မောင်သေသောကြောင့်သူတို့ကိုနှစ်သိမ့်စေလိုသောငှာယူဒလူများတို့သည်လာကြ၏ယေရှုကြွလာတော်မူကြောင်းကိုမာသသည်ကြားလျင်ကိုရော့ကိုခီးဦးကြိုပြုခြင်းကသွား၏မာရိမူကအိမ်၌ထိုင်လျက်နေ၏မာသကသခင်ကိုရော့ရှိတော်မူလျင်ကျမ၏မောင်မသေပါယခုသေးလျက်ရှိတော်လဲကိုရော်သည်ဘုရားသခင်ကိုဆုတောင်းတော်မူသည်မြတ်အတိုင်းဘုရားသခင်ပေးတော်မူမည်ကိုကျမသိပါသည်ဟုလျှောက်၏ယေရှုကလည်းသင်းအိမ်မောင်သည်ထားမြောက်လိမ့်မည်ဟုမိန့်တော်မူ၏မာသကလည်းနောက်ဆုံးသောနေ့တည်းဟုသောထားမြောက်ရာကာလ၌သူသည်ထားမြောက်လိမ့်မည်ကိုကျမသိပါသည်ဟုလျှောက်၏ယေရှုကလည်းငါသည်ထားမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်သောသူသည်သေလွန်တော်လဲရှင်လိမ့်မည်ငါကိုယုံကြည်၍အသက်ရှင်သောသူရှိသမျှတို့သည်လည်းသေခြင်းနှင့်အစဉ်မပြတ်ကင်းလွတ်ကြလိမ့်မည်ငါစကားကိုယုံတယ်လို့ဟုမေးတော်မူလျင်မာသကဟုတ်ပါ၏သခင်ကိုရော်သည်ခရစ်တော်သည်ဟုသောဤလောကသို့ကြွလာတော်မူသောဘုရားသခင်သားတော်ဖြစ်တော်မူသည်ကိုကျွန်မယုံပါသည်ဟုလျှောက်၏ထို့သောလျှောက်ပြီးမှမာသသည်တွား၍မိမိညီမမာရိအားအရှင်ဘုရားရောက်လာတော်မူပြီးသင်ကိုခေါ်တော်မူသည်ဟုတိတ်ဆိတ်စွာခေါ်လေ၏မာရိသည်ထိုစကားကိုကြားလျင်အလင်းတစောထ၍ထံတော်သို့တွားလေ၏ထိုအခါယေရှုသည်ရွာထဲသို့မဝင်သေးမာသခီးဦးကြိုပြုသောအရာ၌ရှိတော်မူသည်တည်းထိုကြောင့်နှစ်သိမ့်စေသောစကားကိုပြောလျက်မာရိနှင့်အတူအိမ်၌ရှိသောယူဒလူတို့သည်မာရိအလျင်တစောထား၍ထွက်သွားသည်ကိုမြင်ကြလျင်ငိုကြွေးခြင်းကသင်ချိုင်းသို့သွားပြီဟုဆို၍သူ့နောက်သို့လိုက်ကြ၏မာရိသည်ယေရှုရှိတော်မူရာအရတ်သို့ရောက်၍ကိုရော့ကိုမြင်လျင်ခြေတော်ရင်၌ပြတ်ဝှက်လျက်သခင်ကိုရော့ရှိတော်မူလျင်ကျမ၏မောင်မသေးပါဟုလျှောက်၏မာရိမှဆ၍လိုက်လာသောယူဒလူတို့သည်ငိုကြွေးကြသည်ကိုယေရှုသည်မြင်တော်မူသောအခါအလွန်ညှို့ငယ်ခြင်းစိတ်ပူပန်ခြင်းရှိ၍အလောင်းတော်ကိုဘယ်မှာထားကြသနည်းဟုမေးတော်မူလျင်သခင်ကြွား၍ကြည်တော်မူပါဟုလျှောက်ကြ၏ယေရှုသည်မျက်ရည်ကျတော်မူ၏ယူဒလူတို့ကကြည်ပါလာဇရုကိုအလွန်ချစ်တော်မူပါသည်တကားဟုဆိုကြ၏အချို့တို့ကမျက်စိကန်းသောသူကိုမြင်စေတော်မူသော
ဤသခင်သည်လာဇရုကိုမသေးစေခြင်းကမတတ်နိုင်သလိုဟုဆိုကြ၏တဖန်ယေရှုသည်အလွန်ညှိုးငယ်သောစိတ်နှင့်သင်္ချိုင်းတွင်သို့ရောက်တော်မူ၏ထိုတွင်သည်မြေတွင်ဖြစ်၏ကြောက်နှင့်ပိတ်ထား၏ကြောက်ကိုရွှေ့ကြလောဟုယေရှုသည်မိန့်တော်မူလျင်သေလွန်သောသူ၏နှမမာသားကသခင်ယခုဖြစ်လျင်နံလိမ့်မည်လေးရရှိပါပြီဟုပြော၏ယေရှုကလည်းသင်သည်ယုံကြည်လျင်ဖျားသခင်ဘုံအာနုဘော်တော်ကိုမြင်ရလိမ့်မည်ငါပြောပြီမဟုတ်လောဟုမိန့်တော်မူ၏ထိုအခါသေလွန်သောသူ၏သင်္ချိုင်းမှကြောက်ကိုရွှေ့ကြ၏ယေရှုသည်အထက်သို့ကြည့်မြော်လျက်အဘကိုရောသည်အကျွန်ုပ်စကားကိုနားထောင်တော်မူသောဂျေဇုတော်ကြီးလှပါ၏ကိုရောသည်အကျွန်ုပ်စကားကိုအစဉ်မပြတ်နားထောင်တော်မူသည်ကိုအကျွန်ုပ်သိပါ၏သို့တော်လည်းကိုရောသည်အကျွန်ုပ်ကိုစေလွတ်တော်မူသည်ကိုဝန်းရံလျက်ရှိသောအီလူပေါင်းတို့သည်ယုံကြည်စေခြင်းကသူတို့၏အကျိုးကိုထောက်၍ဤသို့အကျွန်ုပ်လျှောက်ပါ၏ဟုမိန့်မွဲ့တော်မူပြီးမှလာဇရုထွက်၍လာလော့ဟုကြီးသောအတန်နှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလွန်သောသူသည်မိမိလက်ခြေ၌ပစိုးနိုင်ငံနှင့်ရစ်ပတ်လျက်မျက်နှာကိုလည်းပဝါနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုဖြည့်ပြီးလှောက်ကြလော့ဟုမိန့်တော်မူ၏ထိုအခါမာရိစီသို့လာသောယူဒလူအများတို့သည်ယေရှုပြတော်မူသောအမှုကိုမြင်လျင်ကိုရောကိုယုံကြည်ကြ၏အချို့မူကားဖာရိရှဲတို့ထံသို့သွား၍ယေရှုပြတော်မူသောအမှုကိုကြားပြောကြ၏ထိုအခါယေဘရဟိတ်ကြီးတို့နှင့်ဖာရိရှဲများသည်လှို့အရာရှိတို့ကိုစီးဝေးစေပြီးလျင်ငါတို့သည်ဘယ်သို့ပြုလျက်နေကြသနည်းထိုသူသည်များစွာသောနမိတ်လက္ခဏာကိုပြ၏သူကိုဤသို့အလွတ်ထားလျင်လူခတ်သိန်းတို့သည်ယုံကြည်ကြလိမ့်မည်။ယောမလူတို့သည်လည်းလာ၍ငါတို့အယက်ဌာနကို၎င်းငါတို့အမျိုးကို၎င်းတုတ်တင်ပယ်ရှင်းကြလိမ့်မည်ဟုပြောဆိုကြ၏။ထိုသူတို့အဝင်ထိုနှစ်တွင်ယေဘရဟိတ်မင်းဖြစ်သောကယာဖအမည်ရှိသောသူကသင်တို့သည်အလျင်မသိကြ။ယူဒလူမျိုးအကုန်စင်ပျက်စီးသည့်ထက်လူတယောက်သည်လူများတို့အတွက်သေသောသား၍ကောင်းသည်ကိုသင်တို့သည်မစင်ခြင်းပါတကားဟုပြောဆို၏။ထိုစကားကိုကိုယ်လိုလျောက်ပြောဆိုသည်မဟုတ်။ထိုနှစ်တွင်ယေဘရဟိတ်မင်းဖြစ်လျက်ယေရှုသည်ထိုမျိုးအတွက်သေရမည်ဟု၍၎င်းထိုမျိုးအတွက်သာမကအရရတို့၌ကွဲပြားလျက်ရှိသောဘုရားသခင်သားများကိုအတူစုဝေးစေခြင်းကသေရမည်ဟု၍၎င်းပရောဖက်ညံနှင့်ဟောပြော၏ထိုနေ့မှစ၍ကိုရော၏အသက်ကိုတတ်ခြင်းကတိုင်ပင်ကြံစီကြ၏ထို့ကြောင့်ယေရှုသည်နောက်တစ်ဖန်ယူဒလူတို့တွင်ထင်ရှားစွာမလှဲ့လေပဲထိုရက်မှထွက်၍တောနှင့်အနီးအေဖရင်အမည်ရှိသောမြို့သို့ကြွ၍တပည့်တော်တို့နှင့်အတူနေတော်မူ၏ယူဒပတ်သက်ခါပွဲခံကာနည်းတွင်လူများတို့သည်မိမိတို့ကိုတန့်ရှင်းစေခြင်းကပွဲမခံမီအရရတ်တို့မှယေရုရှလင်မြို့သို့လာကြ၏ထိုသူတို့သည်ယေရှုကိုရှာဖွေ၍အချင်းတို့အဘဲတို့ထင်ကြသည်နီသူသည်ပွဲသို့မလာသလိုဟုမိမှန်တော်၌ရက်လျက်အချင်းချင်းမေးမြန်းကြ၏ထိုအခါအဘဲသူသည်ယေရှုရှိရာအရက်ကိုသိလျင်သူကိုဖမ်းဆီးစေခြင်းကပြညွှန်ရမည်ဟုယေဘရဟိတ်ကြီးတို့နှင့်ဖာရိရှဲတို့သည်မှာခဲ့ကြပြီအခန်းကြီး7ပဒကပွဲခန့်ခြင်း6ရက်လိုသေးသောအခါအထက်ကသေလွန်၍သေခြင်းမှထမြောက်စေတော်မူသောလာဇရုနေရာအရက်ဗေဒနိရွာသို့ယေရှုသည်ရောက်တော်မူ၏ထိုကြောင့်ထိုသူတို့သည်ပွဲလုကြသဖြင့်မာသာသည်လှုပ်ကြွေးမှုကိုဆောင်၍လာဇရုသည်ကိုရောနှင့်အတူလျောင်းသောသူတို့အဝင်ဖြစ်၏ထိုအခါမာရိသည်အဖိုးများစွာထိုက်သောနာရုစီမွေးစစ်အကျပ်30ကိုယူ၍ယေရှု၏ခြေတော်ကိုလိမ့်ပြီးလျှင်မိမိစပင်နှင့်တုတ်သဖြင့်ထိုစီးအမွှေးသည်တအိမ်လုံးကိုနှံပြ၏တပည့်တော်တို့ဝင်ဖြစ်၍ကိုတော်ကိုအံ့နှံမည်သူရှိမုန်ဤသားယူဒရှာကာယုတ်ကထိုစီးမွှေးကိုဒေနာရီအပြား300ဖိုးနှင့်ရောင်း၍စင်ရဲသောသူတို့အားအဘဲကြောင့်မပေးသည်ဟုဆို၏ထိုသို့ဆိုသောစင်ရဲသောသူတို့အကျိုးကိုထောက်၍ဆိုသည်မဟုတ်မိမိသည်တခိုးဖြစ်လျက်တပည့်တော်များ300ငွေအိတ်ကိုဆောင်၍နှံ့ယူတတ်သောကြောင့်သာဆိုသည်ယေရှုသည်လည်းထိုမိမကိုရှိစေတော့ငါအလောင်းကိုတကြွချင်းကပြင်ဆင်သောနေ့တိုင်အောင်သူသည်ဤစီမွေးကိုတူထားပြီးစင်ရဲသောသူတို့ကသင်တို့၌အစဉ်ရှိကြ၏ငါမူကားအစဉ်ရှိသည်မဟုတ်ဟုမိန်တော်မူ၏ထိုအရ၌ယေရှုရှိတော်မူသည်ကိုယူဒလူများအပေါင်းတို့သည်သိလျင်ကိုရောကြောင့်သာလာသည်မဟုတ်သေခြင်းမှထမြောက်စေတော်မူသောလာဇရုကိုမြင်ခြင်းကလာကြ၏ထိုသို့ယူဒလူများတို့သည်လာဇရုကိုအကြောင်းပြုသည်ဖြင့်ထွက်သွား၍ယေရှုကိုယုံကြည်သောကြောင့်ယေဘရဟိတ်ကြီးတို့သည်လာဇရုကိုလည်းတတ်ခြင်းကတိုင်ပင်စီရင်ကြ၏။နတ်ပြန်နေ့၌ယေရှုသည်ယေရုရှလင်မြို့သို့ကြွလာတော်မူသည်ကိုထိုပွဲသို့လာသောလူအစုဝေးပေါင်းတို့သည်ကြားရလျင်စုံပလွန်ခက်များကိုကင်လျက်ကိုရောကိုခီးဥ်ကြိုပြုအံ့သောငါထွက်သွားကြ၍ဟောရှနာဖြစ်စေတည်း။ဒါဝရဖျား၏အခွင့်နှင့်ကြွလာတော်မူသောဣသရေလရှင်ပြန်သည်မင်္ဂလာရှိစေတည်းဟုကြွေးကြော်ကြ၏။ကျမ်းစာ၌လာသည်ကားအိုဇီယုန်တို့သည်မစိုးရိမ်နှင့်သင်၏အရှင်မင်းကြီးသည်မြည်ကလေးကိုစီး၍သင်ရှိရာသို့ကြွလာတော်မူသည်ကိုကြည်ရှုလော့ဟုရေးထားသည်နှင့်အညီ
ယေရှုသည်မြေကလေးကိုတွေ့၍စီးတော်မူ၏ထိုအကြောင်းရာကိုတပည့်တော်တို့သည်အစဦး၌နားမလည်တော်လဲကိုရောကိုကြီးမှတ်၍ထိုတို့ရေးထားသည်ကို၎င်းကိုရောအားထိုတို့ပြုကြသည်ကို၎င်းဘုံပွင့်တော်မူသည့်နောက်တတိယ၍မှတ်မိကြ၏နောက်တော်သူလိုက်တော်လူအစုဝေးတို့သည်ကလာဇရုကိုတင်ကြိုင်းတွင်မှခေါ်၍တေခြင်းမှထမြောက်စေတော်မူသည့်အကြောင်းကိုသက်သေခံကြ၏ထိုနမိတ်လက္ခဏာကိုပြတော်မူသည်ဟုလူများတို့သည်တရင်ကြသောကြောင့်ဂီဦးကြိုပြုအံ့သောငါထွက်သွားကြ၏ဖာရိရှဲချင်းချင်းတို့လည်းသင်တို့သည်အလျင်မတက်နိုင်ဤလောကသည်ထိုသူနောက်သို့လိုက်သွားပါပြီတကားဟုပြောဆိုကြ၏ကိုးကွယ်ခြင်းအမှုနှင့်ထိုပွဲသို့ရောက်လာသောသူတို့တွင်ဟေလသလူအချို့ပါ၏ထိုသူတို့သည်ဂါလိလဲပြည်ဘဲဇဲဒာမြို့သားဖြစ်သောဖိလိပ္ပုထံသို့သွား၍အကျွန်ုပ်တို့သည်ယေရှုကိုမြင်ကျင်ပါသည်ခမာဟုတောင်းပန်ကြ၏ဖိလိပ္ပုသည်သွား၍အန်ဒရေကိုကြားပြောပြီးမှထိုသူနှစ်ယောက်တို့သည်ယေရှုကိုရှောက်၏ယေရှုကလည်းလူသားသည်ဘုံပွင့်ရသောအချိန်ရောက်လာပြီငါအမှန်ကန်ဆိုသည်ကားမြေ၌ကျသောစပါးစစ်သည်မပြက်လျင်တခုတည်းနေ၏ပြက်လျင်မူကားများစွာသောအသည်ကိုတီးတတ်၏မိမိအသက်ကိုနှမျောသောသူသည်အသက်ဆုံးလိမ့်မည်ဤလောက၌မိမိအသက်ကိုမုန်းသောသူမူကားသာဝရအသက်ကိုစောင့်ရှောက်လျက်နေ၏ငါ၏အမှုကိုဆောင်ရွက်တော်သူဖြစ်လျင်ငါနောက်သို့လိုက်ရမည်ငါ၏အမှုဆောင်သည်လည်းငါရှိရာအရ၌ရှိလိမ့်မည်ငါ၏အမှုကိုဆောင်ရွက်တော်သူဖြစ်လျင်ထိုသူကိုခမဲတော်သည်ချီးမြှောက်တော်မူလက်တန့်ငါသည်ယခုစိတ်နှလုံးပူပန်ခြင်းရှိအဘယ်သို့ငါလျှောက်ရမည်နည်းထိုချိန်မှအကျွန်ုပ်ကိုကယ်တော်မူပါအဘဟုလျှောက်ရမည်လောအကြောင်းရှိ၍သာထိုချိန်သို့ရောက်လာပြီအိုဘကိုရော၏နာမတော်ကိုချီးမြှောက်တော်မူပါဟုမိန့်မွဲ့တော်မူ၏ထိုအခါကောင်းငင်မှစကားဆံကငါချီးမြှောက်ခဲ့ပြီတဖန်ချီးမြှောက်အုံးမည်ဟုလာ၏ဝန်းရံလည်းရှိသောလူစုဝေးတို့သည်ကြားလျင်မိုးချုံသည်ဟုဆိုကြ၏အချို့ကလည်းကိုရောအားကောင်းကင်တမန်မွဲ့သည်ဟုဆိုကြ၏ယေရှုကထိုစကားသံသည်ငါအဖို့အလုံငါလာသည်မဟုတ်သင်တို့အဖို့အလုံငါလာ၏ယခုတွင်ဤလောကသည်တရားစီရင်ခြင်းကိုခံရ၏ယခုတွင်ဤလောကကိုအစိုးရသောမင်းသည်ပြင်သို့နှင်ထုတ်ခြင်းကိုခံရလိမ့်မည်ငါသည်လည်းမြေကြီးနှင့်ခွာ၍မြှောက်ထားခြင်းကိုခံရလျင်လူပေါင်းတို့ကိုငါထံသို့ငါဆွဲမည်ဟုမိန့်တော်မူ၏ထိုသို့မိန့်တော်မူသောမိမိသည်ဘယ်သို့တရားမြည်ကိုအရေးပေးတော်မူ၏လူများတို့ကလည်းခရစ်တော်သည်အစဉ်မြဲတည်သည်ဟုပြဉ္ညာတိကျမ်း၌လာကြောင်းကိုကျွန်ုပ်တို့ကြားသိရပြီ။ထို့ဖြစ်လျင်လူသားသည်မြှောက်ထားခြင်းကိုခံရမည်ဟုသင်သည်ဘယ်သို့ဆိုသည်နီ။ထိုလူသားသည်ဘယ်သို့သောသူနီးဟုဆိုကြ၏။ယေရှုကလည်းအလင်းသည်သင်တို့တွင်ခဏသာရှိ။အလင်းရှိစဉ်ခါသွားလာကြလော့။သို့မဟုတ်လျင်မောင်မိုက်သည်သင်တို့ကိုမှီလိုက်မည်။မောင်မိုက်၌သွားသောသူသည်အဘယ်စီသို့မိမိသွားသည်ကိုမိမိမသိ။အလင်းရှိစဉ်ခါအလင်း၏သားဖြစ်အံ့သောငါအလင်းကိုယုံကြည်ကြလော့ဟုမိန်တော်မူ၏ထိုသူမိန်တော်မူပြီးမှယေရှုသည်ထွက်ကြွ၍ထိုသူတို့ကိုတင်းရှောင်လျက်နေတော်မူ၏ထိုမြှောက်ကြီးစွာသောနမိတ်လက္ခဏာတို့ကိုသူတို့မျက်မှောက်၌ပြတော်မူတော်လဲသူတို့သည်ယုံကြည်ခြင်းသို့မရောက်ကြပရောဖက်ဟေရှာယဟောဘူးသည်ကအိုးသာဝရဖျားအကျွန်ုပ်တို့ဟောပြောသောသတင်းစကားကိုအဘယ်သူယုံပါသနည်းသာဝရဖျား၏လက်တော်သည်အဘယ်သူအားထင်ရှားတော်မူသနည်းဟုသောစကားသည်ပြည့်စုံခြင်းသို့ရောက်သည်တဖန်ပရောဖက်ဟေရှာယဟောပြန်သည်ကသူတို့မျက်စိမမြင်စိတ်နှလုံးနားမလဲအကျင့်မပြောင်းလဲသူတို့အနာရောဂါကိုငါမငြိမ့်စေသည်တိုင်အောင်သူတို့မျက်စိကို꿰စေတော်မူ၏သူတို့စိတ်နှလုံးကိုမိုက်စေတော်မူ၏ဟုသောစကားကြောင့်ထိုသူတို့သည်ယုံကြည်ခြင်းသို့မရောက်နိုင်ကြဟေရှာယသည်ဘုံအာနုဘော်တော်ကိုမြင်၍ဗျာဒိတ်တော်ကိုပြန်စင်တွင်ထိုစကားကိုဟောပြောသည်သို့တော်လည်းအရာရှိအများတို့သည်ကိုရောကိုယုံကြည်ကြ၏တရားစီရင်မှဖာရိရှဲတို့သည်နှင်ထုတ်မည်ကိုစိုးရင်သောကြောင့်ထင်ရှားစွာဝမခံကြအကြောင်းမူကားဖျားသခင်ပေးတော်မူသောဘုံအသေးထက်လူတို့ပေးသောဘုံအသေးကိုသာ၍နှစ်သက်ကြ၏ယေရှုကလည်းငါကိုယုံကြည်တော်သူသည်ငါကိုသာယုံကြည်သည်မဟုတ်ငါကိုစေလွတ်တော်မူသောသူကိုယုံကြည်၏ငါကိုကြည်မြင်တော်သူသည်ငါကိုစေလွတ်တော်မူသောသူကိုကြည်မြင်၏ငါကိုယုံကြည်သည်မြသောသူတို့သည်မှောက်မှိုက်၌မနေစေခြင်းကငါသည်အလင်းဖြစ်လျက်ဤလောကသို့ကြွလာပြီငါစကားကိုကြားတော်သူသည်မယုံကြည်ဘဲနေလျင်ထိုသူကိုငါသည်အပြစ်မစီရင်လောကီသားတို့ကိုအပြစ်စီရင်အံ့သောငါငါလာသည်မဟုတ်လောကီသားတို့ကိုကဲ့တင်အံ့သောငါငါလာ၏ငါကိုပယ်၍ငါစကားကိုနားမခံသောသူအားအပြစ်စီရင်သောသူရှိသေး၏ငါဟောပြောသောစကားပင်နောက်ဆုံးသောနေ့၌ထိုသူအားအပြစ်စီရင်လိမ့်မည်အကြောင်းမူကားငါသည်ကိုယ်အလိုလျောက်ဟောပြောသည်မဟုတ်ငါကိုစေလွတ်တော်မူသောခမဲတော်သည်အဘယ်သို့ငါဆုံးမဟောပြောရမည်ကိုပြည့်ညတ်ပေးတော်မူပြီခမဲတော်၏ပြည့်ညတ်တော်သည်သာဝရအသက်ဖြစ်သည်ကိုငါသိ၏ထို့ကြောင့်ဟောပြောသမျှတို့ကိုခမဲတော်မှားထားတော်မူသည့်အတိုင်းငါဟောပြောသည်ဟုကြွေးကြော်၍မိန့်တော်မူ၏အခန်းကြီး14
တဖန်တုံယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနှင့်ဘုရားသခင်ကိုယုံကြည်ကြတော့ငါကိုလည်းယုံကြည်ကြတော့ငါဘာဤအိမ်တော်၌နေစရာအခန်းအများရှိသို့မဟုတ်လင်မဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာရက်ကိုပြင်ဆင်ခြင်းကငါသွားရ၏ငါသည်သွား၍သင်တို့နေစရာရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာရက်၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့တင်ဆက်မည်ငါသည်ဘယ်သို့သွားစီကို၎င်းလန်ခီကို၎င်းသင်တို့သိကြ၏ဟုမိန့်တော်မူ၏သောမကလည်းသခင်ကိုရောသည်ဘယ်ရက်သို့သွားတော်မူသည်ကိုအကျွန်ုပ်တို့မသိသည်ဖြစ်၍လန်ခီကိုဘယ်သို့သိနိုင်ပါမည်နည်းဟုပြောလျင်ယေရှုကငါသည်လန်ခီဖြစ်၏တမန်တော်လည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိမပြုလျင်အဘယ်သူမျှခမဲတော်ထံသို့မရောက်ရသင်တို့သည်ငါကိုသိလျင်ငါခမဲတော်ကိုမသိဘဲမနေရကြယခုမှစ၍ခမဲတော်ကိုသိမြင်ကြ၏ဟုမိန့်တော်မူ၏ဖိလိပ္ပုကလည်းသခင်ခမဲတော်ကိုကျွန်ုပ်တို့အားပြတော်မူပါထို့သောပြတော်မူလျင်အကျွန်ုပ်တို့အလိုပြည့်စုံပါမည်ဟုပြောလျင်ယေရှုကဖိလိပ္ပုဤမျှကာလပတ်လုံးငါသည်သင်တို့နှင့်အတူရှိပြီးမှသင်သည်ငါကိုမသိသေးသလားငါကိုမြင်တော်သူသည်ခမဲတော်ကိုမြင်၏တို့ဖြစ်လျင်ခမဲတော်ကိုအကျွန်ုပ်တို့အားပြတော်မူပါဟုသင်သည်ဘဲသူဆိုရသည်။ငါသည်ခမဲတော်၌ရှိသည်ကို၎င်းခမဲတော်သည်ငါ၌ရှိတော်မူသည်ကို၎င်းမယုံသလား။ငါဟောပြောသောစကားကိုကိုလိုလျောက်ငါဟောပြောသည်မဟုတ်။ငါပြုသောအမှုတို့ကိုကငါ၌တည်နေတော်မူသောခမဲတော်သည်ပြုတော်မူ၏။ငါသည်ခမဲတော်၌ရှိသည်ကို၎င်းခမဲတော်သည်ငါ၌ရှိတော်မူသည်ကို၎င်းယုံကြလော့။ငါစကားကိုမယုံလျင်ငါအမှုတို့ကိုထောက်၍ယုံကြလော့။ငါအမှန်ကန်ဆိုသည်ကားငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုလိမ့်မည်။ထိုမှုတို့ထက်သာ၍ကြည်သောအမှုတို့ကိုလည်းပြုလိမ့်မည်။အကြောင်းမူကားငါသည်ခမဲတော်ထံသို့သွား၍သင်တို့သည်ငါ၏နာမကိုအမိပြုလျက်ဆုတောင်းသမျှအတိုင်းငါပြုမည်။ငါကိုချစ်လျင်ငါပညာတို့ကိုစောင့်ရှောက်ကြလော့။ငါသည်ခမဲတော်ကိုတောင်း၍ခမဲတော်သည်သမတရားကိုပြသောဝိညာဉ်တော်သည်ဟူသောတပါးသောဥပ္ပစေဆရာကိုသင်တို့နှင့်အတူအစဉ်မပြတ်တည်နေစေခြင်းကသင်တို့အားပေးတော်မူမည်။ထိုဝိညာဉ်တော်ကိုလောကီသားတို့သည်မသိမမြင်သောကြောင့်မခံမယူနိုင်ကြ။ထိုဝိညာဉ်တော်သည်သင်တို့နှင့်အတူတည်နေ၍သင်တို့၌ရှိတော်မူသောကြောင့်သင်တို့သိရကြ၏။ငါသည်သင်တို့ကိုမိဘမဲ့ဖြစ်စေခြင်းကစွန့်ပစ်မည်မဟုတ်။သင်တို့စီတို့လာအောင်မည်။ခဏကြာပြီးမှလောကီသားတို့သည်ငါကိုမမြင်ရကြ။သင်တို့မူကားမြင်ရကြလိမ့်မည်။ငါသည်အသက်ရှင်သောကြောင့်သင်တို့သည်လည်းအသက်ရှင်ရကြလိမ့်မည်။ငါသည်ခမဲတော်၌ရှိသည်ကို၎င်းသင်တို့သည်ငါ၌ရှိသည်ကို၎င်းငါသည်တင်တို့၌ရှိသည်ကို၎င်းထိုနေ၌တင်တို့သည်သိရကြလိမ့်မည်ငါပညာတို့ကိုရာ၍စောင့်ရှောက်တော်သူသည်ငါကိုချစ်တော်သူဖြစ်၏ငါကိုချစ်တော်သူကိုငါခမဲတော်သည်ချစ်တော်မူမည်ငါသည်လည်းထိုသူကိုချစ်၍သူအားကိုယ်တိုင်ထင်ရှားမည်ဟုမိန့်တော်မူ၏ယူရာရှာကယုံမဟုတ်အခြားသောယူရာကသခင်ကိုတော်သည်လောကီသားတို့အားမထင်ရှားဘဲအကျွန်ုပ်တို့အားအဘယ်သို့ထင်ရှားတော်မူမည်နည်းဟုမေးလျှောက်၏ယေရှုကလည်းငါကိုချစ်တော်သူသည်ငါစကားကိုနားထောင်လိမ့်မည်။ငါခမဲတော်သည်ထိုသူကိုချစ်တော်မူသည်။ငါတို့သည်လည်းသူစီသို့ကြွ၍နေရာချမည်။ငါကိုမချစ်တော်သူသည်ငါစကားကိုနားမထောင်။သင်တို့ကြားသောစကားသည်ငါစကားမဟုတ်။ငါကိုဆေလွတ်တော်မူသောခမဲတော်ဤစကားတော်ဖြစ်၏။ငါသည်သင်တို့နှင့်အတူရှိစဉ်တွင်ဤစကားကိုပြောခဲ့ပြီ။ခမဲတော်သည်ငါအတွက်ကြောင့်ဆေလွတ်တော်မူသောဥပ္ပဇေဆရာကြီးဟူသောတန်ရှင်သောဝိညာဉ်တော်သည်သင်တို့အားခတ်သိမ်းသောအရာတို့ကိုပြသသွန်သင်တော်မူ၍ငါပြောခဲ့သမျှသောစကားတို့ကိုမှတ်မိသောဉာဏ်ကိုသင်တို့အားပေးတော်မူမည်။ငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏။ငါ၏ငြိမ်သက်ခြင်းကိုသင်တို့အားငါပေး၏။လောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်။သင်တို့စိတ်နှလုံးပူပန်ခြင်း၊စိုးရိမ်တုန်လှုပ်ခြင်းမရှိစေနှင့်။ငါသည်ယခုသွားတော်လဲသင်တို့စီတို့လာအောင်မည်ဟုငါပြောသောစကားကိုသင်တို့ကြားရကြပြီ။သင်တို့သည်ငါကိုချစ်လျင်ခမဲတော်ထံသို့ငါသွားမည်ကိုဝမ်းမြောက်ကြလိမ့်မည်။အကြောင်းမူကားငါခမဲတော်သည်ငါထက်သာ၍ကြီးမြတ်တော်မူ၏။ထို့မူရာရောက်သောအခါသင်တို့သည်ယုံကြည်စေခြင်းကမရောက်မီယခုပင်သင်တို့အားငါပြောနှင့်မည်။ယခုမှစ၍ငါသည်သင်တို့နှင့်များစွာမပြောရ။အကြောင်းမူကားဤလောကကိုဆိုးရသောမင်းသည်လာဆဲဖြစ်၏။လာတော်လဲငါ၌အဘယ်ခွင့်ရာကိုမျှမတွေ့ရ။ငါသည်ခမဲတော်ကိုချစ်သည်ကို၎င်းခမဲတော်မှားထားတော်မူသည့်အတိုင်းငါပြုသည်ကို၎င်းလောကီသားတို့သည်တိမိအကြောင်းသည်ဤယမထ၍ဝါကြကုန်ဟံခန်းကြီးဆန်ကငါသည်မှန်သောသပြင့်နယ်ပင်ဖြစ်၏ငါ
ငါခမဲတော်ဒီလေဥယျံဆောင်ဖြစ်တော်မူ၏ငါ၌အတိမတိသောအခက်ရှိသမျှတို့ကိုခုတ်ပြစ်တော်မူ၏အတိတိသောအခက်ရှိသမျှတို့ကိုတား၍တီးစေခြင်းကတုတ်တင်ရှင်းလင်းတော်မူ၏သင်တို့သည်ငါဟောပြောသောစကားအားဖြင့်ယခုပင်ရှင်းလင်းလျက်ရှိကြ၏ငါ၌တည်နေကြလော့ငါသည်လည်းသင်တို့၌တည်နေမည်စပြည့်ခက်သည်အပင်၌မတည်လျင်ကိုယ်လိုလျောက်အတိမတိနိုင်သကဲ့သို့သင်တို့သည်ငါ၌မတည်လျင်အတိမတိနိုင်ကြငါသည်စပြည့်နွယ်ပင်ဖြစ်၏သင်တို့သည်အခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်ထိုသူသည်များစွာသောအသီးကိုတည်တတ်၏ငါနှင့်ကွာလျင်သင်တို့သည်အဘယ်မှုကိုမျှမတတ်နိုင်ကြငါ၌မတည်သောသူသည်တွေးချောက်သောအခက်ကဲ့သို့ပြင်သို့ပြစ်လိုက်ခြင်းကိုခံရ၏ထိုသူသောအခက်များကိုလူတို့သည်စုသိမ့်၍မိထဲသို့ချလိုက်ကြသဖြင့်မိလောင်ခြင်းသို့ရောက်ကြ၏သင်တို့သည်ငါ၌တည်၍ငါစကားသည်သင်တို့၌တည်လျင်သင်တို့သည်တောင်းကျင်သမျှကိုတောင်း၍ရကြလိမ့်မည်သင်တို့သည်များစွာသောအသီးကိုတည်သောအားဖြင့်ငါခမဲတော်သည်ဘုံထင်ရှားတော်မူ၍သင်တို့သည်လည်းငါ၏တပည့်မှန်ကြလိမ့်မည်ခမဲတော်သည်ငါကိုချစ်တော်မူသကဲ့သို့ငါသည်သင်တို့ကိုချစ်၏ငါ၏ချစ်ခြင်းမေတ္တာ၌တည်နေကြလော့ငါသည်ငါခမဲတော်၏ပညာတို့ကိုစောင့်ရှောက်၍ခမဲတော်၏မေတ္တာ၌တည်နေသကဲ့သို့သင်တို့သည်ငါပညာတို့ကိုစောင့်ရှောက်လျင်ငါမေတ္တာ၌တည်နေကြလိမ့်မည်သင်တို့၌ငါဝမ်းမြောက်စရာအကြောင်းတည်စေခြင်းက၎င်းသင်တို့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းက၎င်းဤစကားကိုသင်တို့အားငါဟောပြော၏ငါပညာဟုမူကားငါသည်သင်တို့ကိုချစ်သည့်ဤသူသင်တို့သည်ချင်းချင်းချစ်ကြလော့ကိုယ်ဆွေတို့ဖို့လို့ငါကိုယ်အသက်ကိုစွန့်ခြင်းမေတ္တာထက်ဒါ၍မြတ်သောမေတ္တာသည်အဘယ်သူ၌မှမရှိသင်တို့သည်ငါပညာသမျှတို့ကိုကျင့်ဆောင်လျင်ငါ၏အဆွေဖြစ်ကြ၏ယခုမှစ၍ငါသည်သင်တို့ကိုကြုံဟု၍မခေါ်ကြုံမူကားကိုယ်သခင်ပြုသောအမှုကိုမသိသင်တို့ကိုအဆွေဟု၍ငါခေါ်၏အကြောင်းမူကားငါသည်ခမဲတော်ထံ၌ကြားသမျှသောအရာတို့ကိုသင်တို့အားငါပြသ၏သင်တို့သည်ငါကိုရွေးကောက်ကြသည်မဟုတ်ငါသည်သင်တို့ကိုရွေးကောက်သည်ဖြင့်သင်တို့သည်သွား၍တည်ကြည်သောသည်ကိုသိမည်အကြောင်းနှင့်ငါ၏နာမကိုအမိပြု၍ခမဲတော်မှတောင်းသမျှတို့ကိုရမည်အကြောင်းသင်တို့ကိုငါခံထား၏သင်တို့သည်ချင်းချင်းချစ်စေခြင်းကဤပညာတို့ကိုငါပေး၏လောကီသားတို့သည်သင်တို့ကိုမုန်းလျင်သင်တို့ကိုမမုန်းမီငါကိုမုန်းကြသည်ကိုသိမှတ်ကြလော့သင်တို့သည်လောကီနှင့်ဆက်ဆံလျင်လောကီသားတို့သည်မိမိတို့နှင့်ဆက်ဆံသောသင်တို့ကိုချစ်ကြလိမ့်မည်သင်တို့သည်လောကီနှင့်မဆက်ဆံလောကီတဲကငါရွေးကောက်တော်သူဖြစ်သောကြောင့်လောကီသားတို့သည်သင်တို့ကိုမုန်းကြ၏ကျွန်သည်မိမိသခင်ထက်သာ၍ကြီးမြတ်သည်မဟုတ်ဟုငါပြောခဲ့ပြီးသောစကားကိုအောင်မိကြလောသင်တို့သည်ငါကိုညှင်းဆဲလျင်သင်တို့ကိုညှင်းဆဲကြလိမ့်မည်ငါစကားကိုနားထောင်လျင်သင်တို့ဤစကားကိုနားထောင်ကြလိမ့်မည်ထိုသူတို့သည်ငါကိုစေလွတ်တော်မူသောသူကိုမသိသည်ဖြစ်၍ငါ၏နာမကြောင့်သင်တို့အားထိုမှုရှိသမျှတို့ကိုပြုကြလိမ့်မည်။ငါသည်လာ၍ထိုသူတို့အားမဟောမပြောလျင်သူတို့၌အပြစ်မရှိ။ယခုမူကားမိမိတို့အပြစ်ကိုဟွက်၍မထားနိုင်ကြ။ငါကိုမုန်းသောသူသည်ငါခမဲတော်ကိုမုန်း၏။ငါသည်အခြားသူမပြုဘူးသောအမှုကိုထိုသူတို့ရှေ့မှမပြုလျင်သူတို့၌အပြစ်မရှိ။ယခုမူကားသူတို့သည်ထိုမှုကိုမြင်ရ၍ငါနှင့်ငါခမဲတော်ကိုမုန်းကြ၏။ထို့ဖြစ်လျင်အကြောင်းမရှိဘဲငါကိုမုန်းကြ၏ဟုသူတို့ဤပညာတိကျမ်းစာ၌ရေးထားသောစကားသည်ပြည့်စုံခြင်းသို့ရောက်သည်။ခမဲတော်ထံမှထွက်လာ၍တမန်တော်နှင့်ပြည့်စုံသောဝိညာဉ်တော်ဤဟုသောခမဲတော်ထံမှသင်တို့စီသို့ငါစေလွတ်လက်တန့်သောဥပစေဆရာသည်ရောက်လာသောအခါငါ၏အကြောင်းကိုတည်တည်ခံလိမ့်မည်။သင်တို့သည်လည်းရှေးဥစွာမှစ၍ငါနှင့်အတူရှိနေသောကြောင့်တည်တည်ခံရကြလိမ့်မည်။ရှင်ယောဟန်ခရစ်ခန်းကြီး16အငယ်1မှ6တင်တို့သည်စိတ်မပြည့်စေခြင်းဟာဤစကားကိုငါဟောပြော၏လောကီသားတို့သည်တင်တို့ကိုတရားစရာမှနှင်ထုတ်လိမ့်မည်တင်တို့ကိုတတ်တော်သူမည်သည်ကားဖျားဝုကိုငါပြုပြီဟုမိမိထင်မှတ်သောအချိန်ကာလရောက်လိမ့်မည်ခမည်းတော်ကိုမသိငါကိုလည်းမသိသောကြောင့်ထိုတို့ပြုကြလိမ့်မည်ထိုအချိန်ကာလရောက်သောအခါငါသည်အထက်ကဤသို့ပြောပြီးသည်ကိုတင်တို့အောင်းမေ့စေခြင်းကယခုပင်ငါဟောပြော၏အစဦး၌တင်တို့နှင့်အတူငါရှိသောကြောင့်ဤတို့မပြောဘူးသည်ငါကိုဆေလွတ်တော်မူသောသူထံသို့ယခုငါတွားရမည်ဖြစ်၍အဘယ်အရက်သို့တွားမည်နည်းဟုတင်တို့မမေ့ကြဤအကြောင်းအရာတို့ကိုငါဟောပြောသောကြောင့်တင်တို့သည်အလွန်ဝမ်းနည်းခြင်းသို့ရောက်ကြ၏
အငယ်9မှ17ငါအမှန်ကန်ဆိုသည်ကငါတွားလင်တင်တို့အကျိုးရှိလိမ့်မည်အကြောင်းမူကားငါမတွားလင်ဥပစ္စေဆရာသည်တင်တို့စီတို့မလားငါတွားလင်ထိုသူကိုတင်တို့စီတို့ငါစေလွတ်မည်ဥပစ္စေဆရာသည်ရောက်လာလင်ဒူးစိတ်အပြစ်ကို၎င်းအပြစ်ကင်းခြင်းကို၎င်းအပြစ်စီရင်ခြင်းကို၎င်းလောကီသားတို့အားထင်ရှားစွာပေါ်ပြမည်ငါကိုမယုံကြည်ကြသောကြောင့်ဒူးစိတ်အပြစ်ကိုပေါ်ပြမည်ငါသည်ခမည်းတော်ထံသို့တွားမည်ဖြစ်၍တင်တို့သည်နောက်တဖန်ငါကိုမတွေ့မမြင်ရသောကြောင့်အပြစ်ကင်းခြင်းကိုပေါ်ပြမည်ဤလောကကိုအစိုးရသောမင်းသည်အပြစ်စီရင်ခြင်းကိုခံရသောကြောင့်အပြစ်စီရင်ခြင်းကိုပေါ်ပြမည်အငယ်7မှ15တင်တို့အားငါပြောเสียစကားအများရှိတော်လဲတင်တို့သည်ယခုမခံနိုင်ကြ။တမန်တော်နှင့်ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တော်ကိုတင်တို့အားအကျွင့်မဲ့တွင်တင်ပြသလိမ့်မည်။ထိုဝိညာဉ်တော်သည်ကိုလိုလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်။နောင်လလတန်သောအရာတို့ကိုလည်းတင်တို့အားဖော်ပြလိမ့်မည်။ထိုသူသည်ငါဘုံကိုထင်ရှားစေလိမ့်မည်။အကြောင်းမူကားငါနှင့်ဆက်ဆိုင်သောအရာကိုယူ၍တင်တို့အားပေါ်ပြလိမ့်မည်ခမည်းတော်နှင့်ဆက်ဆိုင်သမျှသည်ငါနှင့်ဆက်ဆိုင်၏ထို့ကြောင့်ငါနှင့်ဆက်ဆိုင်သောအရာကိုယူ၍တင်တို့အားပေါ်ပြလိမ့်မည်ဟုငါပြော၏အငယ်16မှ24ခဏကြာပြီးမှတင်တို့သည်ငါကိုမမြင်ရကြတဖန်ခဏကြာပြီးမှငါကိုမြင်ပြန်ကြလိမ့်မည်အကြောင်းမူကားငါသည်ခမည်းတော်ထံသို့တွားမည်ဟုမိန့်တော်မူ၏တပည့်တော်အချို့ကလည်းခဏကြာပြီးမှတင်တို့သည်ငါ့ကိုမမြင်ရကြတဖန်ခဏကြာပြီးမှငါ့ကိုမြင်ပြန်ကြလိမ့်မည်ဟု၍၎င်းအကြောင်းမူကားငါသည်ခမည်းတော်ထံသို့တွားမည်ဟု၍၎င်းမိန့်တော်မူသောစကားသည်အဘယ်သို့နည်းခဏဟု၍မိန့်တော်မူသောအဘယ်သို့ဆိုလိုသနည်းမိန့်တော်မူသောစကားကိုအကျွန်ုပ်တို့သည်နားမလည်ဟုအချင်းချင်းပြောဆိုကြ၏တပည့်တော်တို့သည်မေးလျှောက်လိုသည်ကိုယေရှုသိမြင်တော်မူလျှင်ခဏကြာပြီးမှတင်တို့သည်ငါ့ကိုမမြင်ရကြတဖန်ခဏကြာပြီးမှငါ့ကိုမြင်မြန်ကြလိမ့်မည်ဟုငါပြောသောစကားကိုတင်တို့သည်အချင်းချင်းဆင်ခြင်ကြသလိုငါအမှန်ကန်ဆိုသည်ကားတင်တို့သည်ငိုကြွေးမြည်တမ်းခြင်းရှိကြလိမ့်မည်လောကီသားတို့သည်ဝမ်းမြောက်ခြင်းရှိကြလိမ့်မည်တင်တို့မူကားဝမ်းနေခြင်းရှိတော်လဲထိုဝမ်းနေခြင်းသည်တဖန်ဝမ်းမြောက်ခြင်းဖြစ်လိမ့်မည်မိမသည်သားကိုဖွားစဉ်အခါဖွားရသောအချိန်စေသောကြောင့်ဝမ်းနေခြင်းရှိ၏ဖွားမြင်ပြီးမှဤလောက၌လူတယောက်ကိုဖွားမြင်သောကြောင့်ဝမ်းမြောက်ခြင်းရှိ၍အထက်ခံရသောဝေဒနာကိုမေ့လျော့တတ်၏ထိုနည်းတူယခုတွင်တင်တို့သည်ဝမ်းနေခြင်းရှိကြတော်လဲနောက်တဖန်တင်တို့ကိုငါတွေ့မြင်သဖြင့်တင်တို့သည်စိတ်နှလုံးဝမ်းမြောက်ခြင်းရှိကြလိမ့်မည်ထိုဝမ်းမြောက်ခြင်းကိုအဘယ်သူမျှလူယူဖြစ်စည်းခြင်းကမတတ်နိုင်ထိုနေ့၌တင်တို့သည်ငါ့ကိုအလင်းမမေးမြန်းရကြငါအမှန်ကန်ဆိုသည်ကားတင်တို့သည်ငါ၏နာမကိုအမိပြု၍ခမည်းတော်မှဆုတောင်းသမျှတို့ကိုခမည်းတော်သည်ပေးတော်မူမည်ယခုတိုင်အောင်ငါ၏နာမကိုအမိပြု၍တင်တို့သည်အဘယ်ဆုကိုမျှမတောင်းကြသည်တင်တို့သည်ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလော့ထို့သို့တောင်းလင်ရကြလိမ့်မည်အငယ်25မှ33ဤရာတို့ကိုပုံဥပမာအားဖြင့်ငါဟောပြော၏ပုံဥပမာအားဖြင့်မဟောမပြောဘဲခမည်းတော်နှင့်ဆက်ဆိုင်သောအရာတို့ကိုတင်တို့အားအတည့်အလင်းဖော်ပြသောအချိန်ကာလရောက်လိမ့်မည်ထိုကာလ၌တင်တို့သည်ငါ၏နာမကိုအမိပြု၍ဆုတောင်းကြလိမ့်မည်တင်တို့အဖို့လို့ငါသည်ခမည်းတော်ကိုတောင်းမိဟုမဆိုအကြောင်းမူကားတင်တို့သည်ငါ့ကိုချစ်ကြ၍ငါသည်ဖျားသခင်ထံတော်မှကြွလာသည်ကိုယုံကြသောကြောင့်ခမည်းတော်သည်ကိုရိုတိုင်းတင်တို့ကိုချစ်တော်မူ၏ငါသည်ခမည်းတော်ထံမှထွက်၍ဤလောကသို့ကြွလာပြီးတဖန်ဤလောကမှထွက်၍ခမည်းတော်ထံသို့တွားဦးမည်ဟုမိန့်တော်မူ၏တပည့်တော်တို့ကလည်းကိုရိုသည်ယခုတွင်ပုံဥပမာကိုမဆောင်ဘဲအတည့်အလင်းဟောတော်မူ၏အလုံးစုံတို့ကိုတည်တော်မူသည်ကို၎င်းအဘယ်သူမျှကိုရော့ကိုမေးမြန်းစေခြင်းငှာအလိုတော်မရှိသည်ကို၎င်းယခုတွင်အကျွန်ုပ်တို့သိကြပါ၏အကျွန်ုပ်တို့သည်ဤအကြောင်းကိုထောက်၍ကိုရော့သည်ဖျားသခင်အထံတော်မှကြွ
ွာလာတော်မူသည်ကိုယုံပါသည်ဟုလျှောက်ကြ၏ယေရှုကလည်းယခုတွင်ယုံကြပြီလောတင်တို့သည်ကွဲပြား၍ငါကိုတကူတီးနေစေခြင်းဟံစွန့်ပစ်လျေအတီးတီးမိမိတို့နေရာသို့ပြေးသွားမိအချိန်ကာလသည်လာ၍ယခုပင်ရောက်ပြီသို့တော်လည်းငါသည်တကူတီးနေသည်မဟုတ်ခမည်းတော်သည်ငါနှင့်အတူရှိတော်မူ၏တင်တို့သည်ငါကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းဟံဤစကားကိုငါဟောပြောပြီတင်တို့သည်လောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်သို့တော်လည်းမစိုးရင်ကြနှင့်ငါသည်လောကကိုအောင်ပြီဟုမိန့်တော်မူ၏ရှင်ယောဟန်ခရစ်ဝင်ခန်းကြီး18အငယ်1မှ5ထိုသို့မိန့်တော်မူပြီးမှယေရှုသည်ကောင်းကင်သို့ကြည်မြော်၍အိုးအဖာအကျွန်ုပ်အချိန်ရောက်ပါပြီကိုရိုသည်သားတော်လက်သို့အပိတော်မူသည်မြတ်သောသူတို့အားသာဝရအသက်ကိုပေးစေခြင်းဟံလူမျိုးအပေါင်းတို့ကိုအစိုးရသောအခွင့်တကူကိုသားတော်အားပေးတော်မူသည်နှင့်ညီသားတော်သည်ကိုရိုဤဘုံကိုထင်ရှားစေပါမည်အကြောင်းသားတော်ဤဘုံကိုထင်ရှားစေတော်မူပါသာဝရအသက်ဟုမူကားမှန်သောဘုရားသခင်တဆူဒီဖြစ်တော်မူသောကိုရောကို၎င်းဆေလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းသည်အကျွန်ုပ်သည်မြေကြီးပေါ်မှာကိုရောဤဘုံကိုထင်ရှားစေပါပြီအကျွန်ုပ်ဆောင်ရွက်เสียဖို့အကျွန်ုပ်၌အပ်ပေးတော်မူသောအမှုကိုအကျွန်ုပ်ဆောင်ရွက်၍ပြီးပါပြီအိုးအဖာဤကဘာမတိမရှိမီအထံတော်၌အကျွန်ုပ်ခံစားသောဘုံတွေနှင့်ယခုတွင်လည်းအကျွန်ုပ်ကိုအထံတော်၌ချီးမြှောက်တော်မူပါအငယ်6မှ7ဤလောကထဲမှယူ၍အကျွန်ုပ်၌အပ်ပေးတော်မူသောသူတို့အားအကျွန်ုပ်သည်ကိုရောဤနာမကိုပြပါပြီထိုသူတို့ကိုကိုရောသည်ပိုင်တော်မူသည်ဖြင့်အကျွန်ုပ်အားပေးတော်မူ၏ကိုရောဤနှုတ်ပတ်တရားကိုသူတို့သည်စောင့်ကြပါ၏ကျွန်ုပ်အားပေးတော်မူသည်မျှတို့သည်ကိုရောမှဖြစ်ကြောင်းကိုသူတို့သည်ယခုသိကြပါ၏အကြောင်းမူကားအကျွန်ုပ်အားပေးတော်မူသည်မျှသောအရာတို့ကိုသူတို့အားအကျွန်ုပ်ပေး၍သူတို့သည်ခံယူသည်ဖြင့်အကျွန်ုပ်သည်အထံတော်မှကြွလာသည်ကိုအတက်သိကြသည်နှင့်ကိုရောသည်အကျွန်ုပ်ကိုဆေလွတ်တော်မူသည်ကိုယုံကြပါ၏သူတို့အဖို့လုံကအကျွန်ုပ်ဆုတောင်းပါ၏လောကီသားတို့အဖို့လုံကဆုတောင်းသည်မဟုတ်ပါအကျွန်ုပ်အားပေးတော်မူသောသူတို့သည်ကိုရော၏လူဖြစ်သောကြောင့်ထိုသူတို့အဖို့လုံကဆုတောင်းပါ၏အကျွန်ုပ်နှင့်ဆက်ဆိုင်သောအရာရှိသည်များတို့သည်ကိုယ်တော်နှင့်ဆက်ဆိုင်ကြပါ၏ကိုယ်တော်နှင့်ဆက်ဆိုင်သောအရာရှိသည်များတို့သည်လည်းအကျွန်ုပ်နှင့်ဆက်ဆိုင်၍ထိုအရာတို့အပြင်အကျွန်ုပ်သည်ဘုံထင်ရှားပါ၏ယခုမှစ၍အကျွန်ုပ်သည်ဤလောက၌မရှိပါဤသူတို့မူကားဤလောက၌ရှိရရကြပါမည်အကျွန်ုပ်သည်ကိုရော့ထံသို့တွားရပါမည်တန်ရှင်းတော်မူသောအဖာကိုတော်နှင့်အကျွန်ုပ်သည်တလုံးတဝါသည်ဖြစ်သည်ကဲ့သို့အကျွန်ုပ်အားပေးတော်မူသောဤသူတို့သည်ဖြစ်ရပါမည်အကြောင်းသူတို့ကိုကိုရောဤနာမ၌တည်စေတော်မူပါအကျွန်ုပ်သည်ဤလောက၌ဤသူတို့နှင့်တကွရှိစဉ်ကာလသူတို့ကိုကိုရောဤနာမ၌တည်စေပါပြီအကျွန်ုပ်အားပေးတော်မူသောသူတို့ကိုအကျွန်ုပ်ဆုံးမပါပြီထိုသူတို့တွင်ပျက်စီးခြင်းဤသားတယောက်မှတပါအဘယ်သူမျှပျက်စီးခြင်းသို့မရောက်ပါထိုသူသည်ပျက်စီးခြင်းသို့ရောက်သည့်အကြောင်းကားကျမ်းစာပြည့်စုံပြီးအကြောင်းဒီအငယ်73မှ79ယခုတွင်အကျွန်ုပ်သည်ကိုရော့ထံသို့တွားရမည်ဖြစ်၍ဤသူတို့သည်အကျွန်ုပ်ကိုအမိပြုသည်ဖြင့်ဝမ်းမြောက်ခြင်းနှင့်ပြည့်စုံပြီးအကြောင်းဤစကားကိုဤလောက၌အကျွန်ုပ်ပြောပါ၏ကိုရော့၏နှုတ်ပတ်တရားကိုဤသူတို့အားအကျွန်ုပ်ပေးပါပြီအကျွန်ုပ်သည်ဤလောကနှင့်မဆက်ဆံတကဲ့သို့ဤသူတို့သည်မဆက်ဆံသောကြောင့်လောကီသားတို့သည်ဤသူတို့ကိုမုန်းကြပါ၏ဤသူတို့ကိုဤလောကမှနှုတ်ယူတော်မူမည်အကြောင်းအကျွန်ုပ်တောင်းတည်မဟုတ်ပါမကောင်းသောအမှုအရာနှင့်ကင်းလွတ်စေခြင်းကဆောင်းမတော်မူမည်အကြောင်းကိုသာတောင်းပါ၏အကျွန်ုပ်သည်ဤလောကနှင့်မဆက်ဆံတကဲ့သို့ဤသူတို့သည်မဆက်ဆံကြပါကိုရောဤတမန်တရားအားဖြင့်သူတို့ကိုတန့်ရှင်းစေတော်မူပါကိုရောဤနှုတ်ကပတ်သည်သမတရားဖြစ်ပါ၏ကိုရောသည်အကျွန်ုပ်ကိုဤလောကသို့ဆေလွတ်တော်မူသည့်ဤသူ
အကျွန်ုပ်သည်ဤသူတို့ကိုဆေလွတ်ပါ၏တမာတရားအဖြစ်သူတို့ကိုတန်ရှင်းစေမည်အကြောင်းအကျွန်ုပ်သည်သူတို့အဖို့လို့ငါကိုကိုတန်ရှင်းစေပါ၏အငယ်၂၀မှ၂၆ထိုသူတို့အဖို့ကိုသာအကျွန်ုပ်ဆုတောင်းသည်မဟုတ်ပါသူတို့ဟောပြောခြင်းအပြင်အကျွန်ုပ်ကိုယုံကြည်သောသူတို့အဖို့ကိုလည်းဆုတောင်းပါ၏ကိုတော်သည်အကျွန်ုပ်ကိုဆေလွတ်တော်မူသည်ကိုလောကီသားတို့သည်ယုံကြမည်အကြောင်းထိုသူအပေါင်းတို့သည်တလုံးတဝကြီးဖြစ်လျက်အဖာကိုတော်သည်အကျွန်ုပ်၌ရှိတော်မူ၍အကျွန်ုပ်သည်လည်းကိုတော်၌ရှိတကယ်သို့ထိုသူအပေါင်းတို့သည်ငါတို့၌တလုံးတဝကြီးဖြစ်စေခြင်းကဆုတောင်းပါ၏ငါတို့သည်တလုံးတဝကြီးဖြစ်တကယ်သို့အကျွန်ုပ်သည်သူတို့၌ရှိ၍ကိုရောသည်လည်းအကျွန်ုပ်၌ရှိတော်မူသောအားဖြင့်သူတို့သည်တလုံးတဝကြီးဖြစ်၍တလုံးတဝကြီး၌ဆုံလင်စေခြင်းငှာ၎င်းကိုရောသည်အကျွန်ုပ်ကိုဆေလွတ်တော်မူကြောင်းနှင့်အကျွန်ုပ်ကိုချစ်တော်မူကဲ့သို့သူတို့ကိုလည်းချစ်တော်မူကြောင်းကိုလောကီသားတို့သည်သိစေခြင်းငှာ၎င်းကိုရောသည်အကျွန်ုပ်အားပေးတော်မူသောဘုန်းတရေကိုအကျွန်ုပ်သည်သူတို့အားပေးပါပြီအိုအဖာကိုရောဒီဤကဘာမတိမရှိမီအကျွန်ုပ်ကိုချစ်၍အကျွန်ုပ်အားပေးတော်မူသောဘုန်းတော်ကိုအကျွန်ုပ်အားပေးတော်မူသောသူတို့သည်ရှုမြင်ရမည်အကြောင်းအကျွန်ုပ်ရှိရာအရ၌အကျွန်ုပ်နှင့်အတူရှိနေစေခြင်းငှာအကျွန်ုပ်အလိုရှိပါ၏တရားတော်မူသောအဖာလောကီသားတို့သည်ကိုရောကိုမတိတော်လဲအကျွန်ုပ်သိပါ၏ကိုရောဒီအကျွန်ုပ်ကိုဆေလွတ်တော်မူကြောင်းကိုထိုသူတို့သည်သိကြပါ၏ကိုယ်တော်သည်အကျွန်ုပ်ကိုချစ်တော်မူသောမေတ္တာသည်သူတို့၌ရှိစေခြင်းငှာ၎င်းအကျွန်ုပ်သည်သူတို့၌ရှိစေခြင်းငှာ၎င်းကိုရော၏နာမကိုအကျွန်ုပ်သည်သူတို့အားပြညွန်ပါပြီဖြစ်၍အစဉ်ပြညွန်ပါမည်ဟုမိန့်တော်မူ၏ခန်းကြီး၁၈ထိုသူမိမ့်မွက်တော်မူပြီးမှယေရှုသည်တပည့်တော်တို့နှင့်အတူကေရုံချောင်းတစ်ဖက်သို့ကြွ၍ထိုရန်၌ရှိသောဥယျာဉ်သို့ဝင်တော်မူ၏ထိုရသို့ယေရှုသည်တပည့်တော်တို့နှင့်အတူသွားမြဲရှိသောကြောင့်ကိုရော့ကိုအံ့နံသောယူဒရှာကာယုတ်သည်ထိုရက်ကိုတည်တည်ဖြည့်၍စစ်တရေတတကို၎င်းယေဘရဟိတ်အကြီးတို့နှင့်ဖာရိရှဲတို့ဆေလွတ်သောမင်းလူလင်တို့ကို၎င်းခေါ်ခဲ့၍မိအိမ်မိရှူးလက်နက်တို့ကိုလက်ဆွဲလျက်လာကြ၏ယေရှုသည်ကို၌ဖြစ်လက်တန်သမျှသောအမှုရာတို့ကိုတည်တော်မူလျက်လာသောသူတို့စီသို့တွား၍အဘယ်သူကိုရှာကြသနည်းဟုမေးတော်မူ၏။နာဇရက်မြို့သားယေရှုကိုရှာကြသည်ဟုဆိုလျင်ယေရှုကငါသည်ထိုသူဖြစ်၏ဟုမိန့်တော်မူ၏။ဘောရောကိုအံ့နံသောယူဒရှာကာယုတ်သည်လည်းထိုသူတို့နှင့်အတူရပ်နေ၏။ငါသည်ထိုသူဖြစ်၏ဟုမိန့်တော်မူလျင်ထိုသူတို့သည်နောက်သို့လှန်၍မြေပေါ်၌လဲကြ၏။အဘယ်သူကိုရှာကြသနည်းဟုတဖန်မေးတော်မူလျင်နာဇရက်မြို့သားယေရှုကိုရှာကြသည်ဟုထိုသူတို့သည်ဆိုကြ၏ယေရှုကလည်းငါသည်ထိုသူဖြစ်၏ဟုငါပြောပြီတို့ဖြစ်၍ငါကိုရှာလျင်ဤသူတို့သည်သွားပါလေစေဟုမိန့်တော်မူ၏ကိုရောသည်အကျွန်ုပ်အားပေးတော်မူသောသူတို့တွင်အဘယ်သူမျှပျက်စီးခြင်းသို့မရောက်ပါဟုသောအထက်စကားတော်ကိုပြေစုံစေခြင်းငှာဤသို့မိန့်တော်မူ၏ထိုအခါရှိမုန်ပေတရုသည်မိမိ၌ပါသောဓားကိုဆွဲထုတ်ပြေးလျင်ယေဘရဟိမင်း၏ကြွန်တယောက်ကိုခုတ်သည်ဖြင့်လက်ရနရွက်ပြတ်လေ၏ထိုကျွန်ဤအမိကားမာလခုဖြစ်သည်ယေရှုကလည်းဓားကိုအိမ်၌တွင်းထားလောခမဲတော်သည်ငါအာပေးတော်မူသောခွက်ကိုငါမတော့ရသလောဟုပေတရုအားမိန့်တော်မူ၏ထိုအခါတက်မှုမှဆ၍စစ်တရေတို့နှင့်ယူရာမင်းလူလင်တို့သည်ယေရှုကိုဖမ်းဆီး၍ချီနှောင်ပြီးလျင်အန်နတ်မင်းထံသို့ရှေ့ဥစွာယူသွားကြ၏အန်နတ်မင်းကထိုနှစ်တွင်ယေဘရဟိမင်းဖြစ်သောကယဖာ၏ရောက်ခမဖြစ်သည်ထိုကယဖာကလူတယောက်သည်လူများတို့အတွက်ပျက်စီးသောသားဖြင့်ကောင်းသည်ဟုယူဒာလူတို့နှင့်တိုင်ပင်ပြောဆိုတော်သူပေသည်ရှီမုန်ပေတရုနှင့်အခြားသောတပည့်တော်တယောက်သည်ယေရှုနောက်တော်သို့လိုက်ကြ၏ထိုတပည့်တော်သည်ယေဘရဟိမင်း၏အသည့်အကျွမ်းဖြစ်၍ယေရှုနှင့်တကွယေဘရဟိမင်း၏အိမ်ဦးထဲသို့ဝင်လေ၏ပေတရုမူကားပြင်၌တကားနားမှရပ်နေ၏ထိုကြောင့်ယေဘရဟိမင်းနှင့်အကျွမ်းဝင်သောတပည့်တော်သည်ထွက်၍တကားဆောင်မိမအားပြောပြီးမှပေတရုကိုတွင်းလေ၏တကားဆောင်မိမကပေတရုအားသင်သည်ထိုသူ၏တပည့်တော်အဝင်ဖြစ်သည်မဟုတ်လောဟုဆိုလျင်မဟုတ်ဘူးဟုပေတရုညင်းလေ၏ထိုကာလ၌ချမ်းသောကြောင့်ဂျွန်များနှင့်မင်းလူလင်များတို့သည်
မိခဲပုံကိုထဲ၍မီးလှုံလျက်နေကြ၏ပေတရုသည်လည်းသူတို့နှင့်တကွရပ်၍မီးလှုံလျက်နေ၏ထိုအခါယေဘရဟိမင်းသည်တပည့်တော်တို့ကို၎င်းဒေသနာတော်ကို၎င်းအကြောင်းကိုပြု၍ယေရှုကိုမေးမြန်းစေကြ၏ယေရှုကလည်းငါသည်လောက၌ထင်ရှားစွာဟောပြောပြီးယူဒလူပေါင်းတို့စည်းဝေးရာတရားစရ၌၎င်းဗိမ္မာန်တော်၌၎င်းအစဉ်မပြတ်ဆုံးမဩဝါဒပေးပြီးမထင်ရှားဘဲအလင်းမဟောမပြောအဘဲကြောင့်ငါကိုမေးမြန်းသနည်းငါသည်ဘယ်သို့ဟောပြောသည်ကိုကြားနာသောသူတို့ကိုမေးမြန်းလော့ငါပြောသောစကားကိုထိုသူတို့သည်တိကျ၏ဟုမိန့်တော်မူ၏ထိုသူမိန့်တော်မူလျင်အနီးပါး၌ရပ်နေသောမဲလူလင်တယောက်ကသင်သည်ယေဘရဟိမင်းကိုဤသို့ပြန်ပြောရသလိုဟုဆိုလျက်ယေရှုကိုရိုက်လေ၏ယေရှုကလည်းငါစကားမမှန်လျင်မမှန်ကြောင်းကိုပြပါမှန်လျင်ငါကိုအဘဲကြောင့်ရိုက်သည်ဟုမိန့်တော်မူ၏အာနာမင်းသည်ကိုရောကိုခြိနှောင်လျက်ရှိသည့်အတိုင်းယေဘရဟိမင်းကယဖထံသို့ပို့စီခဲ့ပြီးရှိမုန်ပေတရုသည်ရပ်၍မီးလုံလျက်နေသည်တွင်အချို့သောသူတို့ကသင်သည်သူ၏တပည့်တို့အဝင်ဖြစ်သည်မဟုတ်လောဟုမေးလျင်မဟုတ်ဘူးဟုပေတရုညင်းလေ၏ပေတရုခုတ်၍နရွက်ပြတ်သောသူနှင့်ပေါ့ဖော်တော်သောယေဘရဟိမင်း၏ကျွန်းတယောက်ကသင်သည်ဥယျာဉ်၌ယေရှုနှင့်အတူရှိသူကိုငါမြင်ခဲ့ပြီမဟုတ်လောဟုဆိုလျင်ပေတရုသည်တဖန်ညင်းပြန်လေ၏ထိုခဏချင်းတွင်ကြက်တွန်၏နနေ့ချိန်ရောက်လျင်ယေရှုကိုကယဖထံမှအိမ်တော်ဦးသို့ဆောင်းသွားကြ၏ထိုသူတို့သည်အာဘန်နှင့်ကင်းလွတ်၍ပတ်သက်ခါပွဲကိုခံရမည်အကြောင်းအိမ်တော်ဦးထဲသို့ကိုယ်တိုင်မဝင်ကြထိုကြောင့်ပိလတ်မင်းသည်သူတို့ရှိရာသို့ထွက်၍ဤသူ၌ဘယ်ပြစ်ကိုတင်ကြသနည်းဟုမေးတော်ဤသူသည်လူဆိုးမဟုတ်လျင်အကျွန်ုပ်တို့သည်ကိုယ်တော်၌မအပ်ပါဟုပြောကြ၏ပိလတ်မင်းကလည်းသူကိုယူ၍သင်တို့ဓမ္မသက်အတိုင်းစီရင်ကြဟုဆို၏ယူဒလူတို့ကလည်းအကျွန်ုပ်တို့သည်အဘယ်သူကိုမျှမတတ်ပိုင်ပါဟုလျှောက်ကြ၏ထိုသို့လျှောက်တော့ယေရှုသည်အဘယ်သူမိမိသေးရမည်အရေးကိုပေး၍မိန်တော်မူသောစကားတော်ပြည့်စုံမည်အကြောင်းသည်ပိလတ်မင်းသည်အိမ်တော်ဦးထဲသို့တဖန်ဝင်၍ယေရှုကိုခေါ်ပြီးလျင်သင်သည်ယူဒရှင်ပြန်မှန်တယ်လို့ဟုမေး၏ယေရှုကလည်းမင်းကြီးသည်ကိုယ်လိုလျောက်ဤသို့မေးသလိုသို့မဟုတ်သူတစ်ပါးတို့သည်ငါ၏အကြောင်းကိုလျှောက်ကြပြီလို့ဟုမေးတော်မူ၏ပိလတ်မင်းကငါသည်ယူဒဖြစ်သလိုသင်၏လူမျိုးတို့နှင့်တကွယေဘရဟိအကြီးတို့သည်သင်ကိုငါ၌အကြပြီသင်သည်အဘယ်သို့ပြုမိသနည်းဟုမေးလျင်ယေရှုကငါ၏နိုင်ငံသည်ဤလောကနှင့်မဆက်ဆိုင်ငါ၏နိုင်ငံသည်ဤလောကနှင့်ဆက်ဆိုင်လျင်ငါသည်ယူဒလူတို့လက်သို့မရောက်စေခြင်းကငါ၏လူတို့သည်တိုက်လှန်ကြလိမ့်မည်ယခုမူကားငါ၏နိုင်ငံသည်ဤဒေသအရက်နှင့်မဆက်ဆိုင်ဟုမိန်တော်မူ၏ပိလတ်မင်းကလည်းတို့ဖြစ်ရင်သင်သည်ရှင်ပြန်မှန်သလိုဟုမေးတော်ယေရှုကမင်းကြီးမေးသည့်အတိုင်းငါသည်ရှင်ပြန်မှန်၏တမန်တော်နှင့်ဆက်ဆိုင်သည်များသောသူတို့သည်ငါစကားကိုနားထောင်ကြသည်ဟုမိန်တော်မူ၏ပိလတ်မင်းကလည်းတမန်တော်ကအဘယ်သို့နည်းဟုမေးပြီးမှတဖန်ယူဒလူတို့ရှိရာသို့ထွက်၍ဤသူ၌အဘယ်အပြစ်ကိုမျှငါမတွေ့ပတ်သက်ကားပွဲ၌လူတစ်ယောက်ကိုသင်တို့အားငါလွှတ်မြဲထုံးစံရှိသည်ဖြစ်၍ယူဒာရှင်ပြန်ကိုလွတ်စေခြင်းတလို့ဟုမေးလျင်တပန်လူပေါင်းတို့ကဤသူကိုမလွတ်စေခြင်းပါဘာရဘကိုလွတ်စေခြင်းပါသည်ဟုအော်ဟေး၍ရှောက်ဆိုကြ၏ထိုဘာရဘကဓမ္မဖြစ်သည်တည漢字19ထိုအခါပိလတ်မင်းသည်ယေရှုကိုယူ၍ရိုက်ပြီးမှစေဇေယျတို့သည်စူးပင်နှင့်ရက်သောဥယျာဉ်ကိုခေါင်းတော်၌တင်၍နီမောင်းသောဝက်လုံနှင့်ခြုံစီပြီးလျှင်ယူဒရှင်ပြန်ကိုတော်သည်မင်္ဂလာရှိစေသတည်းဟုဆို၍ရိုက်ပုတ်ကြ၏ပိလတ်မင်းကလည်းဤသူ၌အဘယ်အပြစ်ကိုမျှငါမတွေ့ကြောင်းကိုသင်တို့သိစေခြင်းကသူကိုသင်တို့ရှိရာသို့ငါထုတ်ပြသည်ဟုဆို၏ထိုအခါယေရှုသည်စူးပင်ဥယျာဉ်နှင့်ညီမောင်းသောဝက်လုံကိုဝက်လျက်ပြင်သို့ထွက်ကြတော်မူ၏ပိလတ်မင်းကလည်းသူ့ကိုကြည်ကြလော့ဟုဆို၏ယေဘရဟိအကြီးတို့နှင့်လူလင်များတို့ကထိုသူကိုလက်ဝါးကတ်တိုင်မှရိုက်ထားပါရိုက်ထားပါဟုဟစ်ကြော်ကြ၏ပိလတ်မင်းကသင်တို့သည်သူ့ကိုယူ၍လက်ဝါးကတ်တိုင်မှ
ရိုက်ထားကြငါသည်သူ၌အပြစ်ကိုမတွေ့ဟုဆိုလျင်ယူဒာလူတို့ကဤသူသည်ဖျားသခင်ဤသားတော်ဖြစ်အောင်ဆောင်သောကြောင့်ကျွန်ုပ်တို့၌ရှိသောဓမ္မသက်တိုင်းတည်ထိုက်ပါသည်ဟုပြောကြ၏ထိုစကားကိုကြားလျင်ပီလမင်သည်သာဖြင့်ကြောက်သဖြင့်အိမ်တော်ဦးထဲသို့ဝင်ပြန်၏ယေရှုအားသင်သည်ဘယ်ကဖြစ်သည်ဟုမေးလျင်တခွန်းကုန်မြပြန်တော်မူမူပီလမင်ကလည်းငါနှင့်စကားမပြောသလိုငါသည်သင်ကိုလက်ဝါးကတိုင်မှာရိုက်ထားပိုင်းဒီကို၎င်းလွတ်ပိုင်းဒီကို၎င်းသင်မသိသလိုဟုဆိုသောအထက်ရက်မှအခွင့်ကိုမရလျင်မင်းကြီးသည်ငါကိုအဘယ်သို့မှမပြုတ်ပိုင်ထို့ကြောင့်ငါကိုမင်းကြီးလက်သို့အံ့နှံသောသူသည်သာ၍ကြီးသောအပြစ်ရှိသည်ဟုမိန်တော်မူ၏ထိုအခါမှစ၍ပီလမင်သည်ကိုရောကိုလွတ်ခြင်းကရှာကြံလေယူဒာလူတို့ကလည်းထိုသူကိုလွတ်လျင်ကိုရောသည်ကဲသာဘရင်၏အဆွေမဟုတ်ပါရှင်ပြန်လှုပ်တော်သူမြည်သည်ကကဲတာဘရင်ရန်သူဖြစ်ပါသည်ဟုပြောကြ၏ထိုစကားကိုကြားလျင်ပီလတ်မင်းသည်ယေရှုကိုပြင်သို့ထုတ်ပြီးမှဟေပြဲစကားအဖြစ်ဂဗတအမည်ရှိ၍ကြောက်ခင်းဟုခေါ်ဝေါ်သောအရ၌တရားပလင်ပေါ်မှထိုင်လေ၏ထိုနေ့အချိန်ကပတ်သက်ကအဖိနှင့်တစ်ချက်တည်းအချိန်လောက်ရှိ၏ပီလတ်မင်းကလည်းသင်တို့၏ရှင်ပြန်ကိုကြည်ကြလောဟုယူဒလူတို့အားပြောဆိုလျင်ထိုသူကိုထုတ်ပါထုတ်ပါလဝကတိုင်မှာရိုက်ထားပါဟုလူများဟစ်ကြော်ကြ၏ပီလမင်းကလည်းသင်တို့၏ရှင်ပြန်ကိုလဝကတိုင်မှာရိုက်ထားရမည်လို့ဟုမေးပြန်လျင်ယေဘရဟိအကြီးတို့ကအကျွန်ုပ်တို့၌ကဲသာဘရင်မှတပါအဘယ်ရှင်ပြန်မျှမရှိပါဟုပြန်ပြောကြ၏ထိုအခါပီလမင်းသည်ယေရှုကိုလဝကတိုင်မှာရိုက်ထားစေခြင်းကထိုသူတို့လက်သို့အပ်သဖြင့်သူတို့သည်ကိုရောကိုယူ၍ထုတ်သွားကြ၏ကိုယ်တော်သည်မိမိလက်ဝါးကတိုင်ကိုထမ်းလျက်ဦးခေါင်းကုံအရက်ဟု၍တွင်သောအရက်သို့ထွက်တော်မူ၏ထိုအရက်ကဟေပြဲစကားအဖြစ်ဂောလဂောသအမည်ရှိ၏ထိုအရက်၌ကိုရော့ကိုအခြားသောသူနှစ်ယောက်နှင့်တကွလက်ဝါးကတိုင်မှရိုက်ထားကြ၏ထိုသူနှစ်ယောက်လည်းမှယေရှုသည်နေရာကျသည်ပီလတ်မင်းသည်လည်းကပီးလိမ့်စာကိုရေး၍လက်ဝါးကတိုင်တော်၌တက်လေ၏လိမ့်စာချက်ဟုမူကားယူဒရှင်ပြန်နာဇရက်မြို့သားယေရှုဟုရေးထားသည်ယေရှုကိုလက်ဝါးကတိုင်မှာရိုက်ထားသောအရက်သည်မြို့နှင့်ဤသည်ဖြစ်၍ထိုလိမ့်စာကိုဟေပြဲဘာသာဟေလသဘာသာယောမဘာသာအပြင်ရေးထားသောကြောင့်ယူဒလူများတို့သည်ဖတ်ကြ၏ထိုကြောင့်ယူဒယေဘရဟိကြီးတို့သည်ပီလတ်မင်းထံသို့ဝင်၍ယူဒရှင်ပြန်ဟုမရေးပါနှင့်ငါသည်ယူဒရှင်ပြန်ဖြစ်သည်ဟုသူဆိုကြောင်းကိုရေးတော်မူပါဟုပြောကြလျင်ပီလတ်မင်းကငါရေးပြီးသောအရာကိုငါရေးပြီဟုပြန်ဆို၏စတေရိုသည်ယေရှုကိုလက်ဝါးကတိုင်၌ရိုက်ထားပြီးမှအဝတ်တော်တို့ကို၄ပိုင်းပိုင်း၍တယောက်တစ်ပိုင်းစီယူကြလေ၏အတွင်အင်ကြီးတော်ကမချုပ်ဘဲလျက်အထက်စွန်းမှသည်အောက်စွန်းတိုင်အောင်ရက်သောအင်ကြီးဖြစ်သောကြောင့်ထိုသူတို့ကအင်ကြီးကိုမဆုပ်ကြနှင့်အဘယ်သူယူရမည်ကိုစာရေးတန်ချကြကုန်အံ့ဟုအချင်းချင်းဆိုကြ၏ကျမ်းစာလာသည်ကားသူတို့သည်အကျွန်ုပ်အဝတ်ကိုအချင်းချင်းဝေဖန်၍အကျွန်ုပ်အင်ကြီးကိုစေရံချကြပါ၏ဟုသောအချက်စကားကိုပြည့်စုံစေ၍စစ်တရေတို့သည်ထိုတို့ပြုကြ၏ယေရှု၏လက်ဝါးကတိုင်တော်နာမှာမယ်တော်နှင့်မယ်တော်၏ညီမဖြစ်သောဂလောဖာ၏မယားမာရိနှင့်မာဂဒါလမာရိတို့သည်ယက်နေကြ၏ထိုအခါမယ်တော်နှင့်ချစ်တော်မူသောတပည့်တော်သည်အနားမှယက်နေသည်ကိုယေရှုသည်မြင်တော်မူလျင်မယ်တော်အားအချင်းမိတ်မှသင်၏သားကိုကြည်ပါဟု၍၎င်းတပည့်တော်အားလည်းသင်အမိကိုကြည်ပါဟု၍၎င်းမိန်တော်မူ၏ထိုအခါမှစ၍ထိုတပည့်တော်သည်မယ်တော်ကိုမိမိအိမ်၌တင်ထား၏ထိုနောက်မှကျမ်းစာပြည့်စုံစေခြင်းကအမှုရှိသမျှကုံစင်ပြည်သည်ကိုတည်တော်မူလျင်ရေငတ်သည်ဟုမိန်တော်မူ၏ထိုရ၌ပုံရည်နှင့်ပြည့်သောအိုတလုံးရှိသည်ဖြစ်၍ထိုသူတို့သည်ရေမှုတထွေးကိုပုံရည်နှင့်ပြည့်စေပြီးလျင်ဟုသောပင်အကိုင်းဖြား၌တက်၍ကတွင်းတော်သို့ကတ်ထားကြ၏ယေရှုသည်ပုံရည်ကိုခံပြီးမှအမှုပြီးပြီဟုမိန်တော်မူလျက်ခေါင်းတော်ကိုငိုင်းဆိုင်ညှို့၍အသက်တော်ကိုစွန့်တော်မူ၏ထိုနေ့သည်ဘိန်းနေဖြစ်၍နှက်ပြန်နေလဲကြီးမြတ်သောဥပုံနေဖြစ်သည်ကိုယူဒလူတို့သည်ထောက်၍အလောင်းကောင်တို့ကိုဥပုံနေ၌လက်ဝါးကတိုင်ပေါ်မှမရှိစေခြင်းကပြည်လမင်းထံသို့ဝင်ပြီးလျင်ခြေကိုချိုး၍ထိုအလောင်းကောင်တို့ကိုယူသွားရမည်အကြောင်းခွင့်တောင်းကြ၏ထိုအခါစစ်သည်ရတို့သည်သွား၍ကိုယ်တော်နှင့်အတူလက်ဝါးကတိုင်မှာရိုက်ထားသောသူနှစ်ယောက်တို့၏ခြေကိုချိုးလေ၏ယေရှုထံသို့ရောက်၍အသက်မရှိကြောင်းကိုမြင်လျင်ခြေကိုမချိုးဘဲစစ်တရေတယောက်သည်နဘေးတော်ကိုလှန်နှင့်ထိုးပေါက်၍သွေးနှင့်ရည်သည်ချက်ချင်းထွက်လာ၏
ထိုเจ้าရာကိုမြင်တော်သူသည်တက်တည်ခံ၏သူ၏တက်တည်ခံချက်သည်လည်းမှန်ပေ၏တင်းတို့သည်ယုံကြည်မိအကြောင်းသူပြောသောစကားမှန်သည်ကိုသူသိ၏ထိုเจ้าရာကသူ၏အယိုးကိုမချိုးရဟုကျမ်းစာလာချက်ပြည့်စုံမည်အကြောင်းသည်တဖန်ကျမ်းစာလာသည်ကားထိုသူတို့သည်မိမိတို့ထိုးဖောက်တော်သူကိုရှုမြင်ရကြလိမ့်မည်ဟုလာ၏ထိုနောက်မှအရိမသဲမြို့သားယောသတ်သည်ယူဒလူတို့ကိုကြောက်၍မထင်မရှားတပဲ့တော်ဖြစ်သည်နှင့်ပိလမင်ထံသို့ဝင်၍ယေရှု၏အလောင်းတော်ကိုယူသွားမည်အကြောင်းအခွင့်တောင်း၏ပိလမင်အခွင့်ပေးလျင်ထိုသူသည်တွား၍ယေရှု၏အလောင်းတော်ကိုယူလေ၏အထက်ကညေခါယေရှုထံတော်သို့လာသောနီကောဒင်သည်လည်းအခွက်30မြလောက်အချိန်ရှိသောမုရံနှင့်အကျော်ကိုယောနှောသောနတ်သားပြောင်းကိုဆောင်လျက်လာ၏ထိုသူတို့သည်ယေရှု၏အလောင်းတော်ကိုယူ၍ယူဒလူတို့၏သင်္ချိုင်းနှင့်ဆိုင်သောပြင်ဆင်ခြင်းထုံးစံရှိသည့်အတိုင်းနန္ဒာမျိုးနှင့်တကွပိတ်ပစိုးဖြင့်အလောင်းတော်ကိုပတ်ရကြ၏လဝါကတိုင်မှရိုက်ထားသောအရက်တွင်ဥယျင်ရှိထိုဥယျင်၌တယောက်ကိုမျှမတကြိုဘူးသောသင်္ချိုင်းတွင်သည့်ရှိယူဒလူတို့၏အဘိနှင့်ဖြစ်သောကြောင့်အနီးပါးတွင်ရှိသောထိုသင်္ချိုင်းတွင်၌အလောင်းတော်ကိုထားကြ၏ရှင်ယောဟန်ခရစ်ခန်းကြီး20အငယ်1မှ30ခုနှစ်ရက်တွင်ပထမနေ့ရက်မိုးမလင်းမီစောစောအချိန်၌မာဂဒလမာရိသည်တင်းကြိုင်းတော်သို့သွား၍တွင်းဝ၌ပိတ်သောကြောက်သည့်ရွေ့လျက်ရှိသည်ကိုမြင်လျှင်ရှမုန်ပေကျုနှင့်ယေရှုချစ်တော်မူသောအခြားတပည့်တော်စီတို့ပြေးသွား၍တင်းကြိုင်းတော်မှသခင်ကိုယူသွားကြပြီးအဘယ်မှထားကြသည်ကိုမသိဟုပြောဆို၏သူကပေတုနှင့်အခြားသောတပည့်တော်သည်ထွက်၍တင်းကြိုင်းတော်သို့သွားကြ၏ထိုသူနှစ်ယောက်တို့သည်အတူပြေးသည်တွင်အခြားသောတပည့်တော်သည်ပေတုကိုလွန်၍တင်းကြိုင်းတော်သို့အရင်ရောက်သည်ရှိသောငုံ၍ရှိသည်ဖြင့်ပိတ်ပဆိုးရှိရစ်သည်ကိုမြင်လျင်မဝင်ဘဲနေ၏ရှမုန်ပေတုသည်နောက်သို့လိုက်၍ရောက်သောအခါတွင်တဲသို့ဝင်လျင်ပိတ်ပဆိုးရှိရစ်သည်ကို၎င်းကောင်းတော်၌ရှိသောပဝါသည်ပိတ်ပဆိုးနှင့်အတူမရှိဘဲတခြားစီလိတ်လျက်ရှိသည်ကို၎င်းမြင်လေ၏ထိုအခါတင်းကြိုင်းတော်သို့အရင်ရောက်သောအခြားတပည့်တော်သည်ဝင်၍မြင်သဖြင့်ယုံလေ၏ကိုတော်သည်တေခြင်းမှထမြောက်ရမည်ဟုသောကျမ်းစကားကိုတပည့်တော်တို့သည်နားမလည်ကြသည်နောက်မှထိုသူနှစ်ယောက်တို့သည်မိမိတို့အပေါင်းအသင်းရှိရာသို့ပြန်သွားကြ၏အငယ်7မှ18မာရိသည်တင်းကြိုင်းတော်အနားမှငိုကြွေးလျက်ရပ်နေ၏ငိုကြွေးစဉ်ငုံ၍တွင်တဲသို့ကြည့်လျင်ကောင်းကင်တမန်နှစ်ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်ယေရှု၏အလောင်းတော်လျှောင်းရာအရခေါင်းရင်း၌တပါးခြေရင်း၌တပါးထိုင်ကြသည်ကိုမြင်လေ၏ထိုသူတို့ကအချင်းမိန်မှအဘယ်ကြောင့်ငိုကြွေးသည်ဟုမေးလျင်ကျမ၏တခင်ကိုယူသွားကြပြီအဘယ်မှာထားကြသည်ကိုမသိပါဟုပြောဆို၏ထိုတို့ဆိုပြီးမှနောက်သို့လှည့်လျင်ယေရှုရပ်နေတော်မူသည်ကိုမြင်တော်လဲယေရှုဖြစ်တော်မူသည်ကိုမသိယေရှုကလည်းအချင်းမိန်မှအဘယ်ကြောင့်ငိုကြွေးသနည်းအဘယ်သူကိုရှာသနည်းဟုမေးတော်မူ၏မာရိကသင်သည်သူကိုဆောင်းသွားသည်မှန်လျင်အဘယ်မှာထားသည်ကိုကျမအားပြောပါကျမယူသွားပါမည်အရှင်ဟုထိုသူကိုဥယင်ဆောင်ဖြစ်သည်ဟုထင်မှတ်လျက်ဆို၏ယေရှုကလည်းမာရိဟုခေါ်တော်မူလျင်မာရိသည်လှဲ့၍ရဘုနိဟုထူးလေ၏ရဘုနိအ내ကအရှင်ဖျားဟုဆိုလိုသည်ယေရှုကလည်းငါကိုမဖက်နှင့်ဦးငါသည်ငါခမည်းတော်ထံသို့မတည့်ရသည်ငါညီတို့ရှိရာသို့သွားလောငါဤခမည်းတော်ဒီဟုသောတင်တို့ဤခမည်းတော်ငါဤဖျားသခင်ဒီဟုသောတင်တို့ဤဖျားသခင်ထံတော်သို့ငါတည့်ရမည်အကြောင်းအရာကိုကြားပြောလို့ဟုမိန့်တော်မူသည်နှင့်ဤမာဂဒလမာရိသည်တွား၍မိမိသည်သခင်ကိုတွေ့မြင်သည်ကို၎င်းထို့သို့မိန့်တော်မူသည်ကို၎င်းတပည့်တော်တို့အားကြားပြောလေ၏အငယ်၁၉မှ၂၃ခုနှစ်ရက်တွင်ပထမနေ့ရက်ဖြစ်သောထိုနေ့၌ညအချိန်ရောက်သောအခါ
ယူဒသူတို့ကိုကြောက်၍တကားများကိုပိတ်ထားလျက်တပည့်တော်တို့သည်စည်းဝေးကြသောအရက်သို့ယေရှုသည်ကြွလာ၍အလယ်မှရပ်တော်မူလျက်တင်တို့၌ညီတချင်းရှိစေတည်းဟုမိန့်တော်မူ၏ထိုတို့မိန့်တော်မူပြီးမှလက်တော်နှင့်နံပေးတော်ကိုပြတော်မူ၏တပည့်တော်တို့သည်သခင်ကိုမြင်လျင်ဝမ်းမြောက်ခြင်းရှိကြ၏တပန်းယေရှုကတင်တို့၌ညီတချင်းရှိစေတည်းခမည်းတော်သည်ငါကိုဆေလွတ်တော်မူသည့်ဤသူတင်တို့ကိုငါဆေလွတ်သည်ဟုမိန့်တော်မူပြီးလျှင်ထိုသူတို့အပေါ်၌မှုတ်လျက်တင်တို့သည်တန်ရှင်သောဝိညာဉ်တော်ကိုခံကြလောအကျဉ်သူ၏အပြစ်ကိုတင်တို့လွတ်လျင်ထိုသူသည်အပြစ်လွတ်လျက်ရှိ၏အကျဉ်သူ၏အပြစ်ကိုတင်တို့တီးစေလျင်ထိုသူသည်အပြစ်တီးလျက်ရှိ၏ဟုမိန့်တော်မူ၏အငယ်24မှ29ထိုသို့ယေရှုသည်ကြွလာတော်မူသောအခါတမန်တော်တကြည်နှစ်ပါးအဝင်ဒီဒုမှုဟုအမည်ရှိသောသောမသည်ထိုတပည့်တော်တို့နှင့်အတူမရှိထိုသူတို့ကလည်းအကျွန်ုပ်တို့သည်သခင်ကိုမြင်ကြပြီဟုသောမအားပြောဆိုကြလျင်သောမကလက်တော်၌တန်ရက်ရချက်ကိုမမြင်တန်ရက်ရချက်ကိုလက်ညှိုးနှင့်မတွေ့မဆန်းနံပေးတော်ကိုလည်းလက်နှင့်မဆမ်းမတက်ရလျင်အကျွန်ုပ်မယုံဟုဆို၏ထို့နောက်ရှေ့မြောက်သောနေ့၌တပည့်တော်တို့သည်တပန်းအထဲမှရှိကြ၍သောမလည်းပါ၏တကားများကိုပိတ်ထားစဉ်အခါယေရှုသည်ကြွလာ၍အလယ်မှရပ်တော်မူလျက်သင်တို့၌ညီတချင်းရှိစေတည်းဟုမိန့်တော်မူ၏ထို့အခါသောမအားသည်လက်ညှိုးကိုဆန့်၍ငါလက်ကိုကြည့်လောသည်လက်ကိုဆန့်၍ငါနံပေးကိုဆန့်တတ်လောယုံမှန်းခြင်းမရှိနှင့်ယုံလောဟုမိန့်တော်မူ၏။သောမကလည်းအကျွန်ုပ်၏အရှင်အကျွန်ုပ်၏ဖျားသခင်ပါတကားဟုပြန်၍လျှောက်၏။ယေရှုကလည်းသင်သည်ငါ့ကိုမြင်သောကြောင့်ယုံခြင်းရှိ၏။ငါ့ကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏။အငယ်30မှ31ဤကျမ်းစာ၌ရေး၍မထားသောအချာနမိတ်လက္ခဏာအများတို့ကိုလည်းယေရှုသည်တပည့်တော်တို့မျက်မှောက်၌ပြတော်မူ၏ယေရှုသည်ခရစ်တော်ကြီးဟုသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ကိုသင်တို့သည်ယုံမိအကြောင်းထိုတို့ယုံ၍နာမတော်အားဖြင့်အသက်ကိုရမည်အကြောင်းဤမျှလောက်ရေးထားလျက်ရှိသည်ခန်းကြီး21တပန်ယေရှုသည်တိဘေရီအိုင်နာမှတပည့်တော်တို့အားကိုယ်ကိုပြတော်မူ၏ပြတော်မူသည့်အကြောင်းအရာဟူမူကားရှီမုန်ပေတရုနှင့်ဒီဒုမှုအမည်ရှိသောသောမဂါလိလဲပြည်ကာနာမြို့သားနာသနီလဇေဘေဒဲ၏သားနှစ်ယောက်အခြားသောတပည့်တော်နှစ်ယောက်တို့သည်အတူရှိကြ၏ရှီမုန်ပေတရုကအကျွန်ုပ်သည်ငါဖမ်းသွားမည်ဟုဆိုလျင်ထိုသူတို့ကအကျွန်ုပ်တို့လည်းလိုက်မည်ဟုပြောဆိုသည်နှင့်ထွက်သွားကြ၏ချက်ချင်းလေတဲသို့ဝင်၍ထိုညတွင်တကောင်ကိုမျှမရကြ။နည်းနည်းရောက်သောအခါယေရှုသည်ကမ်းနားမှရပ်တော်မူ၏။တို့ရာတွင်ယေရှုဖြစ်တော်မူသည်ကိုတပည့်တော်တို့သည်မသိကြ။ယေရှုကလည်းချက်သားတို့စားစရာတစ်စုံတစ်ခုရှိသလောဟုမေးတော်မူလျှင်မရှိပါဟုပြန်ပြောကြ၏။တဖန်ယေရှုကလေလက်ရဘက်၌ပိုက်ကွန်ကိုပြစ်ချလော။ထိုတို့ပြုလျှင်ရလိမ့်မည်ဟုမိန်တော်မူသည့်အတိုင်းထိုသူတို့သည်ပြစ်ချ၍များစွာသောငါတို့ကိုအုံမိသောကြောင့်ပိုက်ကွန်ကိုဆွဲ၍မရနိုင်ထိုအခါယေရှုချစ်တော်မူသောတပည့်တော်ကငါတို့သခင်ပေတည်းဟုပေတရုအားပြောဆို၏သခင်ဖြစ်ကြောင်းကိုရှိမုန်ပေတရုသည်ကြားလျင်အဝတ်ကိုမချုံဘဲရှိလျက်အပေါ်အင်ကြီးကိုသာဝတ်စည်း၍အိုင်ထဲသို့ဆင်းလေ၏အခြားသောတပည့်တော်တို့သည်ကမ်းနှင့်မနီမဝေးအလံ90လောက်ကွာသည်ဖြစ်၍ငါးများနှင့်ပိုက်ကွန်ကိုဆွဲငင်လျက်လေစည်း၍လာကြ၏ကုန်းပေါ်သို့ရောက်သောအခါမိခဲပုံကို၎င်း၊ကင်ထားသောငါးကို၎င်း၊မုံကို၎င်းတွေ့မြင်ကြ၏။ယေရှုကလည်းယခုရသောငါးအချို့ကိုယူခဲ့ကြဟုမိန်တော်မူ၏။ရှီမုန်ပေတရုသည်လေပေါ်သို့တက်၍ငါးကြီး153ကောင်နှင့်ပြည့်လျက်ရှိသောပိုက်ကွန်ကိုကုန်းပေါ်သို့ဆွဲတင်လေ၏။ထိုမြလောက်များသောလည်းပိုက်ကွန်သည်မဆုတ်မပြတ်ရှိ၏။ယေရှုကလည်းလာ၍နနက်စာကိုစားကြလော့ဟုမိန်တော်မူ၏။တခင်ဖြစ်တော်မူကြောင်းကိုတပည့်တော်တို့သည်သိကြသောကြောင့်ကိုတော်သည်အပေသူနည်းဟု၍တစုံတယောက်မျှမမေးမလျှောက်ဝန်ကြ။ယေရှုသည်လာ၍မုန်းနှင့်ငါးကိုယူပြီးလျင်သူတို့အားပေးတော်မူ၏။ထိုပြတော်မူခြင်းကား
ယေရှုသည်တေခြင်းမှထမ်းမြောက်တော်မူသည့်နောက်တပည့်တော်တို့အားကိုယ်ကို၃ချိန်မြောက်သောပြတော်မူခြင်းဖြစ်သည်။နနက်စာကိုစားကြသည့်နောက်ယေရှုကယောနာ၏သားရှိမုန်ဤသူတို့သည်ငါကိုချစ်သည်ထက်သင်သည်သားဖြစ်ချစ်သလောဟုရှိမုန်ပေတရုအားမေးတော်မူလျှင်ဟုတ်ပါ၏သခင်ကိုရောကိုကျွန်ုပ်ချစ်သည်ကိုကိုရောတည်တော်မူ၏ဟုလျှောက်တော်ငါ၏သိုးငယ်တို့ကိုကြွေးမွေးလောဟုမိန်တော်မူ၏။တဖန်ယေရှုကယောနာ၏သားရှိမုန်သင်သည်ငါကိုချစ်သလောဟုဒုတိယအကြိမ်မေးတော်မူလျှင်ဟုတ်ပါ၏သခင်ကိုရောကိုကျွန်ုပ်ချစ်သည်ကိုကိုရောတည်တော်မူ၏ဟုလျှောက်တော်ငါ၏သိုးတို့ကိုထိန်လောဟုမိန်တော်မူ၏။ယေရှုကလည်းယောနာ၏သားရှိမုန်သင်သည်ငါကိုချစ်သလောဟုတတိယအကြိမ်မေးတော်မူလျှင်သင်သည်ငါကိုချစ်သလောဟုသုံးချိန်မြောက်အောင်မေးတော်မူသောကြောင့်ပေတရုသည်စိတ်နာသဖြင့်သခင်ကိုရောသည်ခတ်သိမ်းသောအရာတို့ကိုတည်တော်မူ၏ကိုရောကိုအကျွန်ုပ်ချစ်သည်ကိုကိုရောတည်တော်မူ၏ဟုလျှောက်တော်ယေရှုကငါ၏သိုးတို့ကိုကြွေးမွေးလော့ငါအမှန်ကန်ဆိုသည်ကားသင်သည်ပြိုသောအသက်ရှိစဉ်ကိုကိုကိုပတ်စည်း၍အလိုရှိရာအရရသို့သွားလာတတ်၏သင်သည်အိုသောအခါလက်နှစ်ဖက်ကိုဆန့်ပြီးလျှင်သူတစ်ပါးသည်သင်ကိုပတ်စည်း၍သင်အလိုမရှိရာအရသို့ယူသွားလိမ့်မည်ဟုမိန်တော်မူ၏ထိုသို့မိန်တော်မူသောအဘယ်သို့သောတေခြင်းအဖြစ်ပေတရုသည်ဘုရားသခင်၏ဘုန်းတော်ကိုထင်ရှားစေမည်အရေးကိုပေးတော်မူ၏။ထိုသို့မိန်တော်မူပြီးမှငါနောက်သို့လိုက်လောဟုပေတရုအားမိန်တော်မူပြန်၏။ယေရှုချစ်တော်မူ၍အထက်ကညစာစားသောအခါ၌ယင်တော်ကိုမှီ၍လျှောင်းလျက်သခင်ကိုရောကိုအံ့နံသောသူကအဘယ်သူနည်းဟုမေးသောတပည့်တော်သည်လည်းနောက်တော်သို့လိုက်သည်ကိုပေတရုသည်လှည့်၍မြင်လျင်သခင်ဤသူ၌ဘယ်သို့ဖြစ်ပါလိမ့်မည်နည်းဟုမေးလျှောက်တော်ယေရှုကငါကြွလာသည့်ကာလတိုင်အောင်ထိုသူကိုနေစေခြင်းကငါအလိုရှိလျင်သင်သည်ဘယ်သို့ဆိုင်သနည်းသင်ဘူးကားငါနောက်သို့လိုက်လောဟုမိန်တော်မူ၏ထိုစကားတော်ကိုထောက်လျင်ညီကိုတို့ကထိုတပည့်တော်သည်မသေးရဟုအနှံ့ပြပြောဆိုကြ၏သို့တော်လည်းထိုသူသည်မသေးရဟုယေရှုမိန်တော်မူသည်မဟုတ်ငါကြွလာသည့်ကာလတိုင်အောင်ထိုသူကိုနေစေခြင်းကငါအလိုရှိလျင်သင်တို့သည်ဘယ်သို့ဆိုင်သနည်းဟုမိန်တော်မူသည်။ထိုတပည့်တော်ကဤအကြောင်းအရာတို့ကိုတည့်တည့်ခံ၍ရေးထားတော်သူဖြစ်၏။သူ၏တည့်တည့်ခံချက်မှန်သည်ကိုငါတို့သိကြ၏။ယေရှုပြုတော်မူသောအခြားအမှုရာအများရှိသည်။ထိုအမှုရာရှိသည်များတို့ကိုအသီးခြားရေးထားသည်။မြေကြီးမဆက်နိုင်အောင်ကျန်းစာများပြားလိမ့်မည်ဟုထင်မှတ်ခြင်းရှိ၏။